Dun dun dun. ခုမှဆောင်ရပါနဲ့ရှင်။နေလေစားပါရှင်။ကျွန်မ noisy လေးတွေပိတ်လိုက်အောင်။ noisy လေးတွေပိတ်လိုက်အောင်ရှင်။ Okay. ကျွန်မခုမှဆောင်လို့ရတယ်ရှင်။ခုမှပြီးတယ်ရှင်။ Okay, စားပြီ။ဒီနေ့တော့ညနေကျရင်လည်းမီးရောက် hot pot ပဲလုပ်ပေးမှာ။ကျွန်မကတော့ဒီကကြံတဲ့ hot pot အရင်နဲ့လုပ်မယ်ပေါ့ရှင်။ခေါ်ဆိုရနေနေတော့ပြည်တော့ရဟုတ်တနည်းမှာလာတန်လေးထည့်လာတဲ့ဟာကိုခုဒီမှာပြန်စား။ရွက်တွေထက်ထက်အသားတွေထက်ထက်ဆလာရွက်တွေထက်လာရတဲ့ထက်ကျွန်တော်တို့ရဲ့အသားကိုကြိုက်ဆုံးနေရတယ်။နင်းအောင်ပေါ်သွားလာတယ်။အင်းအင်းရဆိုင်မှာမီယာနဲ့တဖက်နဲ့ဆိုတော့ကောင်းမဖားလို့ညာဒီနေ့ဟင်းချက်မယ်ကျမဟင်းချက်မယ်နှစ်ဖက်ကောင်ဆလာစီသွားရမယ်ဆိုတော့ပြန်ညရင်ဗိုက်ဆိုင်စားပြန်မချင်အားတို့လို့ဒီနေ့မနက်မီးရအေးရထားပောက်စီစားသွားသူပေးဦးပောက်စီရဲ့နောက်ဟောမဲအေးရထားကြရနော်မမီးရဲ့10မိနစ်လောက်အေးဦးမယ်ခဏလေး10မိနစ်ပဲ1မိနစ်ပဲ1မိနစ်ပဲခဏရထိုးနေ1မိနစ်အိတ်မယ်ဆက်အိတ်မယ်မရတော့ညောင်းချောင်းဆိုးအေးဗျာအဲ့နမနဲ့အိတ်ရထားသွားမမေးရညာနဲ့ခမင်းမစားဘူးလေပစွန်နဲ့ခရုတ်နဲ့စားမယ်ပါလေသမီးပစုံနှက်ကောင်ဖက်ထုတ်ကိုပြောရလားဟုတ်တယ်အင်းပေါက်စီလဲစားမယ်အင်းအာပေါက်စီရယ်ဖက်ထုတ်လားငါပြန်ပေါက်စီတော့ဖက်ထုတ်ကတော့ကြီးတယ်သုံးတော့စားသွားတယ်ရှင်ကောင်ကျမဒီနေ့ကျမဟင်းချက်လေးစားပါအိမ်မှာပြင်လိုက်မှာပေါ့ကောင်းပါ။ဦးနေရတော့တအားထုံ။ဘာလာပါ့ဆို။ငါတို့ဖူးလေးပါထည့်ထား။တို့ကအုံဝဲဟာ။အမှုလည်းပါရန်။ကောက်သွဲလည်းပါရန်။တို့ကထုံသေးတယ်ညာ။ညနေကျမီးရောက်အဲ့ပစုံလေးရဲ့မေးသားလုံးနောက်ဘာကိမွန်လုံးဟာလင်းငါတို့ဟုအဲ့ရင်းနဲ့ဟောပါလို့ပြန်ဟောပါအပိနငါပြီးတိုးစရနမငါပြီးဟိုတည်းကကိုရင်းရဲ့ကြဲ့ဟင်းလေးချက်ပြီးတော့တနချာမယ်သုံးချက်မယ်စားလိုက်ရအောင်ရင်ကောင်းဝင်သွားရနဲ့လှုပ်လိုက်ရတယ်။ကဲကိုကလည်းရင်ကောင်းလည်းအဟမ်းအဖုံးကြည့်ရင်အဲ့ဒါလေးဖုံးတာဘယ်လိုဝင်သွားမလဲ။ဟိုနေရာလေးဝေလာတာ
အလုံးမ98လေစားတာစားတာ98ဒေါ်လာအဲဝတ်သားတွေကျန်ဝယ်ယူတွေကျန်နေသေးရယ်ဝဏ္ဏယူမြင့်ချင်တဲ့ပဲချက်ပြစ်မှရမှာမြင်အောင်အဲဝဏ္ဏယူတွေကချယ်ရောင်ချက်အာမချယ်ရောင်အာလက်တောင်ညောင်းတယ်သူနဲ့စာကျော်သွားအလုံးမရှိဘူးလားမမရှိဘူးအလုံးမရှိလဲဒီအဆိုးရကျွေးထားတယ်ဒီလိုဆောက်ဆက်တဲ့အဆိုးရလို့မဟုတ်တိလားဒီမနက်ကမှဆက်တဲ့အဆိုးရမနက်ကမှအလုံးမရှိရင်ငါ့ပုံပဲပြင်ငါလုံးမရှိလည်းပဲဆိုရကျွေးတာ။မီးရအခုကျမအခုနောက်ပိုင်းသတိထားမိလားသူအရင်ပျော်လာပေါ့နော်။အရင်တော့ကကြတော့အဲ့လိုဘယ်လိုခေါ်မလဲ။အရင်တော့တိတ်မပျော်ဘူးဗျသူက။ဟိုကြီးကြလာအဲ့လိုမျိုးတွေဖြစ်။ဟိုအကြောင်းပူပျော်လာရဲ့။အိမ်မှာရပျော်သူများအိမ်မှာနေတော့ sharing မှာနေတော့သူသိပ်မပြောဘူး။ဟုတ်။ကြာတော့သွား။ဟိုပြောရသေးကောင်း။တိအောင်ပြောရအောင်။လုံးမရှိတော့မရှိဘူး။လုံးမရှိမှဒီနေ့ကမှလက်ငတ်ထား။လုံးမရှိပြီမဲ့လူတန်းစိတ်နေနိုင်အောင်အိမ်ဘီအိမ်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 ငါကပြီးတယ်စားတော့ကြည့်ပြီးတယ်တလားခလေးဆောင်ဖြောက်ချပြီးရယ်နော်အဲတိုးတက်တဲ့နိုင်ငံတွေမှာအဲ့တိုင်းပဲသိလားတိုးတက်တဲ့နိုင်ငံတွေမှာအဲ့တိုင်းပဲနော်ဟာလာမောင်အရှာဝါပါတယ်ဝါပါတယ်ရှင်ကျမဝါပါတယ်ရှင်ညစ်မော်ရီအမော်ရီမာမာမေတာလုံးမာဒီမှာဟိုကခင်မခင်မလုံးပြည်ကြီးငါလုံးတို့ရှိရဒီမှာရွက်ကျမကဒီမှာအိမ်မှာဆလတ်ရွက်ပဲရှိတော့တယ်ဆလတ်ရွက်နဲ့ဘရိုကိုလီဘေဘီဘရိုကိုလီနဲ့ယူဘရိုကိုလီနဲ့ဒီမှာကျမမုံကြီးထူးလေးရှိရမှာအိမ်မှာမရှိတော့ဟိုမုံကြီးဟိုတနေ့ကကြိတ်တယ်မိရဘေဘီဘရိုကိုလီရောဟိုဘရိုကိုလီရောကြိုက်မာဘေဘီဘရိုကိုလီကိုသိမ်းကြိုက်သူကဘရိုကိုလီအစ်စ်ကိုကြိုက်တယ်သူကကောဟိုတနေ့အဆိုင်မှာကြတော့မီယာနဲ့တိုကနန်းစိတ်ကနန်းတော့မြူတာအတူနေဦးလားနေဦးလောက်သွားတယ်ကောင်းလိုက်တာရှင်มาเยอะเนี่ยนี่จะไอ้จันเนี่ยอยู่เดิมตาเลยเปลี่ยนแท้มั้ยหอบป่ะกูနိုင်ငံเนาะรู้ตัดแต่နိုင်ငံเนี่ยไอ้หลุมเนี่ยมันနိုင်ငံมาแล้วไอ้หลุมขึ้นมามันနိုင်ငံไอ้หลุมขึ้นพูดว่าเนเน่รู้บาดีดิတော်တော့ဘာဒီနိုင်ငံမှာဒီနိုင်ငံမှာဗာလဲတော့တခြားနိုင်ငံမှာစစ်ဘေးကြောင့်နိုင်ငံရေးကြောင့်ဒုက္ခရောက်တဲ့လူတွေအကုန်လုံးကယ်ဆယ်ထားပြီးရည်မြန်မာမှာအလုပ်မျိုးကယ်ဆယ်ပြီးနိုင်ငံဟာမရှိတာဟိုပလန်လည်းမရှိဘူးနော် project ကြီးလည်းမချထားအောင်တို့မှာမလောက်နိုင်ဟိုအနေကိုတော့တို့မှာတည်တာဟိုဆင်းရဲနေနော်ဒီမှာကကြတော့ဟိုလိုပြည်သူတွေရှိရနေအလုပ်လုပ်တဲ့လူတိုင်းဟာအခွန်ဆောင်ရမှာအခွန်က30ရာခိုင်နှုန်းကနေ40 45ရာခိုင်နှုန်းထိဆောင်ရတာရှိရဆရာဝန်တွေဆို40ရာခိုင်နှုန်းကျော်ဆောင်ရမှာဟောဥမာသဘောဆရာဝန်တယောက်ကဒေါ်လာ1000ရတယ်ဆိုရင်ဒေါ်လာ600ပဲသူလာစာဝင်မယ်400အစုရပေးရနောက်သူတို့က
မဂက်စ်ဒီဂက်စ်လိုက်နေတိုက်တာရှိရဲ့နောက်ဘယ်လိုပြောမလဲဂက်စ်ရေနောက်ဒါရမီဘီတာကတွေနောက်ခါကျတော့ရှီဘူးအဲ့ဒါတွေကသူတို့ကကောက်ခံပြီးတော့အဲ့ဟာတွေကဘုံတာမဟုတ်ဘူးလေတဲ့လားအဲ့ရမဘုံနိုင်ငံတွန်းတို့တွန်းတို့ဘယ်လိုကောင်းလဲဖို့မျိုးတို့တက်ဖို့တော့ပြန်သုံးတာအော်ဆိုရနေမှာဘာကြက်ကပြည်သူတွေရှိရတယ်လွတ်တာမရှိသေးရအောင်လွတ်တာတော့ရှိရပါကွာခက်ရှင်းနဲ့ပေးရအလုပ်တွေလုပ်ကြတာခက်ရှင်းနဲ့အဲ့လိုအလုပ်လုပ်တဲ့ဆိုရင်အဲ့လိုပဲဖြေပြောင်းလုပ်သားရင်နိုင်ငံကြီးစစ်ပေးကြောင်းရောက်လာတဲ့လူတွေအဲ့လိုဟိုအကောက်ဘန်ကောက်နဲ့မလို့ဘယ်နဲ့အပြင်းနဲ့ခက်ရှိဘူးအဲ့ဒါဆိုရင်သတ်မှတ်နှုံထားတယ်လေပစံတတ်တာတယ်လုံငန်းရှင်ဘက်ကလည်းခုံမဆောင်အောင်အဲ့လိုမျိုးပေါ့ဟိုရတဲ့လူကလည်းခုံမဆောင်အောင်အဲ့လိုပုံစံမျိုးလုပ်တာတွေတော့ရှိပေမဲ့ mostly ကဟမ် 82% ကအကုန်လုံးကလှုပ်လှုပ်တယ်လုံကအဆုံးမရှိဘူးအခုစီစဉ်တာအကုန်မဟန်ကားမြန်မောင်းတော့မြန်မာပြရင်အာမြန်မောင်းနေမဖက်ညာဖက်ဟမ်ရင်းရင်းရဲတွေကလာပြီးတော့ဟမ်ဝီဝေးနော်လေရှိဦးဒီမှာပဲရင်းနေရဲထဲမှာဒါတိုက်တွေ့ကြမလို့အဲ့ကြောင့်ဒီနိုင်ငံမှာရင်းနေရဲဆိုတာမရှိဘူးဒီမှာပုလစ်ပဲရှိတာပုလစ်ပဲဟမ်ရင်းနေရဲဒါရင်းနေရဲဒါမူကြီးရဲအဲ့လိုမရှိဘူးမူကြီးရဲတော့ရှိတာဖက်ဒရယ်ဖက်ဒရယ်အမန်သူတို့စတိတ်နဲ့ဖက်ဒရယ်နဲ့ဆိုရှိတယ်စိတ်ကြော်တော့ခုပြည်နယ်လိုက်ပေါ့ပြည်နယ်ရဲရှိတယ်ဖက်ဒရယ်ရဲ့ရှိရယ်ဖက်ဒရယ်ရဲ့ကတော့ချုပ်ပေါ့ဖက်ဒရယ်ရဲ့အဲလေစိတ်ဒီမှာ money laundering လုပ်တာတွေလူကုန်ကူးတာတွေငွေကြေးခွာထားရင်ဘိန်းပြူတဲတာတွေအဲ့မျိုးတွေဖက်ဒရယ်ပုလစ်ကလုပ်တယ်ငါ state police တွေကဘာလုပ်လဲဆိုတော့ state police တွေကအဲ့လိုရင်တိုက်မှုကိစ္စတွေငွေတရားခိုးမှုတို့ဒီက criminal ကိစ္စတွေသူတို့ကလုပ်တယ်အော်ရင်းနေရအဲ့လိုဟာဒီကောင်ကမြန်မောင်းကကြမ်းမိနေဖြတ်သွားကြမ်းဆိုပြီးတော့အဲ့လိုနောက်ကနေဝီဝီဝီအဲ့လိုလိုက်တာတွေရှိရကွာတခိုးတို့ကအော်လိုက်တာတွေရှိရရဲအတန်ပွင့်လိုက်ကြကိုကခါမလိုက်ခံတယ်ရဲမြင့်ကိုကြောက်နေဒီမှာပန်းသောင်းမသူ့လို့ပြင်မဒီမှာဒီမှာအကြောက်တရားအာနာမောဒီနိုင်ငံမှာအကြောက်တရားပစံဘာလို့ဆိုရဲတွေကိုကြောက်ကြတယ်ဘာလို့ကြောက်ပစံရဲ့ပြစ်မှုပဲဟမ်ကိုကတခုခုကိုကဥပဒေဘောင်နဲ့လွတ်သွားပြီဆိုစကားများမနဲ့ထောင်နဲ့တိုက်တော့အင်းထောင်နဲ့ရင်တို့ရဲရတထုလို့မြန်ကွာရှိရတော့ရှိလိမ့်မယ်နော်အကျင့်ပြတ်ထားတာရှိရရှိလိမ့်မယ်ဒါမှငါကပြန်လူနဲ့ဒါရိုက်မတွေ့ရတဲ့အတွက်ဥမာဘယ်လိုလဲဆိုတော့ဒီနိုင်ငံမှာလဲဝင်ကြီးရေးပဲရှိရဲ့ဒါတို့များပြောပြပါတော့ကျွန်မဟုတ်မဟုတ်တော့မသိဘူးပေါ့ဝင်ကြီးတို့အဲ့လိုမျိုးလွှတ်တော်အမတ်တို့လောက်တာရှိရတယ်ဒါပေမဲ့သူတို့တွေကအဲ့လိုခေတ်ဆက်ဆက်ဘယ်သူမဆိုတော့အာနာနဲ့အဲ့လိုမျိုးတော့ရုပ်လုံးပိုင်ခွင့်နေရတော့ရှိကြပါတော့ဒါပေမဲ့သူတို့ကခိုးစားကြလားဆိုခိုးမစားဘူးကြာတာဘာလို့လဲဆိုသူတို့ဒီနိုင်ငံမှာဒီနိုင်ငံကကုန်လုံးဘယ်လိုလုပ်ထားလဲဆိုတော့လေတထေးလေရောမီလီယံတန်အိမ်နေလို့ရတယ်ကျွန်တော်ခုလုံးမရှိဘူးလားငါကကျွန်မဆောင်ဖြစ်သွားထားဆောင်ဆောင်မဟုတ်သိဘူးပြထားလိုက်မကလင်နာပေါ့ဟမ်တန်ရှင်းလုပ်တယ်ဒါအဲ့ကလင်နာကကျမပါမနန့်ဂျော့ဖြစ်နေပေါ့နော်ဟိုဖူကက်ရှူအယ်မဟုတ်ဘယ်နဲ့ပါမနန့်ဖူးတိုင်းပြန်မလားဆောက်အိုးကြီးတစ်ခုဒါမှမဟုတ်ရုံလုပ်ငန်းတစ်ခုအဲ့မှာကျမကလုံးဝပါမနန့်ဂျနေတာပေါ့အဲ့လိုတန်ရှင်းလုပ်တဲ့မိမဖူးတိုင်းဂျော့ရတယ်ထားဟမ်တလားမှာဘယ်တော့မှမရှိဘူးထားဟမ်၃လောင်ရမယ်ထားပါဦးဥမာတလား၃လောင်ရမယ်အဲ့သူကတလားထောင်လောက်ပဲစားပြီးတော့မထောင်စုငါလာကတောင်းဖြစ်သွားပြီထားပါနော်ဥပမာအဲသူစုတယ်ပေါ့စုလိုက်လို့သူ1 million တန်အိမ်လိုချင်တယ်ဆက် 5% တို့လား1 million တန်ကို 5% ဆိုတောင်း 5% ဆို5000ဟုတ်နော်ငွေလေး5000ရှိ ਉਹ နဲ့ငွေလေးအမဘန်ဘန်နေနဲ့ချိန်ပြဟင်လက်လက်ထိုးလို့မရအောင်လက်ထိုးရင် तू ကလက်စားတဲ့လူကြောက်ထွက်မဟုတ်လက်ထိုးတဲ့လူကပြစ်ကြဒီမှာလက်ထိုးတဲ့လူကပြစ်ကြတက်မလက်ထိုးရင်အဲ့လက်စားတဲ့လူကလည်းသူတန်ဆန်းဟမ်
มาแล้วทุเรศทำอ่ะมาบนไทยแบบมาจังก็เมียมองเลยเนี่ยใช่ป่ะเตียจ้ะไอ้เตียเนี่ยป่วยอะไรเปียวไหมใช่ไหมเยอะแล้วทุกอย่างเนี่ยปีไหมต้องปีไหมบ่ดอลลาร์เนาะเขาต้องมีอยู่น่าจะยังต้องติดสูนเนี่ยเส้นทางไหมบ่วะใช่ไหมดอลลาร์น่าจะยังต้องติดสูนเนาะเส้นทางเส้นทางไหมทำไมเอ้ยอะไรน่าจะยังต้องติดเส้นทางมีตัวพิสูจน์ตัวบ่วะลงว่าพิจารณาเนี่ยข้าจ้าเนี่ยเราเนี่ยเราตัวยิ้มคงกูเรียกอะไรปีไหนนะเนี่ยเราบอกปีไหนไหมถูกแล้วฟ้าจะเหมือนไม่หิมีอะก็เยอะแต่ทุเรศเยอะดีรู้ว่าเงาดีรู้ลาลุ่มดีรู้ใจแค่ไรอ่ะมาตีมเยี่ยมปั๊มเดี๋ยวนู้นตอนแรกไม่เคยมันยิ้มอยู่ดีรู้ว่าดีรู้เชื่อเชื่อชาชาได้หาลาลุ่มเนี่ยก็จะมาเปลี่ยนนะที่มาเงาเราทีมลูกปีนี้ได้ตัวเรากวาดตัวเราบอกว่าปีนี้ได้ตัวเป็นแม่น่ะเนี่ยมาเป็นแม่น่ะเรากวาดตัวเลยภาษาญาติไม่ญาติเราเนี่ยไม่ญาติเรากวาดตัวเลยดาบีเม่ฮะจะทีละวันนี้เองดีรู้ยังเรื่องราวทีวีกาซีรู้ยังปีนี้เริ่มจังไอ้ดามันลูกตั้งชื่อไล่ลูกเนี่ยจีว่าฉันดาบีอ่ะภาษาอังกฤษชาสูสับอยู่ก้าวลงนั่นนุ่มปั้มนั่นจบชีวิตไปเชื่อในภาษาชีวิตอยู่เลยตัวเล็กวันนี้เองดีรู้ยังเพราะว่าเรื่อง living standard ก็ภายในบ่มีตัวอะไรสูงตัว equality บ่เนาะ equality มั้งเนาะ equality แต่เที่ยววันนี้เดี๋ยวเองเวกุญชีตัวลูกไม่ใช่เรื่องของเลยวันนี้เดี๋ยวเองเวกุญชีอันนี้ก็เราต้องเชื่อใจชีวิตใน full time job เราอยากบุ๋วไปได้ไหมอามากันจะเราอามากันจะเชื่อ document ในปีตรงนี้ IT ที่มันเนี่ยพิมพ์กินเช่นนี้ส่งไอ้รูปแบบนี้ยงจีจะใส่ใจเช่นเดียดีละเราตัดชื่อเองเนี่ยวันนี้เนี่ยเองพี่นายสามรับผิดชอบเองเนี่ยเป็นวันนี้เนี่ยเองยูนันเนี่ยเดี๋ยวที่มาอะไรบ้างกงนู้คุยเนี่ยแทนดูนี่เนี่ยสุดแล้วเปล่าเนาะติดละตาดูหนีเมียของแทนดูหนีเมียตาดูหนีเมียก็จะเป็นอีกคนละทีอีกคนละทีสว่าแต่ที่เราไปทำทรัมป์เบียเนาะกูไปกันอะไรมาสุดที่อีกคนละทีเบียป่ะส่วนจะเองดาวลูกเด็กกงเจมาสุดมาไทยป่ะอีกคนละทีเบียสุดที่เบียแกจะเองดาวเดียวทรัมป์เบียไหมสุดอีกคนละทีก็แต่ไม่แต่ที่เราเราไม่รู้นะแต่ที่เราที่เราไปอยู่สิ่งนี้เนี่ยดูว่าเราตัวเราเนี่ยนั่นห้องเราต้องนั่งเราอยู่ส่วนอะไรไม่รู้อีกคนดีมันดีในยามอีกคนดีอะยังเก่าเนี่ยรู้ป่ะแล้วนั่นเดี๋ยวที่จบกลางมั้งจะมาเปลี่ยนเป็นชุดอะเจ้าดีอะประสานเตี้ยมาแล้วที่กำเผาเดิมนะแล้วมันยังไงให้แบบนี้ยังไงเปลี่ยนอีกจำดูโอ้แต่อาสู้ๆว่าอะไรมีพี่เจ้าดูดีมาแต่นอกกันเนี่ยวิวๆไรกันปมแม่กระโดดบ้านเราแล้วมั้งมือไว้กับราลีทองฮะซีซีซีบีเอชีมีบ้านพี่เจ้ามีนี่พี่เจ้าโอเวอร์สปีพี่เจ้าเจ้าเงี้ยบ่เจ้ากิจใจมีชิวน้องชิวน้องกูปมนี่หรอกกูได้ปมนี่หรอกปลาไหลออกมากาปมเนี่ยกาปมเนี่ยกูควักปมเนี่ยขายได้ปมใหญ่ดีมาเอวซาปูเลยนะเอวซายาวปีสุดสุดเอวซาปีสุดพี่อาพี่อาอะไรมือรีบอ่ะเนาะไอ้หูสายยาวแกตัวอ่ะเออดูเรียบมาเพื่อเลยส่วนเออนิ้งจะลงลงมีอ่ะเลยฮ่ามาเดียวอยู่ไอ้เปลือยลงมีอ่ะเปลือยเฉยหน่อยใหญ่เดียวยังตัวมาเดียวยังตัวมีเดียวดูจี้อ่ะสุดแบบจะใช่เลยเฉยนะกูมาปีจีนก็มันเล็กแต่ใจหาดีกูมาปีชีแต่ในเราก็มันเล็กแต่ดูเดียวดูจี้มาจะท้องปีอ่ะไม่ห่างนะท้องปีนั่นห่างลูกเดียวดูจี้ช้าเลยดูเฉยเลยมาปีอ่ะมาเนี่ยมาอืมเอาจากดูเรียบดูเปลือยมั้งเราทำมาไม่จริงยาหรือทำไม่จริงมาทำในวันนี้แหละทำในวันนี้แหละอยู่ก่อนจะหลุดใจจริงทำไม่ต้องมาปีนั้นไม่ต้องมาทำในวันแล้วไม่ปกติเนาะแล้วก็เจ้าใจกว่าดูดิอานาแต่ในที่ที่เขาเจ้าใจมั้งไม่ใช่ปีนั้นมันจบพี่มุ่งมาแต่งเวรมาแบบคริมินาล็อกก็เดี๋ยวนะแล้วคริมินาล็อกก็เวรงานจริงกันมาลุกไม่ยากนะเราไม่เอาสัวเขาเราไม่รู้เราฟูลไทม์ปาร์เมนต์ชอบเราไม่รู้โปรเฟชชั่นอลเราเดี๋ยวตัวเราไหนเนาะแคชชัวร์เราเดี๋ยวมาไม่ติงเนาะกัดอีไลติงเนาะรามิโรยายามาวะเตรียมนะทีมาที่ได้ดูไปคุยได้ดูไป
ทีเดียวดูไปคุยไปรู้ไปหมดแต่ทีเดียวแต่ทีคุยได้แต่ทีอะไรเพื่ออะไรมีอะไรจังตัวนะมีอะไรนับประจัน three year ดอลลาร์ three year กินที่ช่วงตัวตัวอะไรมามีอะตุนี้เนี่ยคันเนี่ยมั้งตุนี้เนี่ยคันเนี่ยตัวเบอร์อะไร February ล่ะกี่ยานี้ February so February March February ล่ะก็มาวันนะ March April May June July August September October สุดชิลล่ะชิไอ้คันเนี่ยมาตัวชิลล่ะดอลลาร์ทุกคันเนี่ยมาชิลล่ะกู three years กินที่ช่วงตัวอะไรมาก็three years กินที่ช่วงเนี่ยมาก้าลาเรียวหรือคนนั้นเนี่ยมีอะไรไปปูวิก้าลาเลยไหมก็มาเลยไอ้แค่เนี่ยดิฉันอยากจะนี่จะเนี่ยเกิดอะไรก้าเรียลมีวิธีรู้เต็มเบี้ยทีนี้เนี่ยมานั่นคือตรงนั้นจะมาตบหัวจ่าเลยก่อนนะตบหัวจ่าตัวโอ้ตบหัวจ่าเลยเฉลี่ยเดียวง่ายสิบไปโอ้โหไอ้เชี่ยไอ้งาสเนี่ยไอ้เชี่ยไอ้งาสเนี่ยมาแล้วโอ้ดูสิโอ้โหอีจังกองอีกองหนึ่งลูกจ่าลีดีอ่ะยังสนิทจ่ะเนาะอะไรดีดีอ่ะว่าที่นั่งงานมาแล้วกูว่าลูกช่วยเปล่าเนี่ยกระดิ่งไม่ดีอะไรลูกมีอะไรสิเด็กคือร้องตอนมีมาแล้วกูเรียนพ่อคนนี้ดีละมาเลเซียไหมฟิลิปปินส์ใช่ไหมนรกว่าไปฮ่องกงใช่ไหมไอ้สิงคโปร์ลาลาดีใช่ไหมนรกว่าไปอัฟกานิสถานใช่ไหมมีอะไรบ้างทำไมไม่เจอไม่เจอได้哎是没办法啊。应该这个男的。应该你那家的。哎应该没时间没有嘴。哪个没有嘴。你差不多。这样说呀。我这样说那你老家不你哄了这样说的跟我说。比你家的还叫了呼啊比你那没有能说的还叫了。过这样说跟我说拍的那不能。我就知道。阿讲天天嘛，以前呢，伊得苦阿跟你说，哎，第阿咩天呢？第开不生比咩天呢？啊，第吃好阿撇拉少，对吧？第吃松子咪嘛比阿喏，伊阿拉罗开嘞，嗯，第罗个来加巴比鱼盘，起码罗第伊说呀，第伊说第伊阿么哩？第罗以前呢阿他以前你那个嘛，你爸嘛？ว่าปุ๊บนั่นแหละยูปรานั่นแหละจีนั่นแหละจีอีเจสีช็อกลิสเนี่ยล่ะอีฟุก็เอฟเอ็มไม่น่าเชื่อช็อกลิสเนาะมาเลยสัวเอ็งตัวไอ้เนี่ยซีเนียบายังหึยี่มาสวิชตัวสวิชสัวหึปาวะสวิชสัวมีปลาปักปนักคุเอ้ยอะไรมิวมีปลาปักกับปนักคุปังฮาปนักคุมีดียาปนักคุအကုန်လုံးကဖန်ရှင်နေဖြစ်တာအဲနိုင်ငံဒီမှာဘယ်နေရာတော့ဖြစ်တယ်မလားဟို rainy wearing tear wear and tear ဖြစ်နေတယ်မိုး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 ကြီး stain ကြီးရှိရပေါ့ကျမ်းမြေမှာဘယ်နေရာမှာဆာဆန်စီတိတော့ပေါက်နေအခုမှဟိုကချက်လက်စီပေးဟာငါအဲချက်လက်စီနေပြတိုက်ဘယ်မှာနေ final ဖြစ်တဲ့ဟာရှိနေငါပြန်ပြောဟုတ်ပြောကျမမနှစ်ရက်လောက်လုပ်လိုက်ရလားဘာထုတ်နေလုပ်စားရလဲဒေါက်တာလက်မမထမ်းဘာထုတ်နေမှာမဟုတ်ဘူးဒီနေ့တရုတ်ဆက်ဝယ်စားလာတဲ့ဟာကိုပြန်ပြီးတော့ရောသမားမှုန်လုပ်တာကျမကနာနေပဲနေထွေးမစားတော့ဘူးထမင်းကိုဒီအခုတဝမ်းဘိုးပဲစားတယ်ညကိုကုံဝမ်းเนี่ยยังไม่ยอมประมาณนั้นยังไม่ได้นะยัวลีนะเอาไปได้มั้ยมันน่ะก็ตัวตัวเงินจีนสไตล์อ่ะสเปนนี่ก็ดูมันนี่ซีตัวมั้ยคลิกๆนี่ปั่นไปได้อย่างดีคลิกก็แล้วตัวตัวสิจะอยู่อ่ะไปเฉซ่าเลยสอโหเนี่ยตะยุสายอ่ะนี่ตัวซ่าละแหละมาลาตันนี่โอ้เยติตันนี่แท้ทาไปแล้วอ่ะทีนี้เปลี่ยนมั้ยหมดแล้วอ
นี่อ่ะดิตะบะตอกจานนี่ปีนเอาตะบะสู่ไอ้หูคันแน่ตัวอ่ะมาตัวไอ้คันแน่ตัวตัวแล้วตัวจินนะนะแม้ตัวนี่ตุ๊ติเชยขอตัวจินนะตัวดิบะคันตุ๊ติเชยขอตัวจินนะตะนาบะไอ้ตัวซะตะบะตะเนี่ยอีซันซันซันๆผิดออกมาไอ้กอมมาเลยปะอะกูตัวเนี่ยสอตุ๊ติเชยนี่ปาลุตัวอ่ะดิဒီဘက်ကတီချယ်ရီကလိုက်ပေါ်လိုက်ပြီ။မာဝင်းညစာ။ကောင်းမကောင်း။မာ။ကောင်းမကောင်း။အကော။ကော်ဖီလေးတောက်လာမယ်။ပတ်ဖက်ကျင်းရောင်ချန်လိုက်လို့ညနေကြနေနေစားကြတောက်ရအောင်ကျမညဖျားပံမှုတွေထားတယ်ကျမရဲ့တက်ခွာပံလောက်တလားကြောကြတော့ရောကောင်နာမလားရှိတက်ခွာပံဘာလို့ခံတာလဲဆိုတော့ကျမကိုလက်ဆောင်ပေးတဲ့အမကသူကဟိုလိုဘိုကေးပေးတယ်လို့ပြီးတော့အထဲမှာဖော့တုံးကြီးတင်မှာပန်းဆိုင်တဲ့ဖော့တုံးအဲ့ပန်းဆိုင်တဲ့ကြာရှိခန်းနဲ့ဖော့တုံးလေးကိုအထဲကတကွာပန်းနဲ့ဆိုက်ပေးတယ်တာအဲ့ကျမကအဲ့ဖော့တုံးလေးကိုဝါထဲကိုထည့်တယ်ပန်းဦးလေးကိုဖျားပန်းဦးလေးကိုမှပြအမ်နင်းဒီပန်းလေးကိုသွားပြီးတော့ကျင်းရဲ့ဘက်ကတော့ဒီဘက်ကကျွေးပေါ့ဗျာ။ဒါမဲ့လားပတ်စံဝေရတာဖျားပန်းဖျားပန်း $10 ဗျာ $10 $10 အဲ့ဒါတော့အပေါ်ဆုံးတပတ်ပြီးရနွမ်းပြီ။ဆီလေးဒီ32ဆိုတော့တလောက် $32 ပါ။ဟောဘူး $32 ထိပဲထိုးတော့မှာ။ဒီပေါက်မလား။ဒီပေါက် FC ပဲ။ဘာမှ rush နေကြမလို့ခုလည်းမ rush ပါကိုကကိုမန်တဲ့ကိုကကိုမန်တဲ့ကိုကောင်းလို့ရေးချက် sorry new design အလိုမျိုးနော်ရခုရရှင်နမအောင်နေတော့ပြင်ချောင်းလာမရယာဆိုတော့ရဆို6ခုပြောက်ဆိုတပ်ပြီးမှအိတ်တာပဲတအားတညာဆိုတာအေးဦးသားစိတ်တပ်ဖို့လိုတယ်တင်နေตะไลก็ไม่ท่วมไอ้ฟาเซนตะไลก็ไม่ห่อดาแม้ไม่ย่าหรอกติอ่ะหลอกจ๋าเนี่ยเนาะโพสต์สีตับพอโลนะมันสีกันไม่ตัวจังดิมาสีกันว่าโพสต์สีตัวสีกันตัวอ่ะใช่แล้วช่องอ่ะไอ้หนูยังก็ยอซูนี่ดิสมมุติเตจ๋าเลยอ่ะไอ้ปูမျိုး80ถ้าจอดตองจังนะไม่นานก็เอ็งเนี่ยนะအင်းဒီမှာလာလို့ရအောင်အရူရလေးမှာကော်ဖီလေးရဖြောချနေရအောင်တော့အရင်တင်လာမှာကျွန်မပြန်မယ်ဒီမှာဒီနေ့ဘာလုပ်လဲဗာအေးဦးမိရတော့ကိုအကုန်လေးလူလေးအဲကြည်ပါပြီဟဲ့မတက်နိုင်ကြည်တယ်မတက်နိုင်လူလေးသေးမရှိလူလေးသေးမရှိဆိုတာသူ့တက်ကိုအကုန်လုံး independent ဖြစ်အောင်လုပ်ပေးရအကုန်လုံးအင်းအဲ့ဒါပဲမတူဖနက်ကလေးမလောက်ဘူးအတဲမူကဝေထားတာကော်စင်လေးရုပ်အောင်73ကျက်လား55ဒေါ်လာလားမသိရကျက်မှာဟိုကော်လေးကြီးကော်မဟုတ်ပါဘူးဗျဒီလိုသားလေးကြီးအပိတ်စလို့ဟိုဖနက်နိုင်သားလို့ဟာမျိုးနဲ့လုပ်တဲ့ဟာလေးမစိုးပါဘူးခံပါနဲ့သူတို့ကလေးတွေတော့ကအားလေးသူတက်တက်လုပ်ခဲ့တယ်အဒီဘက်တော့မှဒါနှမစုံကော်ပီလေးဖြောင်းတော့လေတူတူတောက်မယ်ဟိုကြီးဗျာဒီမှာဒါနမဒါအဲ့ဒါရှိရစပွဲကိုဒီမှာပြန်ထားအသီးတွေဒီနေ့မရှိတော့ဝယ်ရမယ်ပြီးရင်ဒီမှာသူ့ဘန်ကိတ်လုတ်တာတို့နော်ဟိုပေါမုတ်ဖုတ်တဲ့ဟာတို့ဒီမှာပြန်တင်ရမယ်စနစ်တကြပေါ့နော်ဟဲ့ရင်းနှီးချက်ပြန်သွားစနစ်တကြဒီနေ့အပြင်မှာဝယ်ရအောင်မယ်အသီးတန်တွေဝယ်ရမယ်အသားငှိုင်းဝယ်ရမယ်မေးသားဟိုဟာခင်းနဲ့ချက်ရမယ်ဒီမှာအန်နဲ့ခင်းချက်ရမယ်ရှင်ခင်းချက်မယ်လို့တော့တွေးထားပေါ့နော်ဝသားနဲ့အလူလေးနဲ့ရင်းနောက်ကြက်သားလေးကိုပေးသီးလေးနဲ့ไอ้คุณไอ้ Facebook ก็รีบมาตุ้ยไอ้ปုံสันนี้เนี่ยจังหวะเอาเหมือนสิ้นตาป่ะเนาะ
ပိမားကကျတော့ဖြူလည်းမရှိတော့အမီရတော့နည်းနည်းကျတယ်ဖြူကလုံးဝ nothing ကျမလည်းဈေးဝယ်ပြင်းရတယ်ဟောဘုံတော့ဒီလေစားစားပြီးအဲ့မှာမစားဘူးကဖာဒီနေ့ဖြူဝါများလာနေတာ900ကျော်ဟမ်အဲ့ဒါပတ်တာပတ်ပြောနေတာဒီနိုင်ငံမှာအဲ့ဒါကြီးကောင်းနေဟောဆောဆောဆက်ပြောလာမိုက်သိန်းကလည်းအရင်စနစ်ကြတာမသိနိုင်သူတို့လည်းနော်ဆိုပါလေသူတို့ဂျန်နွေဘင်းဂျန်နွေဘင်းကအဲ့မှာမဲပေါ့နော်နောက်ခါကျတော့ဟိုရီစိုက်ကယ်ဘင်းကအစိမ့်နဲ့အဝါလေးနဲ့အဲ့လိုမျိုးပြပြီးလို့ရှိရင်အဲ့ဂျန်နွေဘင်းထဲမှာဘာကြီးထည့်ရမလဲရီစိုက်ကယ်ဘင်းထဲမှာဘာကြီးထည့်ရမလဲတဲ့မှာဒီမှာကျတော့သူကခြံဆိုင်တယ်လေအာဟိုမှာဆိုရင်တက်မှာခြံဆိုင်တယ်ဆိုလဲဟာသူရတေး6တေးအကုန်လုတ်ပြီးမီးပုံရုပ်နေပြီးဝိုင်းနေမှာနိုင်ငံမှာဒီမှာမီးပုံချိုးလို့မရအောင်အတန်ပြောက်သွားလာဟဲ့မပြောက်ပါဘူးပြောက်ပါဘူးပြောက်လားပြန်ပြန်ထွက်ကြည့်လိုက်နော်ပြန်ထွက်ပြီးတော့ဝင်ကြည့်လိုက်ပါကျွန်တော်ဘာမှမလုပ်ထားပါဘူးရှင်ဟဲ့မြူးမြူးနေရလားဟုတ်ပါမမြူးပါဘူးစကားပြောတာကိုချစ်လို့ဝင်ဝင်ကြည့်တာလည်းမရင်မရโอเคကအဲ့ဒါနဲ့ TikTok မှာဒေါက်တာချမင်းသားဗီဒီယိုတွေပြန်တင်နေတဲ့အကောင့်တစ်ခုရှိတယ်ဟုတ်လားဟဲ့ဒါတော့ပတ်စံနေရတာပေါ့အဲဆိုကျွန်တော် TikTok ကိုမသုံးပြဘူးကြားရတယ်တဲ့ပျောက်သွားပြီโอเคအဲ့ဒါနဲ့ကျွန်တော်ကကော်ပီတောက်ရင်းနဲ့ကိုစူပောင်းလေးစားလိုက်ရင်တော်တော်လောမာယာကြမှာတယ်နော်လောမာယာကြမှာတယ်နော်စားတော့ပါဦးကောက်ဆွဲကြီးလည်းမတရားကြီးစားထားပြီးတော့ဟင်းမီယာမီယာရမ်းရမနေ့ကစကော်ဖီဖြော်ပြီးရကော်ဖီကိုအမှမီမီယာချိုးစားရည်သူပြောတယ်သူလည်းသိရချိုးစားတခါတည်းကော်ဖီပဲလက်လွန်တာကျန်တဲ့ဟာသူသိရနို့ထဲတယ်တကြားထဲငါကြားမထဲရသေးဘူးမသိဘူးအဲအဲကြောင့်အဲ့နဲ့တပီးရင်တော့ရွှေရင်အေးတောက်ပြီးကြည့်နေရတယ်အာရွှေရင်အေးရကျွန်မအော်ရွှေရင်အေးသိရသိရชวยเอซูชวยเอเนี่ยจม่าบ่าไจเลยสัวกောက်ยีนลีเนี่ยไอ้โนซันลีเนี่ยเกิดอ่ะปอมูลีเนี่ยไอ้ล่ะลีโจไจชาชุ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 ดิโดไม่ไจไจจ้อดิบ่าดิโดไม่ไจเนี่ยมียามะเนปายเนี่ยกอฟฟี่เก็บเผาะไปพี่ตัวมาเดี๋ยวเบ็ดละกูไก่เมียเปียวทาปูมาซุโดเอมกอฟฟี่เผาะแล้วเบ็ดจะเผาะนะเผาะแมะဒီဘက်ကတိချာကိုင်းပြီးရင်တိချာမွေเนาะရေနွေးရပူတယ်တမီစင်မယ်ကော်ဖီကွက်မှောက်မယ်တမီပူမယ်ဆိုโอเคဆိုပြောပြီးမလီဘယ်တော့မှမှောက်စီရအောင်ပြီးလို့ရှင်မေမေလာလာတောက်ကြည့်တောက်ကြည့်တောက်ကြည့်ချိုရဲမဲသွားချိုရဲလို့ကောင်းနေလို့မဲသွားပြောတတ်နေပြီမိမိတစွန်းတစွန်းတောက်ကြည့်ချိုချိုလေးပဲတဲ့မချိုချိုလေးတဲ့သူကပြောတတ်သေးတာမိမိတစွန်းတောက်ကြည့်ချိုချိုလေးသားကြီးရဦးနေရတဲ့မာလာတန်စားတဲ့ဟာဗီဒီယိုတင်ထားတာတွေ့တယ် like လည်းများဟဟလာဩဒီမစီဒီမစီသူတို့လည်းဘာဖြစ်စိုက်ရရဆိုတော့ကျိုးရှိတာလေသူတို့တော့ကျိုးရှိတာလေးပဲဖြစ်အသုံးပြုနိုင်နေဆိုတော့ခုတို့ရပါတယ်ကိုကနော်အဲ့ဒါနဲ့ကျွန်မဆက်ပြောပြမယ်အိုးမပြီးသေးဘူးဒီမှာကျွန်မရဲ့ဒီမှာဒါကျွန်မဒီနေ့ပိုင်ရံစုံပိုင်ရံစုံပယံစုံပယံစုံမတူတာအမ်တူတာအားလေးကျမကလှုပ်ထားတယ်အိမ်မကနေ့စီပန်းအနီရောင်ရဲအဲ့ဒီအပြာအဲ့ဒီဖြူလေးတွေရဲဒီလိုဘဝအနွားနုလေးတွေရဲအဲ့လိုရှိရင်အဲ့ဒါကိုမိလူတိုင်ရင်ကြည်ညာအခုကော်ပီထဖြော်လိုက်ပါပြီနော်တဲ့ဟုတ်ပါပြီမမြင်မြင်ပြုံးနော်အမဒီတက်ခွလေးကလေကျမပြောတယ်တွေ့တာအစိမ်းရောင်လေးတွေ့တာအဲ့အစိမ်းရောင်အတုံးလေးကိုကျမထည့်ပြီးတော့အဲ့ဒီဖျားပန်းနဲ့ကိုအဲ့လိုထည့်လှုပ်ထားတော့တော်တော်ခံနေဗျာပြီးခဲ့တဲ့လဆိုအဲ့တက်ခွဆိုနှစ်လနလာဦးနွမ်းသွားတဲ့ဟာကြီးကျမအဲ့ဒါရေပြဲမလဲလို့နွမ်းသွားတဲ့ဟာလေးကြီးရှိတဲ့ဟာကိုကျမအဲ့လိုဒါတချို့ဟာလေးကြီးညှက်ပြီးတော့တက်ခွပန်းလေးကြီးပြန်လုပ်ထားတာအဲ့တော့မတတ်နိုင်ဘူးကိုလည်းငါအီကိုနိုမီဖြစ်အောင်လုပ်ရမှာပဲသိရမလားအကုန်ဝယ်နေတော့ကျမဒီဖျားပန်းကို10ဒေါ်လာဝယ်တာတော့ဖျားကိုစေတနာမရှိလို့တော့မဟုတ်ပါဘူးဒါမဲ့လည်း10ဒေါ်လာဆိုကွာထီထိုးရင်ကျမထီပေါက်သွားရင်ကိုလုပ်ချင်ရှိရတယ်အများကြီးလုပ်လို့ရသေးတယ်အဲ့တော့အိမ်မှာရှိတဲ့ channel မှာရှိတဲ့ဟာနဲ့ပဲကျမစာအကုန်လုံးအဲ့ channel မှာရှိရတာဆိုတော့ပြင်းစီပန်းတားလိုက်တာလက်တွေလည်းဆုလိုက်တယ်။အားရမြင့်ရံကသူကအဲ့မိုးမကုံခင်မာတဲ့ဆိုတော့ရွက်ကလေးဖြတ်ပြီးရဆိုတော့အမှန်မုံကျွေတဲ့ဟိုမခုဖြစ်ပဲနဲ့ကျွေပွင့်လာတဲ့ဟာတွေအကုန်လုံးရိုးတံကိုဖြတ်မှရအောင်မဟုတ်ဆိုတော့ချောက်သွားပြီ။အဲ့ကျွန်မကဒီနေ့တွေ့တော့နေစီပန်းတွေဟိုဖြစ်နေတာတမီးအဲ့ကျွန်မအဲ့ဒါတွေချိုးပြီးပြီးတော့အကုန်လုံးလုပ်ပြီးလိုက်တော့နေစီပန်းလေးကလလန်းဆဆန်းလေးပြတ်ဖြစ်သွားပါဗျာ။အဲ့အပင်ကြီးလေးခြေတောင်းအောင်မဖះပေါ့ကိုကြီးလောင်းရတာလည်းမသိတော့။အဲ့နဲ့ဒီနေ့ကဖះပန်းလေးလုတ်တယ်။မိယာရဲ့အဲ့စင်လေးရောက်လာတော့စင်လေးလုတ်တယ်။
ပြီးတော့ကျတော့အမှန်တူပါဒါကတော့ခုံစုပ်ကလေးချန်ဒရပန်လေးတွေဟုတ်တယ်ချန်ဒရပန်လေးတွေချန်ဒရပန်လေးတွေဒီအနောက်မှာရှိသေးတယ်အာအင်းတော်ကြီးကမကောင်းတာရန်သနာနေအောင်သနာအနေနဲ့သက်သောင်ရှိတယ်ညောင်ကြီးမြင်ခေါင်းနဲ့ထက်ချမကောင်းနဲ့မထက်ခဲ့မထက်တော့ဘူးချမအဲ့လိုအချစ်ခံရတယ်မချစ်ခံရတယ်စီရင်ကိုမလာတော့ကိုသားသမီးကကိုရှိရကိုကိုချစ်ပြီးမှကိုသားသမီးရှိတယ်အမလေးမိရားချမကိုချစ်တာမှမကြည့်နောက်တည့်ရက်ဆိုချမဒါလေးတွေဒါလေးတွေချမတမလှုပ်လို့ရတယ်မကြည့်ဒီပင်ကဘာပင်လဲမသိဘူးလားဟစ်ဘစ်ကတ်လားအဲ့ဒါလားမသိဘူးချမတအားလှတာကြည့်တွေ့လားပွင့်တယ်တွေ့လားအမလေးအဲ့ဒါလေးတောင်ချမထိုးရမှာတော့ဒီနေ့အဲ့ဒါမတွေ့လာရအောင်ချမ်းအဲ့ဒါလေးလှမလှအဲ့ဒါလေးချမချိုးချက်ထည့်ပြီးထည့်လို့ရတယ်တော့မလှမလှအောက်မှာဒီလိုကြီးကြွေကုန်တာမကြည့်ဒါမလှမလှအမအဲ့ဒါလေးပွင့်တယ်ဘလောက်လှအဲ့လေအဲ့တော့ခြံထွက်ပန်းနဲ့ပဲကျမကအစံတီအောင်ခြံထွက်ပန်းလေးနဲ့ပဲလောက်တော့မယ်ရှင်ဒီမင်းစီပန်းဟွာဖြစ်လို့ရှင်အဲ့ဒီခြံထွက်ပန်းလေးထည့်မယ်အဲ့လိုမျိုးပေါ့အဲ့ဒါလိုက်တာရှင်ညနေပူတယ်အမနဲ့ကမြားကိုကမြားနည်းနည်းလေးကြီးလာတော့ပို့ပြီးတော့သူ့ကိုလည်းကိုကအရင်နှောင်းကအရင်နှောင်းဆိုအဲ့share room မှာတော့နေတဲ့ချေအာ share room မှာတော့နေပြီးတော့ဒီရောက်တော့လေနည်းနည်းမနဲ့အိယာထိုင်ငိုတာအဲ့လိုကြီးကြီးကြတာပေါ့ဟင်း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 ဒါပေမဲ့အခုကြတော့သူမနဲ့အိယာဆိုရင်တမီလေးထတော့ဗာညာပြောပြီးဆိုရင်သူကမေယူပြန်ပြီးတော့လေအဲ့ဒီကောင်းကြီးရင်ကောင်းကြီးလည်းရင်ကောင်းကြီးလည်းဘလို့ဝင်မှမသိတာစိတ်ပြက်စရာကောင်းအဲ့မှာမမီမေယူလေးမင်းမင်း1 minute 1 minute လေးထပ်အိတ်လောက်မှာ1 minute လေးထပ်အိတ်မှာ1 minute 8 8ပြီးမမေရအရင်တော့ဆိုသူ့ကိုလို့တမိထထထဆိုအဲ့လိုသူ့ကိုလို့နှိုးလို့ရှင်အတင်းပေါ့နော်ထတော့တမိဘာဖြစ်လဲမလဲနှိုးလို့ရှင်သူကငိုးတာ၆တိုက်ပြန်မှာသူ့ကိုနှိုးရပါမလားသူမထချင်ဘူး I don't want it I don't want it ဆိုပြီးအဲ့လိုခုကြသူအေး1 minute ဆိုတော့ okay ဟုတ်ပြီတမိ1 minute ပဲတော့ဆိုတာ1 minute ပြင်တော့မမေထတော့အေးရပိုက်စားပြီ order စကားအကုန်ပြောနေချစ်တဲ့သူသူရင်ယူမဲ့သာပြောရမလေးတော့ပါပြီအာယုံနေနောက်လို့အာယုံနေနောက်လို့ကျမကဘသူနဲ့မှညှိပြီးနေရတာကိုကျမကကြိုက်တာမဟုတ်ဘယ်ယောက်ျားတွေရဲ့မှသူတို့ရဲ့စိတ်အလိုအတိုင်းနဲ့ကိုကမနေပြီနော်ကိုကကိုစိတ်နဲ့ကိုကိုကကိုနေတတ်တဲ့လူသားမျိုးဆိုတော့တော်ပြီတိုးအဲ့တော့အဲ့ဒါပေါ့နော်အဲ့နဲ့ဘယ်ယောက်သွားရင်လဲကျွန်မပြောနော်ကျွန်မဟင်းချက်အောင်မစိနေတယ်ဟင်းချက်မယ်ဒါပေမဲ့ကြက်တော်ဖြူမရှိဘူးဈေးလေးသွားအောင်ဈေးလေးမသွားချင်းဘာလို့ဆိုတော့နှစ်ဖက်ညာရင်ဟာဒီလိုခေါင်းလေးရှော်ရမယ်ဘာဖြစ်လို့လဲဆိုတော့နှစ်ဖက်ဟိုဟာစေနာရောက်ပြေးရမှာလေအဲ့တော့မိရောက်ကိုနိုင်မထိုးခင်အရင်ဟိုဖြစ်ပြီးမဲဖတ်မနဲ့မှကောင်းချော်လို့တော့မရအောင်ဒီညကောင်းချော်ရမယ်ဒီညကောင်းချော်ရင်ညကြမှာဆိုနဲ့အေးမှမသိဘူးနားရီကလည်းဘယ်တော့မှပြီးတော့မှမဟုတ်ပါဘူးစိတ်တင်းနေတာအဲ့လိုပေါ့အခုဒီရှိကဟာအဝတ်တွေထဲကိုခောက်ထားတဲ့ဟာတွေမထည့်ရသေးဘူးအမအမရှေ့မှာအော်ပြရမလို့ဆိုကျမလည်းတာမီးနောက်အစီပါဟုတ်တယ်မလေးတာမီးနောက်ချစ်သလားမင်းနဲ့ညလည်းချစ်သလားမင်းနဲ့မီးအမေကိုမလေးမနေညတော့မှမီးရတာအားချစ်ဖို့ကောင်းတော့ပြောပြအောင်ကျမဆိုကျမညာဘက်ဆိုကလေးနဲ့ရေတူတူချိုးတယ်လေတဲ့မှာရေတူတူချိုးတဲ့ဟာလေးကိုသူ့ကျင့်လာပြီအပေါ်မအီရတော့အဲကျင့်လာပြီမနေ့ကရေတူချိုးရေတူတူချိုးရင်သူ့ရေပန်းလေးနဲ့ပန်းပြီးလိုက်နေရရေချိုးလိုက်အဲ့လိုမျိုးပြီးရင်သူ့ကိုဆက်ပြတတ်ပြီးကိုကတော့ toilet တော့ဆက်ပြတတ်ကိုလည်းကိုဆက်ပြတတ်အဲ့လိုမျိုးလေးလောက်တာနောက်လေးလောက်တော့မမေမမေနဲ့တာမီးမြောက်ဖတ်ပြီးရေချိုးကြမယ်ဒါပေမဲ့သူ့တာမီးမြောက်တယ်မအီပြောတဲ့အတိုင်းတာမီးမြောက်တယ်ဂါလိမတက်ပဲကျက်တယ်ဂါလိမတက်ပဲကျင်ကောင်းမှာမလားအေးတာမီအင်ဂျီတောင်ချောရတော့မနိုင်တော့ဟုတ်ပါဟုတ်ပါအဲ့ဒါပြောတာနှစ်ယောက်သေးအင်ဂျီတောင်မှကျမတနင်္လာတစ်ခါရှော်ရတယ်တောက်ကြတစ်ခါရှော်ရတယ်ရှင်စဉ်းစားကြည့်ကျမရင်တော့တော့ရက်တွေကိုမမှတ်ထားအောင်ဒီလိုပဲပုံပြီးသူရှော်လိုက်တာအဲ့လိုခုတော့တသက်မတ်မတ်ပဲထားလိုက်တယ်ပေါ့နော်တသက်မတ်ထားပြီးတော့ဘာလို့တောက်ကြရှော်တာလဲဆိုတော့စနေတနင်္လာကြတော့သူ့ကိုချိန်ပေးရတယ်စနေတနင်္လာနေ့မှာကျမအရွေးရှော်တာနဲ့လှမ်းတာတွေအဲ့လိုလုပ်လို့ရှိရင်သူ့အတွက်ကလေအိမ်မှာပဲနေရပြီးတော့ကလေးကလုံးဝဟိုဟို house bound ဖြစ်နေပေါ့အိမ်မှာပဲပိတ်မိနေသူလိုဖြစ်တော့စတီဒရင်းဆိုသူ့ကိုဒေါ်လာကြီးပွဲသွားရင်တော့သွားရင်သူ့ကစားကွင်းသွားပေါ့နော်အဲ့လိုမျိုးလေးလုပ်ပြီးမယ်ဆိုတော့ကိုကအဓိကအိမ်အဲ့လိုပေါ့ရှော်တာပြူတာတွေကပြီးသားမှဖြစ်မှာဆိုတော့တောက်ကြနေဦးကျမညနာဆိုရီတာနော်တဲ့ကစားလို့နေမှာတဲ့မသိဘူးမနက်ကတားဟိုကလေဆိုတာကျမဒီ only skin care နဲ့အစမ်းခရင်နဲ့အမ် BB cream နဲ့ဒါပဲပေါင်းတာနေပိုင်းမပုတ်တော့ဘူးအဲ့အားလေးနဲ့နှခမ်းနေနေပဲပေါ့ဗျာအဲ့လိုဆိုတော့အိမ်မှာနေတော့ကျမပေါင်းနိုင်ပိုင်းမပုတ်တော့ဘူးဒီတိုင်းမှာအဲ့အတိုင်းအပြောင်တိုင်းကိုပဲသဘောကျလို့ဆိုပြီးအဲ့လောက်တော့အခုကဒါနေဘူးတဲ့ထွက်လို့အဲ့ရဲသွားတယ်ချက်ချင်းတွေ့ရမှာစမ်းခွေစမ်းခွေလိမ့်နာနှစ်နာရီကြာကြပြီဆိုတော့အဲ့သူကမင်းချစ်စရာလေးကိုသားသမီးကိုသမီးကကိုကိုချစ်နေတော်ပြီလောကကြီးမှာဘာမှမလိုအပ်ဘူးမင်းကိုသမီးတော့ကိုကိုချစ်တာကိုသူပဲရှိတာမမေးရဲ့တာမီးမြောက်တယ်ဖတ်ပြီးရေချိုးကြမှာဆိုအမေ
အဲ့ဒါမကြီးကထိုင်ချလိုက်ပြီးတော့သူကလာဖတ်တာမကြီးဘူးလူလေးဖတ်ပြီးတော့နှစ်ယောက်သားအဖက်ရဲ့နဲ့ကိုရေပန်းလေးနဲ့အဲ့လိုလေးရေပန်းလေးနဲ့အဲ့လိုလေးလှုပ်တာအဲ့ဒါနဲ့ပျော်စရာကြီးပေါ့ဗျာမင်းချစ်မွေးတစ်ပေါက်ထဲရရရီရွယ်လေးတွေချစ်စရာအကောင်းဆုံးပဲဒီနှစ်နဲ့သုံးနှစ်သုံးနှစ်လေးနှစ်လောက်ပေါ့ကြီးသွားရင်အဲ့ဒါမကြီးကိုအလောက်ကတ်တော့မှာမဟုတ်ဘူးလေသူကသူရေချိုးလို့ရပြီဘာညာဆိုကတ်တော့မှာအဲ့လိုပေါ့အဲ့ညာဘက်အိတ်မယ်ဆိုလို့ရှင်လဲအဖြူတော့ပိန်တော့တိတ်မလာဘူးအခုမှရမ်းလာတယ်ဟုတ်လားအမ်အဲ့တော့လည်းဘာမှမဟုတ်ဘူးအဲ့ဒါလေးအစားတော့ကပုံမှန်မစားလို့သိလားပုံမှန်မစားလို့တမန်10တန်းတော့အဲ့လိုဖြစ်ဖြစ်လေးဒီမှာ10တန်းတော့ခက်ခက်ကလေးပေါ့နော်ဟိုအရစကားပြောရတဲ့ကြိုက်တယ်တဲ့အရန်ပုံလင်းလို့ချစ်တယ်အများကြီးကြည့်ဖြစ်တယ်ရာလေးကလည်းမေတူသမီးလေးမျိုးချစ်ဖို့ကောင်းတာကေကေတဲ့ကျေးဇူးပါအညာဘက်ဆိုရင်လည်းတော့အခုကညာဘက်ဆိုရင်လည်းမမီးရရအောင်ဘီဘီတူတူလေး5 minute please 5 minute ပြောရင်မမီးဒီ5 minute ပြီးရင်တော့နော်မရအောင်တော့ဆိုပြောရစင် okay ဆိုရင် 5 minute ပြည့်သွားပြီဆိုရင်အဲမမီးရော iPad အသင်ပေးအောင်မဲဒါမျိုးအသင်ပေးအောင်ခတိတီးပါတယ်ပေါ့သူကအဲ့လိုမျိုးလေးအခါကျရင်သူကသူပဲအိတ်သွားတာနော်ဟိုလိုမျိုးဒါဖင်လေးပုတ်တာတွေမပုတ်တာတွေလုတ်ချက်မလို့တော့သူကသူအိတ်ပြုံးအခုဆိုတခါတည်းကျရင်သူကကြီးကြတာရှိသေးပဲ5 minute ပြည့်သွားပြီပေါ့နော် 5 minute ပြည့်သွားပြီဆိုသူကဆက်ပြီးသုံးချက်တာသုံးချက်တဲ့အခါကျသူဘယ်လိုဖြစ်လဲဆိုတော့အမ်မင်း ABC လောက်မယ်ပေါ့သူက ABC ABC ဆိုတော့တက်မှ ABC ခလေး ABC ခက်ကဒီလိုရေးတဲ့ဟာလေးလေသူတို့စာရေးတာတော့မဟုတ်ဘူးဒီလိုအမ်မြားလေးနဲ့ပြပြီးတော့ဒီလိုသွားတာပေါ့ကွာသူတို့လက်ချောင်းလေးနဲ့ပဲလှုပ်လို့ရတယ်ဟာဇလုံးလေးတိအောင်လို့သင်တာပေါ့ကွယ်သုံးနဲ့ကြော်ရင်လှုပ်လို့ရတဲ့ဟာလေးဆိုအဲ့ဒါလေးဖွင့်ပေးဖွင့်ပြီးတော့အဲ့ဒါလေးကသူလှုပ်ရင်ဘေးဆောင်လိုက်ကလေးအိတ်ပြောနော်ကွာအဲ့လိုသူကသူလေးကိုအိတ်ပြောသွားတယ်တိတ်မရက်တော့ညာဘက်တရောကွယ်ကဘောကတတိအမှုတဲ့အကွယ်ကဘောကတပည့်တွေကိုတတိရသေးလားမမ။အော်ရတာဗော။စီကန်နိုင်ရကလေးတွေကိုတတိရတယ်။ပြန်လာရင်တော့ကိုရီးယားတစိမ့်တသက်တွေဖြစ်နေတော့မှာ။တတိရဗော။အဲ့ဒီ live ကမိထားတာသိရမလား။အဲ့ live ကမိထားတာ။နောက်တော့မြန်မာနိုင်ငံခက်ကောင်းနေဆိုကိုရီးယားစီကန်နေလိုက်ထား။ United ကြီးခွဲလိုက်စိတ်လိုက်။တရင်ကျဆိုရင်ကလေးတွေကိုမမိုးပေးလိုက်။နော်တရင်ကျတော့မမ။ကိုယ်တို့တရင်ကြောက်လည်းမသိဘူးဝါဆိုလည်းမသိဘူးဘာမှမသိဘူးဒီမှာအုံးကြောက်တော့သွားပါတယ်နာခေါင်းလည်းမရှိဘူးဗောနောခေါင်းလည်းရှိသွားဟဲဝါဆိုတော့မယ်ဟဲ့တော့အော်တရင်ကြောက်တော့မယ်ဟဲ့တော့မရှိဘူးကိုယ်လည်းကတော့မယ်လည်းမရှိဘူးကိုယ်လည်းသွားကတော့လည်းတော့မရှိဘူးအဲ့လိုမျိုးဗောအဲ့လိုမျိုးမိယာလေးရဲ့မြန်မာနာမည်လေးပြောပါအောင်နဲ့အခါချက်ပူပါစောအမရာညံစောအမရာညံမရှင်မိယာလေးရဲ့နာမည်ကအင်္ဂါသမီးဆိုတော့စောအမရာညံအမရာဆိုတော့အမရာကအမန်တကယ်ဟိုမအီနာမည်မြို့အင်္ဂလိပ်လိုက Emerald လေ Emerald ဒါပေမဲ့ Emerald ကမြန်မာလိုပြန်ပြီးမြန်မာမှုပြုလိုက်တဲ့အခါကျတော့ Emerald လို့မကောင်းဘူးလေအမရာပေါ့အမရာဆောမရာညာဆောမြညာပေါ့မှန်တယ်ဆောမြညာဆောမြညာဆောမြဆောမြဒီဟုတ်တယ်နော်ဆောမြလေးတောင်ကောင်းအောင်ဆောမြညာဒါပေမဲ့ထောက်ပါလေဆောမရာညာဆောမရာညာလေးကောင်းအဲဆောမရညာဒါပေမဲ့မြန်မာနာမည်ကတော့တမင်ပေးလိုက်တာပါပေးတက်ပေးလိုက်တာဒါပေမဲ့တကယ်တမ်းသူ့ကိုစောက်မိတဲ့နာမည်ကမီယာအမရမောင်နဲ့စောက်မိတာဘာလို့လဲဆိုတော့ကျွန်တော်တို့ထိုင်းမှာတုန်းကသူတနေ့မပြည့်ခင်တနေ့မပြည့်သေးဘူးလားမသိဘူးကျွန်တော်တို့မတ်လတော့သူ9လပဲရှိသေးတယ်အဲ့တော့ကမီယာပဲရှိသေးတယ်နာမည်ကမီယာပဲနာမည်မပေးရသေးဘူးစဉ်းစားရင်မီယာတော့ကျွန်တော်တို့ဒီတန်ယုံတင်ရတော့မယ်ပေါ့နော် OCO resettlement shop ကိုတန်ယုံတင်မယ်ဆိုတော့ clean နာမည်ကျွန်တော်တို့မပေးရသေးဘူးမပေးရသေးတော့အဲ့တော့အမကျွန်တော်စဉ်းစားရတာပေါ့နော်အဲ့သူ့ဖေကလည်းသူ့ရဲ့မောင်ပါတဲ့ဟာကိုသူက family name ကလေးကိုလုပ်ပြီးစစ်ချင်တယ်ဆိုတော့အဲ့တော့မီယာမောင်ပေါ့ဆိုတော့အမီယာမောင်ကသူ့ဖေနာမည်ပဲပါဆိုတော့မဖြစ်သေးဘူးအဲ့ဒါကိုယ့်နာမည်ပါချင်တယ်ဆိုတော့ဝိယီကြတော့လေမီယာဝိယီမောင်လည်းမကောင်းဟင်အာအဲ့ဒါနဲ့မြဆိုတော့မီယာမြမောင်ဆိုတော့လည်းမကောင်းအဲ့ဒါနဲ့မြဘယ်လိုလဲဆိုတော့မြ Emerald ဆိုပြီးတော့အဲ့ဒါနဲ့ကိုယ့်ကကိုယ်ပဲမီယာ Emerald မောင်ဆိုပြီးပေးလိုက်တာဘာပြမ Emerald ရှိမှထားမှာ Emerald Mia မောင်လို့ချက်မှာမဟုတ်ဘူးရ Mia ရှိမှထားရတယ်နာမည်တဲ့ Mia ရှိမှထားတာ middle name ကထည့်လိုက်တယ်ဆိုတော့ Mia เนี่ย Mia Stephanie Mia Stephanie Mia ဘာညာအဲ့လိုမျိုးရှာတယ်ကွာ line ပေါ်မှာရှာတယ်ကိုကကာဗာလေကိုပြီးမှ negative energy ပြီးမဲ့သူမရှိလေဘူးလားလေဟုတ်တယ်စိတ်ချမ်းသာတာကွာဒီလားဒေါ်အိုဒေါ်သာထွက်စရာမရှိဘူးပြောဖြစ်နေရပါတော့တနေ့တနေ့ရဟုတ်တယ်ကျွန်တော်တနေ့တနေ့ဒေါ်သာထွက်စရာမရှိဘူးဖြစ်နေရဒီလားကိုကလေးကလည်းကိုကွာတော်တော့အောင်မလုပ်ဘူးသူငိုတဲ့အချိန်တော့စိတ်ရှုပ်တာတော့ရှိရကွာစိတ်ရှုပ်တယ်ဆိုတာဟာငိုတယ်တမီးရဲ့မမီးငိုတာမကြိုက်ဘူးဆိုတော့ဒီလောက်သူပြီးွားရည်တယ်မှာကို့ကိုအဲ့လိုလေး
စိတ်စင်းရဲနေအောင်စိတ်ဒေါသတွေထွက်နေအောင်အဲ့လိုဦးရေရဟန်းနေအောင်ဘယ်တော့မှမလုပ်ဘူးလीတိလားမိရလဲလိမ်မရှာရဲပြောရမှာဘောမိရမိမျက်နာအရေးကုတ်ချင်မိရတစ်ခါတည်းကျရင်သူ့ပြောလို့မရရင်တစ်ခါတည်းကျရင်ဟိုမပြောတော့ဘူးကွာတိလားသူ့ပြောလို့ရသူဟိုကလန့်နေတိုက်နေပြီဆိုမပြောတော့ဘဲနဲ့ခက်တီတီပဲနေလိုက်တော့တာဟိုကုန်းလည်းမအော်ကျွန်တော်ကလေးဦးတိမှာကုန်းလည်းမအော်ချင်ဘူးတစ်ခါကျရင်လည်းမရိုက်လည်းမရိုက်ချင်နေဘူးဆိုတော့ဒီတိုင်းပဲပြောမရတော့ဒီတိုင်းပဲနေလိုက်တယ်ဒီတိုင်းနေလိုက်တော့အဟာသူကအဲ့ဒါကိုမိအရေးကဲကိုလိုက်ကြည့်ရတော့မိအေးကိုကြည့်ကြည့်မမေးเออเลยมีบ่ไลฟ์พ้าราพ้าราเปียนี่ช่อราเนี่ยกูก็เลยกูตะมีเนี่ยแหละกูบาเรม่าก็อยู่ตรงอ่ะเลยกูเมตตาซอกๆสมไลฟ์ลั่นน่ะนี่อุทุลีซาวนูสกัดโตลีกูเด้บาเรนี่อตากับบอมบี้เนี่ยโตอถาราลีนี่แม่มีเอดายี่เด้ปูลีก็ฉิกเขียราเด้มีมาลีอคูฉิกอ่ะแม่นอกเดียวก็ยาลีบาฉิกเนี่ยบีโอเคป่ะโอเคป่ะจีซูป่ะกูเมตตาอืมจม่าเนี่ยมานายๆมาอซาตอกดิตลอดลวนน่ะเอ้จม่าอะโลบ่เนาะမီးရလေးကသူ့ဖြစ်ပြီနဲ့တွေ့ပြလာတော့တယ်မတွေ့ဖြစ်သေးဘူးမတွေ့ဖြစ်သေးဘူးဆိုတာအေးပေါ့မတွေ့ဖြစ်သေးဘူးပေါ့ဘယ်နောက်ရှိသွားရဲ့ဟုတ်ကဲ့အောက်တိုဘာ3ရက်4ရက်လား4ရက်နေ့လောက်ကလေးဆိုတော့မတွေ့ဖြစ်သေးဘူးမတွေ့ဖြစ်သေးဘူးဒါပေမဲ့သူ့အဖေတစ်ခါလာအဲ့ကြားထဲမှာစက်တင်ဘာလမှာအเจ้าကအယုတ်တိလာပြည့်တစ်ခါရှိရလीအဲ့ဒါပဲမမရဘွားလေးလှစီချင်လိုက်တာ ਨੇ Doctor you are gorgeous today and shine bright always တဲ့ဆိုရနိုင်နဲ့အော်ကျေးဇူးပါကြည့်ကြပါရှင်။ဟိုဒီတင်ဒီနေ့ကဒါဒီနေ့ကမှာဆုတ်ပြတ်တန်လား။ဒါတော့ရေမချိုးရသေးဘူးရှင်။အဲ့ဒါတော့ရေမချိုးရသေးဘူး။ရေမချိုးရသေးဘူးဆိုတာဖြစ်တယ်။အဲ့ဒါနဲ့အော်အဲ့ဒါနဲ့စမစပြောပြအောင်မဆိုးဆိုးတော့။အော်ဒီနိုင်ငံမှာအဲ့ဒါလေဒီတာတို့ကကောင်းနေပြောပါမယ်နော်။ကောင်းနေ။နောက်တစ်ခုကအဲ့လိုအလုံးနဲ့ပတ်သက်ပြီးတော့လေသူကအခွန်စီးချထားတဲ့အတွက်ကြောင့်မို့တို့နိုင်ငံတိုးတက်တယ်။နောက်တစ်ခုကအဲ့တော့အစိုးရအနေနဲ့ကလည်းတို့ကမလုပ်လဲဆိုတော့တို့ကနိုင်ငံကိုသိလားဟိုဘယ်လိုပြောရမလဲယောဂတော့เนาะကျမကြီးနဲ့ပတ်သက်လို့ဆိုလို့ရှိရင်လည်းတို့လုပ်ထားတဲ့ကျမကြီးစနစ်ကစိုးရစိုးရင်ရှိတယ် private clinic ရှိတယ်ဒါပေမဲ့စိုးရစိုးရင်နဲ့ private clinic ဘယ်လိုပဲရှိရှိလူအားလုံးဒီကိုယ့်ရဲ့ဒီ private clinic မှာရှိတဲ့ GP လို့ခေါ်တယ် general practitioner ပေါ့เนาะအဲ့ဒီရှိဘယ်သွားရမှာဘာဖြစ်ဖြစ်အဲ့လိုပဲသွားရမှာဟိုတချို့ emergency ဖြစ်တဲ့ကိစ္စတွေအစိုးရဆေးရုံတန်းသွားလို့တော့ရတာမျိုးရှိရယ်အစိုးရဆေးရုံပဲဖြစ်ဖြစ် private clinic ရဲ့ဟိုဆေးရုံပဲဖြစ်ဖြစ်တန်းသွားလို့ရတာတွေရောရှိရယ်ဒါပေမဲ့ mainly ကတော့ကိုယ့်ရဲ့ GP ပဲကိုနှာဖိချောက်ဆိုးဖြစ်လဲ GP ပဲသွားအာကိုတပါ mainly ရောကဖြစ်လဲ GP ပဲသွားအဲ GP ကနေမှပြန်ပြီး refer system နဲ့သူကသွားတာဟိုမှာတော့လည်းမဟုတ်တော့ specialist နဲ့တန်းပြပါညာဒီမှာ specialist နဲ့ပြဖို့အတွက်ဆိုရင်လည်းကွက်ကိုငါကတော့အေးနင်တို့စီကံရောက်သွားဟဲ့နင်မှစာချင်မသူရှိလဲငါပြချင်တယ်အဲ့လိုလည်းမရအောင်ဒီလို walking ဝင်ပြီးပြလို့မရအောင်ဒီနိုင်ငံမှာအဲ့လိုမျိုးเนาะအာတခုခုမြန်မာနိုင်ငံမှာတော့ဒီမှာဒီလိုပဲလမ်းလျှောက်ဝင်သွားတယ်အဲဒီမှာဘာ appointment မှာလဲဂျုံယူဒီမှာဘယ်သူရှိလဲဆိုရှိတဲ့လူနဲ့ပြအဲ့လိုမျိုးမရဒီမှာသူ့ချိန်တဲ့သူပဲစောင့်ရတယ်ရှင် waiting list ကစောင့်ရတယ်အဲ့တော့ကို GP နဲ့ကိုကတော့ appointment ယူရတယ် appointment ယူခွင့်နဲ့ဒီလိုဖတ်ဆိုပြီးဝင်ပြလို့မရဒီနိုင်ငံမှာ everything appointment တိလားဖုန်းကိစ္စလုပ်ချင်တဲ့ appointment ဗန်သွားချင်တဲ့ appointment appointment မယူထားဘူးမလား appointment ယူထားရင်စောင့်နာရှိမှာပေါ့နဲ့တမားတွေပြောက်စားအမစားတနားရီဆိုလဲစားမနားရီဆိုလဲစားမှာလေအဲ့လိုမျိုးကွာအခုချက်ချင်းဝင်သွားရတယ်ချက်ချင်းအဲ့လိုမျိုးမလုပ်ပေးဘူးဒါပေမဲ့အရှိမှာတော့အပေါက်ရမှာတော့လူတယောက်ရှိရင်အနေပေါ့မယူထားလားဟမ်းယူထားဘူးโอเคအဲ့ဆိုရင်ရောမစောင်းတော့ဒီဝင်စောင့်ခိုင်းမယ်အဲ့ဒါအဲ့လိုမျိုးအပေါက်မန်ကဓာောက်လျှောက်ယူရတယ်အပေါက်မန်ယူဖို့ကလည်းအပေါက်မန်ယူရတယ်ကြားပြေနိုင်ရတာတဆိုးတယ်ပေါက်မန် online ကနေ online နေယူလို့ရတယ်နောက်တော့ဖုန်းဆက်ပြီးယူလို့ရတယ်ဖုန်းဆက်တာတော့ကြားတယ် online ကနေ appointment ယူတတ်တယ်ဆိုရင်တော့ရပါတော့အဲစန်တာလင့်သွားမယ်ဘာညာဆိုလို့ရှိရင်appointment ယူရတယ်ကျမကတော့ appointment ယူဖို့အမှာကြာတော့လည်းကြာမှာဖုန်းဆက်လို့လည်းကြာတဲ့ခါကျဘူးဆိုဒိုးလိုက်တယ်ဒိုးပြီးရင်နေ appointment ယူတာမျိုးလောင်းအမျိုးသားဆောင်းမယ်ဆောင်းဆိုလည်းဆောင်းလိုက်ပါနဲ့နိုင်ဝက်45မိနစ်ခဏဆောင်းလိုက်တယ်ဆောင်းပြီးတော့မှငါပြီးမှခေါ်ပြီးပေါ့နော်သူတို့လှဲနေဆိုတော့အဲ့ဒါ appointment system နဲ့သူတို့ကလုပ်ထားတယ်ဆိုတော့အချင်းပွားစရာအငင်းပွားစရာတွေလည်းမရှိတော့ဘူးလေနော်အဲ့ဒီဟာ system တစ်ခုရှိတယ်ဘာမဆို appointment ဥမာကွာကိုယ့်အိမ်ကအမှတော့ဟာရေပိုက်ပြက်နေပေါ့နော်ရေပိုက်ပြက်အာဒီပဲပြည်နေ service တွေရှိရတယ်ဟောဖုန်းဆက်ပြီးဟေးဘာဖြစ်လဲညာဖြစ်လဲအဲ့လိုမျိုး no မရအောင်အခုဒီနေ့ဆက်တယ်နော် okay ငါတို့အစောဆုံးပဲနေလာနိုင်မယ်အဲ့လိုမျိုး appointment တဲ့ကုချက်ချင်းလာပြင်ပေးဆိုရှားရတယ်ကွာတည်ရမှာအဲ့လိုပုံစံမျိုး dance walk out ကဘာအတွက်လဲတောက်တာရဲဟဲ့ dance walk out ကကျွန်မခန္ဓာကိုယ်လေးနေနည်းနည်းလေးနော် CD ကြဖို့အတွက်လောက်တာ dance walk out ကမနေ့ကကျွန်မမနေ့ကအီရိုဘစ်တို့နောက်တစ်ခါဟို gym တို့သွားကစားရမှာလေအမှန်ကိုတကယ်လုပ်ချင်တယ်ဆိုပါချင်းဒါပေမဲ့အဲ့လိုကြတော့ကလေးတို့ကိုချိန်မပေးနိုင်မပေးနိုင်တော့ကိုယ့်ကကို gym မှာအဲ့လိုတနေ့တနေ့တနာရီလောက်ပဲဖြစ်ဖြစ်ကျွန်မသွားပြီးတော့မလုပ်ဖြစ်ဘူးပေါ့နော်အဲ့လိုတီးတန့်ရင်တသက်ပဲမလုပ်ဖြစ်ဘူးကိုယ့်အိမ်မှာကို workout ကကြတော့အဲ့ dancing workout ကတော့ဘာလို့
အလောက်ကွာဖြစ်သွားလဲဆိုအမအိမ်နဲ့ရရကြောင်းနီးလာတယ်နီးတယ်5 minute drives 5 minute drive ဆိုတာက9မိနစ်ကားမဟုတ်ကားမောင်းတာပေါ့နော်9မိနစ်ကားမောင်းတာဆိုအိုး9မိနစ်စာဆိုတော့နီးနီးလေးပဲမထဲနဲ့လမ်းလျှောက်တာ9မိနစ်မဟုတ်ဘူးလမ်းလျှောက်45မိနစ်လောက်လျှောက်အောင်မယ်အဲ့လက်အခီယူလမ်းလျှောက်45မိနစ်ကားနဲ့သွားရင်9မိနစ်အဲ့ဒီနိုင်ငံမှာအဲ့လိုဒီနိုင်ငံမှာကိုကပ်ပစ်ကြလို့ဘာလို့ရှိတယ်အဲ့တခုကလည်းကောင်းတယ်ကားပဲနေလို့လားဘာလို့မသိဘူးစနီးတော့မဲ့ပုံးလို့မှတော့ကားများရင်များမှာပေါ့နော်အဲ့ဒီမှာကကားရှင်းနဲ့ပြောမသိလားဒီမှာလေအမ်ဒီအဲ့တခုခလာမြန်မာနိုင်ငံပြန်ပြင်းတော့ကိုရီးယားလေကားကလမ်းမှာဘလို့မောင်းတတ်ပါမလားတော့မတွေးမသိတော့ဘူးတလားဘာလို့ဆိုဒီမှာ AC ပဲကွာကိုလမ်းကိုမောင်းနေအဲရှေ့နဲ့နောက်နဲ့ကိုလိုမျိုး const ပေါ့ frequently check လုပ်ပြီးတော့မောင်းနေရင်မတော်တဆ accident ဆိုတာမျိုးတော့ကြုံနိုင်တယ်ပေါ့နော်ကြုံတော့ကြုံနိုင်ပြီမဲ့ကိုဘသူကလာတိုက်မှာလဲဆိုရဲဟာမျိုးကြီးအရင်စိုးရင်နေစရာအကြောင်းမရှိဘူးတဲ့မှာမြန်မာနိုင်ငံမှာကြောင့်မဟုတ်လေကားမောင်းနေတယ်မှာဟာကားကလည်းလိတ်လို့ပက်ချိလိုက်သွားနေရတယ်ဟာကားတွေကပိတ်တယ်အဲအဲ့လိုချိန်မှာစိုက်ကားတစ်မျိုးမြင်းလဲတစ်မျိုးအာထော်လာကြီးတစ်မျိုးအဲ့လိုမျိုးတွေအများကြီးကွာတဲ့လားကိုကားကောင်းရင်ကောင်းတော့ဟာတိုက်တော့မလဲငါကားကိုပွတ်တော့မလားအဲ့လိုမျိုးတွေမျိုးလုံးကတို့ကြီးကန်းတောင်းမှအဲ့လိုလိုဖြစ်နေရတယ်မှာဒီမှာအဲ့လိုမဟုတ်အစည်းပဲစီပဲတော့ကျွန်မမြန်မာနိုင်ငံမှာဆိုခဏခဏကားအပုတ်ခံရတာနဲ့ဟိုလူကတိုက်ကိုကတိုက်တာနဲ့နေကိုကတိုက်တာနဲ့ကိုကြီးအဆောင်ခံနေရတာမျိုးကိုကတိုက်ခံနေရတာမျိုးတွေရှိရယ်ကွာတိလားဟာလေမချမ်းချမ်းကြည့်နေတဲ့ထက်မြတ်တဲ့မိန်းမသားလေးတွေ။ဟုတ်။အဲ့နိုင်ငံစနစ်တွေအစင်ပြေနေသားကြရလားတဲ့။စနစ်တွေနော်။အာဖူးတစ်နော်ရဲ့။အမလေးကြပါ။ကျမကငကိုရဲစီးစနစ်နဲ့နေတတ်တဲ့လူလေး။ကျမကစနစ်ကျမကစနစ်ဟာပေါ့။စီကန်းနေဘောင်နေနဲ့နေရတာကိုကျမကပျော်တဲ့လူ။သိလား။စီကန်းနေကိုတင်းကျပ်တယ်လို့အဲ့လိုစိတ်ညစ်တယ်ဆိုတဲ့လူမျိုးမဟုတ်ဘူး။ကျမကစီးတဲ့ကန်းနဲ့သူ့စနစ်နဲ့ကိုနေရတာကြိုက်တဲ့လူဖြစ်တဲ့တော့ကျမကလိုက်နာတယ်။အဲ့လိုမျိုးကျမကသဘောကျတယ်ရှင်။သိလား။အဲ့လိုမျိုးပေါ့။အဲ့နော်ဆိုဆိုတော့ပြောပြပါဝယ်ပါဟိုဗားချက်ချက်နဲ့ဗားတဲ့သူကြောင်းမနဲ့ဖြစ်တဲ့ကိစ္စဆိုပြီးတယောက်ပေးလိုက်ပါတယ်ကျွန်တော်ကြည်တိပြီလားဆိုတော့တိပြီမနေညာဒါပေမဲ့တိပြီဆိုတော့ intro ဗားလေးပေါ့ဗားကြောင်းပြောတာလဲဆိုတော့ intro ပဲဝင်ကြည့်လိုက်တယ်ကိုယ်လည်းသူများလိုက်တယ်ဘလို့အကြာကြီးတွေမကြည့်တတ်ဘူးလေ intro 10 minute လောက်ကြည့်ပေါ့ဩသူဗားပြောချင်တာလဲဆိုတော့ဟိုကသူအခုချိန်ထိထည့်ပြောလို့ဗားလို့ဆိုလားမသိဘူးသူပြောနေတာအဲ့နဲ့ကိုယ်လည်းစက်ပြီးနားမထောင်တော့ဘူးစက်နားထောင်တော့ဘူးစက်နားထောင်တော့အောက်က comment ကိုကြည့်လိုက်တယ် comment ကဘာကြီးပြောလဲပေါ့နော်ကိုကအကြောင်းအရာကိုသိချင်လို့ကျအောက်က comment နဲ့ကြည့်လိုက်တယ်အဲ့တော့ဘာဖြစ်လို့ပြောဆိုအောင်ချက်ချက်ထည့်ပြီးပြောလို့အရင်စပြောလို့ तू ကဝင်ပြောတယ်ပေါ့အဲ့နဲ့တော့အာဟိုဖက်ဖက်တဘောဖက်တက်တော့အဲ့ comment လေးကိုမှန်နေပြောရတဲ့လူလည်းရှိရချက်ချက်ဖက်မှန်နေပြောရတဲ့လူလည်းရှိရပေါ့လေအဲညီဒါမဲ့ကိုရီးယားတော့ဘလူပဲတွေ့လဲဆိုတော့ဟိုဘလူပြောမလဲအမှန်ပြောရပြထက်နေအမောက်တော့သဘောကျတယ်ရပြမှာပဲနေမယ်အမှန်ပြောမယ်ဆိုတဲ့မျိုးသမီးတို့အင်းဟုတ်တယ်ရပြမှာပဲနေမယ်ဟိုအမှန်တကယ်ကဘလူလဲဆိုတော့ကွာဟိုဖြစ်ပြီးတဲ့ကိစ္စကိုဟိုဘက်ကပြောတယ်မပြောတယ်ဒီအော် OED ကဩစတြေးလျမှာဆိုရင်ဖြီးဖို့ fees ဘယ်လောက်သွင်းရတာလဲအမားတဲ့ဩစတြေးလျမှာဟိုတခြားတိုင်းမှာဖြီးဖို့ fee ကဒီမှာ OED က600လားမသိဘူး600 OED က600ဒါပေမဲ့အမားဒီနေတဲ့ part မှာက OED ဒီ avenue OED ကိုဟိုလုတ်ပေးမဲ့ဆက်ပေးမဲ့ avenue မရှိဘူးသူတို့ကဒီမှာ PDE လား PDE ဖြေကြတယ်ကွာ IS ရဲ့ PDE ရဲ့ center တွေရှိတယ်ဖြေပေးမဲ့ avenue တွေရှိရယ် OED ကဒီမှာတိတ်မဖြေကြလို့ဆိုရင်မဖြေဘူးမဖြေတော့အမားခကဲပြီး OED ဖြေမယ်ဆိုရင်တခြား Sydney Melbourne ဒါမှမဟုတ် Brisbane အဲ့လိုမျိုးတွေသွားရမှာကွာတိလားဆိုတော့ခီးစိတ်နဲ့ဆိုပုံကုန်မယ်ပုံမှန်တော့600ပဲဒါပေမဲ့ online ကဖြေနိုင်တော့မစိုး online ကဒါပေမဲ့ online ကလည်း computer နဲ့ကကိုယ့်အိမ်မှာကိုဖြေတာလားအဲ့တော့မပြောတတ်သေးဘူးဒါပေမဲ့အမကကွန်ပျူတာနဲ့ရာလေးစဉ်းစားအဲ့ listening မှာကွန်ပျူတာနဲ့ကြတော့ listening ကြားတဲ့ဟာကိုအဲ့လိုစာရိုက်ပြီးတော့ကအမရဲ့ကွန်ပျူတာလက်ကအလောက်ကြီးမတွက်ဘူးမတွက်တဲ့ခါကျတော့ပြင်မှာခဲတာနဲ့ကပို့ပြီးတော့မြင်ရတယ်ကွယ်ဆိုတော့အမ on paper နဲ့ကိုဖြည့်ချင်တာကွန်ပျူတာ desktop မဖြည့်ချင်ဘူးဆိုတော့အမအဲ့ခါကနည်းနည်းနောက်ဆုတ်ထားသေးတယ်တင်အောင်ဟောအဲ့ဆောဆောဟာဆက်ပြောမယ်ဆောဟာဆက်ပြောမယ်ဆိုတော့မနေ့ကတော့ तू ကအဲ့လိုမျိုးပေါ့နော် तू ကတော့ဂျားတွေရလူပေါ့နော် तू ကဂျားတွေရလူဆိုတော့ तू ကိုကမပြောလို့ပဲဖြစ်ဖြစ်ပြောလို့ပဲဖြစ်ဖြစ်ဝင်ပြောလို့ဆိုမှ तू ကဂျားတွေရလူဆိုအမှန် friend နဲ့မှလည်းပြောကြတာလူရှိပါတယ်ကိုတင်မလားဟိုသူတို့ချင်းချင်းဖြစ်တဲ့ကိစ္စသူတို့ဘာသာသူတို့တွေ့မယ်ဂျားတွေရနဲ့ तू ကဝင်ပြီးပြောပြီးတော့လည်းတင်မလားဟိုတင်မလား तू နဲ့တော့မဆိုင်ဘူးလေ तू ကတပ်ပတ်ဆန်လေးတင်မလားတကယ် calculation နှစ်ယောက်ကနောက်တစ်ခုကလည်းအဲကွာလင်းနဲ့ကလေးနဲ့တောင်ဖြစ်နေပြီဆိုတဲ့ဟာမျိုးကလေ trauma ဆိုတဲ့အမျိုးကသိရမလားအဲ့ဒါကြီးကအိမ်မဆိုးပဲလीကျွန်မကတော့နားလဲတယ်အဲကိစ္စတွေကနားလဲတယ်ဆိုတော့ကိုနဲ့အဲ့လိုကိုမဖြစ်ချင်တဲ့ဘဝမျိုးဖြစ်သွားတဲ့ဟာ trauma တုံးတုံးဘယ်သူမှသူကသူဘဝကตายရမကလို့သိမလားနှစည်းစိမ်ခံစားနေရလဲပဲဒါမျိုးကစိတ်ကိုစိတ်အစမပြေတဲ့အချိန်ချင်းပြောချင်တယ်ပြောမှာပဲကွာငါသိမလားပြောချင်တယ်ပြောမှာပြောတာမကြိုက်ဘူးဆိုရင်အဲ့ဟိုသူ့ယင်ဟိုဟာကအော်သူတို့ကသူတို့တနည်းနည်းကလေးလဲရှိနေခါကြတနည်းနည်းနဲ့ဆက်သွယ်ပြီးပြောချက်လည်းပြောပေါ့ဒါပဲရှိရဟုတ်တယ်မလားအာပြန်ဖြေရှင်းဘာညာဆိုတော့ဂျားရဲရောက်မှပြောရဲဆိုတာတော့တိတ်တော့မမိုက်ဘူးလို့ထင်တာပဲမမိုက်ဘူးအဲ့တော့ကိုယ်လည်းမကြည့်တော့ပါဘူး
เออไปไปไปโอ้โหโหรู้เป็ดป่าดิรู้เป็ดป่ารู้တော့ပြောချက်တာမဟုတ်လीတမဲ့ဆိုတော့တင်မလားငါကုရတိမပြီးသေးဘူးလားအဲတင်မလားနောက်လည်းနောက်ရလို့ကလေးတောင်နှစ်ယောက်ထွက်ပြီးနေပြီပါညာဆိုတော့ခရောမာဆိုတဲ့အမျိုးကမင်းကုတို့ပြတ်ပါမဟုတ်လीတင်မှာသူ့မှာအိမ်မဆိုးကြီးတို့ဖြစ်ဖြစ်နေမှာပဲလीလူဆိုတာတင်မလားပြောချင်လည်းပြောမယ်ကွာသူကလည်းသူတင်မလားပြောချင်လည်းပြောမယ်မပြောချင်လည်းမပြောဘူးငါကုအကြောင်းအ
okay အဲ့တော့စိတ်ဒဏ်ရာဆိုတာကเนาะကျွန်မပြောမယ်ကျွန်မလည်းကောင်ဆယ်လာရှိသွားတာသွားနာစိတ်ဒဏ်ရာဆိုတဲ့အမျိုးကဲဟုတ်ပြီဟုတ်ပြီလို့ငါအခုကငါ့ရဲ့ mental trauma တွေငါအခုနေနေလာဇာလာပြောနေ okay ငါဘယ်တော့ပြောင်းပါလဲလို့ငါဘယ်တော့ငါနေ့ရှိမလာပဲနဲ့ငါနေ့ရှိဘယ်အချိန်တိုင်းတာဒီငါလာနေရမှာလဲပေါ့နော်အဲ့လိုပြောတဲ့ခါကျသူကလေနေုံနဲ့ညောင်ကနားလဲအောင်ပြောလို့ရှိနေနင်းနဲ့ညမှာစီချိုယောဂရှိရင်ကုလို့ပြောက်လာတယ်ဆိုတော့ပြောက်မှုတွေလို့စီချိုက control လုပ်ထားလို့ပဲထိန်းထားလို့ပဲရမှာလေရှင်းပြောက်လို့ဆိုလို့ရှိရင်အေးအဲ့တိုင်းပဲတယ် mental trauma ဆိုလဲအဲ့တိုင်းပဲတယ်ဒီလား trauma ဆိုတဲ့အမျိုးကလေတခါ trauma ရသွားပြီးအဲ့ဒါရဟန်းဆောင်ရောက်ကောင်းပြီးတော့ပျောက်သွားဆိုမျိုးမရှိဘူးအနာဟောင်းဆိုတာပြန်ပြန်ဆွလာပြီးအမှအခုပဲပျော်နေတာနော်ပြီးရှင်အမှတစ်ချက်လောက်ကလေး click ဆိုဖြစ်သွားတယ်အမှမျက်ရည်ပေါက်ပေါက်ကြာပြီးချက်ချင်းဒီမှာ trauma လုံးဝ traumatize ဘဝကိုချက်ချင်းပြန်ရောက်သွားတာမျိုးတွေဖြစ်နိုင်တယ်အဲ့ဒါက trauma ရပြီးတဲ့လူကိုပြောတာ trauma ဆိုတာဘယ်တော့မှခုလိုမပြောက် trauma လုံးဝအရှင်းပြောက်သွားဆိုတာမရှိဘူးဒါတော့ကျမတော်အဲ့ဒါပြီးခဲ့တဲ့တစ်ခေါက်ကမှ counselor ပြောပြလို့သိတာ trauma ဆိုတာအဲ့လိုပဲအချိန်တိုင်းထုတ်ဖော်ပြီးပြောချင်ပြောမိလိမ့်မယ်မတော်ဖြစ်လာတဲ့အချိန်ကြရင်ဒီမှာ trauma ဆိုတာကိုမကြုံရတဲ့ကိစ္စတွေနော်ကျမမှာဆိုရင်ကျမ trauma ရှိရပါလေကျမငွေးပြီးတော့ကလေးနဲ့အိမ်မှာနှစ်လသားလေးနဲ့ဆင်းရတဲ့အချိန်ကကျမတို့အဲ့ဒါthe biggest trauma I have ever had ပေါ့နော်ဆိုတော့အဲ့ဒီ trauma ကြီးကဘယ်တော့ပဲဖြစ်ကွာသီလားစဉ်းစားကြည့်တော့ကျွန်တော်ကနော်အဲ့မှာ taxi ကားပေါ်မှာနော်အဲ့ကလေးလေးကိုဒလိုလေးပိုက်ပြီးထုတ်ပြီးပိုးနေတယ်နော် max လေးတက်ပြီးတော့စဉ်းစားကြည့်ရင်အဲ့ဟာဘတော်မှမမေ့ဘူးနော်အဲ့ကိစ္စဘတော်မှမမေ့ဘူးဆိုတော့မမေ့ဘူးအဲ့ trauma ပျောက်သွားနိုင်လားဆိုတော့မပျောက်နိုင်ဘူးဒါပေမဲ့အော်ပေါ့နော်ကိုဘွားမှာအဆင်ပြေနေတာလေးဒီကိုလုံးလုံးမင်းအဲ့လိုပေါ့ကို occupy ပေါ့ကိုရဲ့စိတ်တွေအကုန် occupy ဖြစ်သွားပြီဆိုရင်တော့ဒီ trauma နည်းနည်းလေးဖိတ်ပေါ့နော်မိမိန်ဝိုင်းတမိမိန်ဝမ်းမယ်ဒါပေမဲ့နည်းလောက်ဥမာထိုက်ပြတော့ကိုသမီးနဲ့အာကိုသမီးကိစ္စပူပန်ရတဲ့ကိစ္စပဲဖြစ်ဖြစ်တခြားဟာဘာပဲဖြစ်ဖြစ်နည်းနည်းလေးစိတ်တစ်ခုကတိကောင်းဖြစ်စရာတစ်ခုခုကြည့်သွားဆိုအာအဲ့ဒါတွေကပေါ်ချင်းပေါ်လာမယ်အဲ့လိုမျိုးဆိုတော့ trauma ဆိုတာဘရောမှ cure ဖြစ်တဲ့ဟာမျိုးဟုတ်ဘူး trauma ကို faded ပေါ့နော်နည်းနည်းလေးမိမိန်သွားအောင်ပဲကျွန်တော်က control managing လုပ်ရတာပေါ့နော် management လုပ်ရတာဆိုတော့အဲ့ management ကိုလုတ်ဖို့အတွက်ပဲကိုကပုံမှန်တိုင်းကိုကိုရဲ့ဘယ်လိုခေါ်မလဲဒီ trauma တွေကနေဘယ်လိုပြန်ပြီးတော့ကိုပြန်ဘယ်လို build up ပြန်လုပ်မလဲဆိုတာမျိုးပဲလုပ်ရမှာဗျာဆိုတော့ကိုကကောင်းကောင်းကြီးသိရမလားဟိုဒီ trauma နေရုံထနိုင်ပြီးလို့ဒီ trauma ဟာသူ့အတွက်တစ်ချက်လုံးပြန်မပေါ်တော့ဘူးမဟုတ်နော်ရှိတယ်အဲ့လိုမျိုးအဲ့တော့ trauma နဲ့ပတ်သက်အဲ့ trauma ဆိုတာကိုနားမလဲတဲ့လူတွေမခံစားဘူးတဲ့လူတွေကတော့ကိုချင်းဆောင်မှာမဟုတ်ဘူးပြည့်ရမလားအဲ့တော့အဲ့လိုပဲပြောကြမှာမိလေးကုရတဲ့ဘာဖြစ်တယ်ညာဖြစ်တယ်ကျမဆိုလည်းပြောမှာပဲလေဟိုဖြူတရတို့အုပ်စုတွေဖြူတရအမေတို့အားကောင်းမှန်ကုလိုက်ညောင်းမိလေးဟာပြောပြီးမှသူတို့ကသူကလုတ်ခဲ့တဲ့လူလေးသိရမှာသူတို့ကလုတ်ခဲ့တဲ့လူကိုကအဲ့တော့အားရရတိုင်းစိတ်အစမပြေပြောမှာမယ်ပြောမယ်အဲ professional ပြီးသားဥပညာလာတော့ခဲခါမပြောနဲ့သိလားအဲ့လိုပဲကျမကတော့လေအဲ့လိုပဲတွေးတယ်ကျမတော့နော်အဲသူတို့တွေကလည်းကျမတော့ဆိုပြောတော့မင်းမပြီးသေးဘူးလို့ကုရတီလူများဘန်းလူတွေးနေကြတော့ဟာသူတို့ကြတော့ကောင်းသိရမလားနှစ်လသားလေးနဲ့သူတို့ကကာဗာရီယူထားနှစ်လသားကလေးလေးနဲ့နှစ်လသားကလေးလေးလည်းဖြစ်ချင်တာဖြစ်အဲ့ချိန်ညမ်းတာဖန်ခံရကြည်နော်စောက်ဘာပြောကောင်းလဲဖန်ခံရကြည်သေမလေးကလေးရောမေရောမိဘကွေးတာ6နှစ်ကျော်ပြီအကုန်လုံးကိုလည်းနားလေထားပြီးပြီဒါပေမဲ့ခုထိမိဘဆုံးနေတဲ့ဗီဒီယိုတစ်ခုချင်းမြည်မြဲကြတယ်โอเคမကီတွေ့ဦးဟိုသူကတော့တအားကိုမိဘကိုရီးယားကျတော့ငယ်တော့ဟာကိုဒီငယ်ငယ်တော့လည်းအဖေမိကရမ်းရမ်းဖြစ်တာကျွန်တော်တို့မိဘနှစ်ပါးလဲရမ်းဖြစ်တာရမ်းဖြစ်တာသူတို့ရံဖြစ်တာလို့ဖွဲကြလို့ရိုက်ကြနဲ့ကြအဲ့လိုမျိုးကွာတက်လာခဏကြရှိန်ကြရံဖြစ်တာကိုရဲလည်းအဲ့တော့ပြူလေးရွယ်လေးဆိုတော့ချက်တာပေါ့အေးအဲ့တော့အမေပြောတာပါအမေကွာလိုက်တော့ကွာလိုက်တော့ဒီမှာကိုရဲအဖေတို့မပြောဘူးအမေကိုပဲပြောတာမိကွာအမေကလည်းအဲ့တော့ဘာဘာမှမဟုတ်သူတို့အလကားကျော်ကြရပြုမှုပြောဆိုနေလဲဆိုင်နေမိမလား yes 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 အဓိကကလေယောက်ျားတယောက်ရဲ့အဲနေတို့ပြောထားတဲ့ဇာတ်ကားလေးရှိတယ်နေတို့အခုအဲ့နှောင်ဆိုတဲ့ဇာတ်ကားမှာသူပြောထားတဲ့ဇာတ်ကားရှိတယ်အိမ်နောင်တစ်ခုကလीအိမ်နောင်တစ်ခုကတာယာပြောရှင်နေဆိုတာယောက်ျားလေးဘက်ကနေပြီးတော့အကုန်လုံးလုတ်ပြရတယ်တိလားဟိုမိန်းမတယောက်ကအိမ်နောင်ကြပြီးပြောနေဆိုတော့သူ့ယောက်ျားကသူ့ဘောဘလို့ဆက်ဆံလဲဆိုတဲ့ပုံမှာမူတည်ရဲ့ကွာတိလားဥမာသူ့ဟိုဥမာတချို့
ဟို Facebook reel တွေမှာတော့ရှိရကွာဖိုးကြီးတွေကွာဘူးတွေကွာဘူးတွေဖိုးကြီးဖွားကြီးဟာအင်းတော့သက်ပြောအောင်ဆိုဟာ63နဲ့တော့60အခုသက်က80ကျော်ပြီတော့ဘာလို့လို့ပြောရလဲဟာနေတော့ဒီလောက်တောင် long term relationship တဲ့နော်ဘယ်လောက်တောင်ဒီလောက် marriage တက်တန်ဒီလောက်ကြာတယ်ဘလို့များလောက်လာလဲဆိုပြောလို့ရှင်ဖိုးကြီးကဟင်းဟင်းရီးပြီးမိမပြောရင်အမြဲတမ်း yes မိမနဲ့ဘရောမ against မလုပ်ဘူးအဲ့ဒါဆိုရင်တိလာမိမတွေကသူတို့မားတယ်မမားဘူးသူတို့တည်ရယ်ကွာဒါကြမင်းလေးတွေကတော်မှာမားရမယ်လေသူတို့ကိုပြန်ပြီးတော့အနိုင်လိုချင်နေတာမျိုးကြီးသူတို့ကမကြိုက်အဲ့လိုမျိုးပေါ့နော်အဲ့လိုတော့အော်သာကြီးရောင်းနေတာလည်းမကြိုက်ဘူးအဲ့ဆိုတော့အဲ့ဒါမျိုးယောက်ျားလုပ်တဲ့လူက manage လုပ်နိုင်လို့ရှိရင်ဒီမိမတက်ကိုသူတို့ကရှင်းပြောရင်သူတို့က adjust လုပ်နိုင်ရမယ်သူတို့ adjust မလုပ်ရင်အဲ့ကကလန်ပါပဲအမပြောတယ်လို့ပါလို့ဆိုအဲ့တချို့တချို့မိမရှိနေနေနော်ခိုင်ခိုင်ခိုင်ပါတယ်ပါတယ်ပါတယ်အဲ့ comment တွေမှာတွေ့တယ်ပါตุ๋ลินโหละตัวอะแหละตุ๋ลินอ่ะผอกเปลี่ยนน่ะแล้วไม่เปลี่ยนเลยแม้แมงกะเลนเนาะอะวินยีดาผอกเปลี่ยนน่ะแล้วไม่เปลี่ยนเลยตัวตุ๋ลินโหละบลูสัสสันเนี่ยมันไม่ตีอ่ะเออตุ๋ปะสันชาไหนเนี่ยสู่ B. เออติ๊ดมาไอ้ฉะฉะยอมมาไลฟ์มาปะสันชาไหนเนี่ยสู่ B. ตุ๋ลินกูลีดามามาเนี่ยเปียวรีบลีมะซารีสัสสันโหลไอ้หลุမျိုးสู่ยินเนี่ยเบลินไม่เปียวเนี่ยบดูเบลินมาตุ๋นางกัดมาหมดกูเลยยอกจ้าโหเรสเปคไม่ရှိบ่ไม่ရှိเอ้ไอ้สกาเลยเปียวมั้ยเบลินมามายอกจ้าโหเรสเปคไม่ရှိไม่ลุกขึ้นตีล่ะเอ้ยแม่งมามากูฉิโลอยู่ท่าได้ယောက်จ้าแต่กู respect ไม่ရှိဘူးဆိုတော့မျိုးမလုပ်ချင်ဘူးအေးဒါပေမဲ့အဲ့ယောက်จ้าတကယ် respectfully ဖြစ်အောင် behave လုပ်နေပြီเนาะပြုတ်မှုတယ်ဆိုရင်ထိုင်အောင်ချစ်ခိုးနေမိန်းမကြီးอ่ะသိလားမကောင်းမပိုင်ချီးတောင်သားမှာမိန်းမကြီးပဲရှင်းရှင်းပြောရရင် तू อยู่ท่าได้ယောက်จ้าသူ့ထက်ကြီးดีဖြစ်စီငယ်ดีဖြစ်စီเนาะသူ့ထက်ကို mature ပို့ဖြစ်ပြီးသူ့ကိုကောင်းကောင်း control လုပ်နိုင်ပြီးသူ့ကိုပျော်ရွှင်ထားပြီးသူ့ကိုစိတ်ချမ်းသာထားပြီးအိမ်ကောင်တစ်ခုကိုဦးတီးဦးဆောင်ပြုနေလို့ရတော့ဘယ်မိန်းမမစိုးသွမ်းတဲ့မိန်းမလွင်နော်ဘယ်မိန်းမမယောက်ျားတွေအကုန်လုံးဖူးဖူးမှုတ်တာမှာအလုံးက respect yes ဟုတ်ကဲ့ကိုရေပါပြီးလားအစင်သက်အဲ့လိုမျိုးဘယ်မိန်းမမရှင်းရှင်းပြောတာအဲ့တော့မိန်းမတွေဟာအာချမ်းချာချမ်းပြောလာတာအကောင်ကမှပြည်နေကြပြည်ပြောလာပြီဆိုရင်အဲ့ဒါဘာလဲသိလားအဲ့ဒါ reflection or reaction of how her husband do her ဘယ်ရနေဘယ်လိုလာလဲတော့မသိဘူးနော်မိုးနဲ့မင်းရအောင်ကျွန်တော်ကထောက်ခံတယ်တွေ့ရသိလားအဲ့တော့အော်ကျမလည်းအစားတော့အဲ့လိုမဟုတ်ဘူးကွာကျမလည်းအဲ့လိုဟိုကို့အဖေအမေနဲ့အဲ့လိုရန်နေဖြစ်နေတဲ့ဟာကြီးကြည့်ပြီးကျမလည်းကို့အိမ်တော်ကြီးကြိုင်ဒီလိုရန်နေဖြစ်နေရတဲ့အိမ်တော်ကြီး relationship မျိုးကျမလည်းမလို့ချင်းဘူးနော်အဲ့ကြောင့်မလို့ချင်းလို့ကိုယောက်ျားဆရာတာနဲ့ထိုင်ပြီးညဆိုထိုင်ချက်ခိုးခဲ့တာဒါမဲ့ချက်ခိုးရဲဆိုတဲ့ကိစ္စကလည်းကို့ထက်ကိုပြီးတော့ mature ဖြစ်မှကို့ထက်ပို့ပြီးတော့စီးစနစ်ကလေးနဲ့နေတတ်မှကို့ထက်ကိုပြီးအရာရာကို manage လုပ်နိုင်မှအရာရာကိုကို့ထက် in advancely ကြိုပြီးတော့ future ကို planning လုပ်နိုင်မှကိုကကိုပဲ planning လုပ်ရတယ်။အရာရာကို planning ကိုပဲ manage ကိုပဲ adjust ဆိုတော့အဲ့တော့ပြောချင်တာသိရမလား။ဘယ်မိမမဘယ်မိမမကျွန်တော်လည်းဟမ်ဒီကောင်မကျွန်တော်ပြောဆိုနေရမလေးအာချမ်းရှာချမ်းနဲ့ကျွန်တော်မွေးကလေးရအာချမ်းရှာချမ်းလည်းမလာဘူးရှင်။နော်ဒီကြည့်နေဒီမှာလည်းမိုးချိန်နေအဲ့ဒါကြာမီးရကျွန်တော်ဘက်ကနေအုံအုံပြပြလုပ်ပေးတာသိရမလား။ဟုတ်အဲ့လိုမျိုးပြားတည်းကဘသူကမှတော့ကျမကတော့ဟိုတက်တော့ကိုတငယ်ချင်းတွေကိုလည်းကိုလည်း respect နဲ့ဆက်ဆံတယ်။အာယောက်ျားကမှလည်းဘလောက်အဆင်ပြေပြေကိုယ့်ဘက်မှာယောက်ျားအမမှန်ခွဲကြတဲ့နေရတဲ့အဆင်ပြေတယ်လို့ထင်တယ်ဟုတ်ပါ။မဟုတ်ယောက်ျားနဲ့ယောက်ျားကလည်းဘလောက်အဆင်မပြေပြေဆိုရင်ကျမကလည်းဆက်လာကလေးကဟိတ်ငါကြီးချွေးမှငါဟိုကယောက်ျားကမှမဟုတ်တော့ကွာဆက်ယူကလေးကကိုကဒါဒီအမေပဲကိုမိပါပဲ။နော်ကိုမိပါပဲဆိုတဲ့သဘောမျိုးနဲ့လုပ်တာဒါပေမဲ့တော့ကဤမှာကိုပေးတိုင်းလေကိုလိုမျိုးချစ်တူညီတဲ့မေတ္တာဆိုပြန်ပေးရမျိုးမရှိဘူးလေသိရမလားခါကြတော့ကျမကလည်းလူတမျိုးကို 100% အရင်ဆုံးကောင်းပေးတယ်နော် 100% ကောင်းပေးတယ်ကိုချီကိုပြန်မကောင်းခြင်းနေနော်ကိုချီပြန်မကောင်းခြင်းနေနောက်အကချစ်ပေါ်လာမယ်ဖြူတီဟာဘာလုပ်ခဲ့တာလဲမမမြတ်ဖြူတီဟာဆက်ဆက်ချင်တော့သူဘာမှမလုပ်ပါဘူးဒါပေမဲ့သူ့မိကိစ္စနဲ့အဲတွတ်တိုင်တာပေါ့သူ့မိကိုတွတ်တိုင်သူ့မိကိစ္စပြောတော့တိုင်တဲ့ခါကျတော့ချက်ပေါက်မှာကျမကတိုင်တဲ့ဟာကိုအဲကျမရဲ့ message ကိုစိတ်မပြအောင်ဟမ် page ကိုအကောင့်ကိုပို့ရစိတ်မပြပါနဲ့နောက်3-4ရက်နေကြောက်ကြတော့ဟိုဟိုအရင်ရေးထားပြီးသားစာကိုပြန် share တာစောင်းမြောင်းပြီးတင်တာပေါ့ဒါလဲဆိုတော့အာကိုအိမ်မှာရှိတဲ့အိမ်ပေါ်တွေကိုအဲကိုထက်အဲပညာအားဖြင့်ပတ်စံအားဖြင့်အဲဟိုကနှိမ့်ကြတဲ့လူတွေကိုမောက်မောက်မမဆက်ဆံတဲ့လူတွေကဘာဖြစ်တယ်ညဖြစ်တယ်ဆိုစောင်းမြောင်းပြီးတင်တာမှန်တကယ်အဲ့တို့ကျမတို့အိမ်မှာလာပြီးတော့အိမ်หนีသွားတဲ့မိန်းမတို့တသက်လုံးတို့အိမ်ပေါ်လို့ဆက်ဆက်ခဲ့တဲ့မိန်းမကျမအိမ်မှာလာနေပြီးကျမတို့ဖူးဖူးမှုတ်ထားတာကိုကျမတို့ညီများညောင်ရံဖြစ်တဲ့အချိန်မှာကျမကသူ့ကိုနင်းနေငါနဲ့ပြောလိုက်ပြီလို့
ตัวแล้วหลุดตู้แต่เหี่ยวๆๆๆเนี่ยจม้าดูลาเปียวเนี่ยจม้านี่มาว่าน้ําไม่เลยมันเปียวน่ะเลยสุเปียวไล่กะไอ้ตะคาลีไปเปียวเราอ้าวหนีลูกสัสสันนาโอ้ส่งยันย้ายมาเด้สุบีผิดไปย่อส่งยันยีตินน่ะทาไล่อ่ะยีตินน่ะแล้วกูอ่ะท้าไล่อืมตู้ตู้มีจ้องเปียวเราตู้บามาเลยไม่เปียวจมเลยสุท้าไล่อ่ะกูอ่ะกูบักก็สั่นบล็อกไล่ตาเนาะจม้าเนี่ยกูละชิกอกเนาะฟอลโลเวอร์3ทิ้งจ่อไอ้อะเคาท์เนี่ยบล็อกไล่กะအဲ့ဘလော့လိုက်တာကိုထားလိုက်တော့အဲ့ဒါအဲ့ဒါပြီးတော့နောက်ဒီမှာသူ့အမေနဲ့ကိုယ်နဲ့ပြဿနာတွေတက်တဲ့အခါကျတော့ तू ကဂျားတဲ့ကနေနေပြီးတော့သူ့အမေကိုသူထိန်ကျမကိုလည်းဒီမြန်လင်းမောင်ကိုယ့်ဟာကိုထိန်ဆိုပြောလိုက်ရင်ရရင်ဒါနဲ့ तू ကကျမကိုစောင်းမြောင်းပြီးအဲ့ကောင်ကနာမည်သာမတတ်တာကျမလိုလူမျိုးနဲ့မဖြစ်ချင်ကြောင်းကျမကိုဆော်ကားပုတ်ခတ်ပြောဆိုပြီးအယူမကဲ့သို့ပြောဆိုတာအဖူးတွေကဘာလုပ်ခဲ့လားဆိုတော့အဲ့ဒါလေဟုတ်တယ်နော်ရေးတင်တာအမလေး तू လိုလူမျိုးနဲ့မဖြစ်ချင်ဘူးတတလုံးမဖြစ်ချင်ဘူး तू ဒီဘလိုလူကောင်းမှာထိုးကြောင်သူ့မိစီလည်းလူကောင်းမှာအဲ့ကြောင့်လို့ဒီခွဲချလိုက်တဲ့အခါကျသူတို့မြောက်ဒီလူကောင်းမှာလူကောင်းမှာဖြစ်တဲ့အတွက်ကျမပြောနေတဲ့ကိစ္စရယ်မမှန်ဘူးဆိုသူ့မိကျမကိုချင်းနေရင်းနဲ့ဖမ်းမယ်ဖမ်းခိုင်းမယ်လို့ချင်းချောက်ခဲ့တဲ့ကိစ္စကမှန်တယ်မမှန်ဘူးဖြေရှင်းသွားအောင်သူ့မိကျမရှင်းနဲ့ပတ်စံသိနှစ်သိယူသွားတဲ့ကိစ္စကိုလည်းမှန်တယ်မမှန်ဘူးဖြေရှင်းသွားအောင်ကျမပြောတာကြီးမမှန်ဘူးသူလိုလူမျိုးနဲ့သူကပြဿနာတော့မဖြစ်ချင်ဘူးသူကလူတိုင်းနဲ့တဲ့ပြီးတော့ကျွန်တော်တို့အပြင်မှာတိပူးတဲ့ universe လူတွေအကုန်လုံးကကျွန်တော်တို့အာဒီ post အောက်မှာ comment လေးရေးပေးကြပါဗျာဆိုပြီးအမဆယ်လီပေါင်း1000မလီအမှုပညာရှင်ပေါင်းအကုန်လုံးအောင်လေကွန်ပျူတာတော့ဖြစ်ဘလို့တမ်းအာဗာလဲကောင်းပါတယ်ဗျာအော်လူတိုင်းကလူတိုင်းနဲ့တဲ့လားကျမပြောတာသူကောင်းတဲ့လူကသူကောင်းတဲ့လူကပဲသူ comment ရေးမှာပေါ့ကျမကကြာတော့မနေကျမကကြာတော့လူတကာနဲ့ပြဿနာဖြစ်နေပေါ့အဲဒီရောက်ပြီးတော့ကျမဒီ OV ရောက်ပြီးတော့လူတကာနဲ့ပြဿနာထက်ပါတယ်ဘာညာပေါ့ဟိုတလောကလည်းကျမတို့ပြီးခဲ့တဲ့ match လာတော့လည်းဒီမှာကျမတို့ဒီ furniture တွေပဲအစုပ်တွေပေးပြီးကျမတို့မှာနေမင်းဆိုင်ပြောဆိုတဲ့ဟာဖြစ်တော့ကျမ live window လေအဲအမှသူက sports တင်ပြီးစောင်းညောင်းတင်တယ်ကျမဟာဆိုရင်ပေါ့ကိုကိုတိုင်းကပြဿနာဖြစ်နေတဲ့အတွက်ကြောင့်လို့ဘယ်နေရာရောက်ရောက်ဘယ်သူနေမှအဆင်မပြေချောင်းစောင်းမြောင်းပြီးပို့စင်ပြီးကျမကနာစီစစ်ဆိုပြီးစောကားမောက်ကပြောတာလေအဲ့ဒါဖြိုတီဟာဘာလို့ခဲ့တာလဲမမမြတ်ဆိုသိပြီလားကုဖြိုတီဟာကျမကိုစိတ်ပိုင်းဆိုင်ရာချို့တဲ့နေတဲ့သူလို့ကျမဒီနာစီစစ်ကာရက်တာဖြစ်ခဲ့တဲ့လူတကယ်တို့ကျမကိုစောင်းမြောင်းပြောဆိုပုတ်ခတ်ပြီးတော့အဲ့ဒီနာစီစစ် personality disorder ကို website ကနေကူပြီးစောက်ကလေးတွေဘာသာပြန်လိုက်တာအဲ့စောက်ကလေးတွေဘာသာပြန်လိုက်တဲ့ကိစ္စကိုကျမကနာစီစစ် personality disorder ရဲ့main character ဒီဘလို့လဲဆိုတာကိုပြန်ပြီးအဲ့ဒီ website ကိုပဲအခြေခံပြီးပြန်ရှင်းလိုက်ချိန်မှာစောက်တန်တာမထွက်နိုင်တော့အဲ့ဒီကောင်အဲ့ဒါပဲဖြိုးတီကမမမြောက်ဘာလုပ်ခဲ့တာလဲဆို okay နောက်စိတ်ပညာနဲ့ပတ်သက်လို့စောက်တော်လေးတွေဘာသာပြန်ပြန်ပြီးထပ်တော့မှာအဲ့ကောင်ရှင်းလားအေးအဲ့ဒါလဲကျမအခုချမ်းချမ်းကဲ့သို့ပဲအခုကျမကသူ့တို့နာမည်ထည့်ပြောမှာမဟုတ်ဒါပေမဲ့အခုကျမကိုလာထပြီးပြောတဲ့အတွက်ကြောင့်ကျမထည့်ပြောလိုက်တယ်အဲ့ဒါကိုဒီကောင်မအမလေးတချို့ဖြိုးပြ fan နေရှိမယ်ဟိုဆရာအဖြစ်အမောင်ထည့်ပြောမှာပဲတောင်းမြောက်ပြောไอ้ชูดีอ่ะเจ้าอ่ะดีอ่ะกาวซาลาแล้วดีไอ้กาวပြောလာเนาะไอ้กาวโซเชียลอินฟลูเอนเซอร์เนาะออเดอร์လုပ်တယ်နာမည်ကဘသူအဲ့ဒါကျမရဲ့ ex-husband ရဲ့เนาะဟိုကတ်ဆန်အဲ့ဒီกาวကိုကျမကိုဘလို live ပေါ်မှာဘလို၄စီပြောဆိုဆော်ကားထားတာဒီกาวနာမည်ကိုကျမရဲ့ record တွေမှာအကုန်ရှိတယ်သိလားအဲ့ဒီ narcissistic personality disorder ဆိုတဲ့ post ကိုသူရေးထားတဲ့အောက်မှာလင်း comment 640ခွန်ရှိတယ် comment 20ရသူ့ဘက်ကကျန်တဲ့628ခွန်ကကိုဘက်ကไอ้กูบักอ่ะสัวกูหลูดิหมอตุหลูดิแหละตุเปลี่ยนนี่อ่ะมาเปียวเนาะตุหลูดิแหละตอกตันน่ะไม่ถั่วเยอูกาวอ่ะตุแบบกูหัวผิดแต่หลูดิกูเว้ยตุอ่ะเปลี่ยนดรอปไลน์เปลี่ยนเนี่ยเจนเนี่ยหาเนกาทีฟตุไฟจันน่ะได้บาดิดรอปไลน์ไม่เปลี่ยนไม่ติดจองส่องนะยูจองส่องนะแต่ว่าตุอ่ะตุติบาดิเล็บเปียเล็บเปียไปน้องตะถามาเอาดรอปไลน์อีโมชั่นอลซีคิวร์สอ่ะไปน้องตะถามาไอ้คอมเมนต์20มาเลยอคาวต์ตุเนี่ยทีเดียวก็ตุเมียคอมเมนต์18คู่แล้วเปลี่ยนเลยอ่ะตุเมียนาวเดียวก็จ้ะတော့ไอ้ယောက်ျားလေးအကောင့်เนี่ย LGBT လားပါလားမသိဘူးထားလိုက်ပါတော့အဲ့ဒါပဲရှိရအဲ့တော့သူတို့ကသူတို့ကသူတို့ဟိုလူများတိုင်းပွဲစီတိုင်းဟိုသူတို့ဆဲလီဘောင်းတက်ပိုက်ကသူ့နောက်ကပါတယ်ဆိုတော့ကျွန်တော်ထင်ကြည့်ပါဦးတော့ကျမကလည်းအကုန်လုံး cross လုပ်ထားသူ့ကိုအကုန်လုံးအဲ့ဟို support ပေးစားပေးထားတယ်ဆိုတော့ဆဲလီကြီးအကုန်လုံးမှတ်ထားတယ် I already note down in my mind and mark them no and cross them okay นี่ถ้าจะมาโปรเฟสชันน่ะไม่ปีตาอยู่แล้วเพราะฉะนั้นตรุตุอเมดีอูเด้ตุอเมดีเจ้าก็ทุบพอพี่ပြောไล่รู้ปอนเนาะตุอเมดีอ่ะโหบะรู้คําเลยอันเดเยชื่ออ่ะบาเลยปอนหาตะอันเดเยชื่อซอหาตะอันเดเยชื่อล่ะไม่ชื่อล่ะตรุอติซงลูซัวโกเล็บปะกูลงโมไปยีเจดีล่ะซอกปูรีลงไปแล้วมะนี่แม่ยีดิฉูดาไอ้ร้อนแลနော်မျက်ရည်ချူတာအဲ့တော့လည်းစောက်ပူလေးလုပ်ပြီးဘလူတည်းရဲဆိုတော့အမလေးတူအတိုင်းဝန်းနေမှာပေါ့ကွာတူအတိုင်းဝန်းနေမှာအာတူအတိုင်းဝန်းနေသူ့ရဲ့ဒါရိုက်တာတို့အဲ့မြင်းသမီးတွေကစာကျမက professional မပြီးတော့ပေါ့ကျမကလွတ်မြောက်သွားတော့မှအဲ့ဖူတီယာရဲ့မိဘတွေကိုဒီထဲမှာရှိတာကိုတမန်တသက်ရုပ်မှာကောက်ချစ်ပြီးလုပ်ပြီးတော့ကိုအဖြစ် EC ပဲဖဲလေရိုက်မပြတ်ဘူးဘုန်းကြောင်းကိုသွားပြီးအလူလောက်တာတွေမပြတ်ဘူးဘေးမှလည်းမကွာကျမပြောပြီးရှင်းရှင်းပဲကျမဘယ်တုန်းကမှကျမတို့ရဲ့ပတ်စံနဲ့ကျမတို့ကဘယ်နေတင်းကိုမှပန့်ပိုးပြီးကိုယ်လာမဖမ်းမလုပ်ခဲ့ဘူးရှင်
နော်သူ့မိရလုတ်တယ်နော်သူ့မိရသူ့သားလုတ်ဖို့တော့အဲ့လိုလုတ်တာနော်အဲ့တော့အဲ့ဒါပဲရှင်အမားကိုလက်မခံနိုင်တာအွန်လိုင်းပေါ်ကလူတွေကလည်းတစ်ဖက်ပိတ်များတယ်သူတို့အားပေးတဲ့စိတ်လေးကိုမားချောင်တစ်ချက်ဝင်ခံလိုက်တာနဲ့သူတို့ကကိုပါဝိုင်းစဲတော့မားမှန်ခွဲခြားခြားတယ်သူလိုပဲဒီပြောမှတ်ပါဘူးအဲ့တုန်းကအဲပထမတစ်ခေါက်တုန်းကကျွန်တော်ကိုဆေးလေးကျွန်တော်ကိုအပြင်မှာတွေ့ဘူးတဲ့လူတွေဝိုင်းရေးပေးကြပါဆိုတော့အို့အော်တောင်းနေအဲ့ဘက်ကဆေးလေးတိုက်လေအကုန်ဝိုင်းဝေးရေးပေးကြတာလေဆေးလေးတိုက်အကုန်ဝိုင်းရေးပေးကြတာကျမဘက်ကနေကျမဘက်ကနေတော့မဟုတ်ပါတော့ဂျားနေရနေမြတ်မြတ်တတကျမရဲ့ခံစားနေရတဲ့ trauma တွေကိုလည်းမြတ်မြတ်တတဝင်ဝေးရေးပေးတာဆိုကိုကျော်သလင်းတယောက်ပဲရှိရကိုကျော်သလင်းတယောက်ပဲရှိရနော်ကျန်တဲ့အဲ့ဒါတော့ကိုကျော်သလင်းတော်ကဘာကြီးပြောလဲဆိုတော့ကျွန်တော်ကတော့သူ့မလို့ကိုကျွန်တော်ကအခုစကားတော့နားထောင်ပါတယ်ဒါပေမဲ့သူ့မလို့ကိုကျွန်တော်ကလုံးဝတင်းမခံပြီးနိုင်လို့ဘိုင်းညာစောက်ပို့လို့ပြီးပြောအောင်ตุ๊กอ่ะมันกูดิกูกูဆိုရင်သူ့ရဲ့ပရှင်ပြောသူ့ထက်လည်းရောက်ဝါလည်းကြီးတယ်အသက်လည်းကြီးတယ်เนาะယာတူးလည်းကြီးတယ်ဆောက်သူ့อ่ะသူ MBBS ရပြီးတော့ clinical တော့မစင်းဘူးပဲ ਨੇ clinical เนาะ clinical ဆိုတော့တိတာဟောက်စာကျင်းလေးစင်းပြီးတော့ဘာ clinical အတွေ့အကြုံလူနာကုတွေအတွေ့အကြုံမရှိပဲ ਨੇ စိတ်ပညာဆိုတာကို line ပေါ်နဲ့ခုနားလေးဖတ်ဒီနားလေးဖတ်နေတော့ဘာသာတွေရှောက်ပြမြေသူ့ကသူ့အဘိဓမ္မာဆရာလို့လို့ဆိုတော့ပြီးဒီမှာတန်တန်းလည်းဖွင့်လိုက်တာပဲเนาะစိတ်ပညာနဲ့ပတ်သက်ပြီးတော့ psychology ကဖွင့်လိုက်တာပဲ motivation speaker လည်းလုပ်လိုက်တာပဲရှင်းရှင်းပြောရင်ဒီဒေါ်လာရေးမှာ तू လုတ်ဟိုဟာလုတ်နေလို့သားရှင်းရှင်းပြောရင်တင်မလားကိုရီးယားအဲ့လိုပြောလို့ရှင် तू ဒေါ်လာရေးမှာလုတ်နေတာကိုတိုက်ခိုက်ချင်တယ်လို့ဖြစ်အောင်လားကျမတို့ကဘာမှတိုက်ခိုက်စရာအကြောင်းလည်းမရှိဘူးတင်မလားစိတ်လည်းမဝင်စားဘူး तू မလီအဲ့ဒါကို तू မီရပြောတယ်တောက်ကောမနာလို့လား तू တမနာလို့အောင် तू တနဲ့ကူနေပါတူလို့ပေါ့တည်လားဘာရဲနေပါဘာရဲဒီလောက်မှကြောရဲမိန်းမတစ်ယောက်ကိုတော့လုတ်တယ်ဆိုရဲပြောညညမိန်းသားဆိုခေါင်းတော့ထောင်းတော့မှမဟုတ်ဘူးလေအဲ့လေအာနေအဲ့လိုမျိုးအဲ့လိုမျိုးဩအဲ့ဒါအဲ့ဒါထားလိုက်ထားလိုက်အဲ့တုန်းကတော့အကုန်လုံးအော့အောင်နေမှာကွာပထမတစ်ခေါက်ပထမတစ်ခေါက်ကပထမတစ်ခေါက်သူ့အမိနဲ့ပွဲဖြစ်တော့သူ့အမိနဲ့အရင်ဆုံးစဖြစ်တာသူ့အမိနဲ့ပွဲဖြစ်တာသူ့အမိနဲ့အရင်ဖွဲဖြစ်တော့သူက post တင်ပြီးသူ့အမိဘက်ကလည်း cover လုပ်ပြီး cover လုပ်ပြီးတာသူ့အမိကဘယ်လိုမှမဟုတ်ပါဘူးဗျာဆိုပြီး cover လုပ်ပြီးတာဒါပေမဲ့နေရင်းနဲ့ဖန်ခိုင်းနေဆိုတဲ့ဟာပြောခဲ့မခခဲ့ပတ်စံ3000ချီးပြီးကုတ္တရီပြန်မပေးဘူးဆိုတာယူသွားပြီးတော့နော် cash နော် cash ပတ်စံလက်ထက်ကငွေသား3000ချီးပြီးပြန်မပေးသူကုတ္တရီပြန်မပေးသေးဘူးဆိုတာကျွန်မရှာယူသွားတာနော်သူကိုယ်ရယူသွားတာကျွန်တော်ပုံနေရပါဆိုတဲ့ပုံနေရပါဆိုတော့တပတ်မှနှစ်သိန်းလောက်ထုတ်ထားတဲ့လူကြီးရှိရနေသူတို့ကလာပြီးပတ်စံကိုဓမြတိုက်တော်သေးရ။အဲ့ပြီးပြောသေးတယ်သူ့မိငှားပြီးတဲ့အိမ်မှာနေပြီးတော့သူ့မိချက်ကျွေးတဲ့ဟာလဲစောက်ရက်ကမရှိဘူးသူ့မိကိုယ့်အိမ်မှာလာစားတာတွေပုံတွေတင်ပေးလိုက်တဲ့စောက်တန်ကိုမထွက်နိုင်တော့ဘူး။ရှည်ရ။အဲ့သူတို့ငှားပြီးတဲ့အိမ်မှာနေရဆိုလဲကိုယ်စောက်ဆန်နဲ့ကိုယ်ငှားနေရတာ။ဟမ်အထဲထဲမှာထည့်ပြီးတဲ့ပစ္စည်းစောက်ဆုပ်တွေ second hand စောက်ဆုပ်တွေကိုလဲပတ်စံကြီးကမတန်တဆတွေကိုကပေးခဲ့ရသေးတာ။စမ်းကြံပုံတာပုံနေရစောက်ဆန်ဝင်ငွေသာမရှိရနော်။စောက်ဆန်ဝင်ငွေသာမရှိခဲ့တာကိုယ်စောက်ဆန်နဲ့ကိုယ်လို့ရတာဘယ်နာမှသူတို့စောက်ကြည့်စုငါစက်တာစောက်ကြည့်သူမူးလို့ရှူစရာမရှိသလိုသူတို့မိစောက်ကြည့်သူလည်းမူးလို့ရှူစရာမရှိဘူး။ရှင်းရှင်းပြောတော့သူ့မိကြွေးတာဘာညာလေးဆိုတော့လာပြောနေသူ့မိမပြောနဲ့ကိုလူနာဖြစ်တဲ့လူကမှကိုနှုတ်မထွက်ဘူးဆိုလို့စုပလေးပါလေးပေးချပေးတယ်။သူ့မိကြွေးတာဘာလဲဆိုတော့ကိုစုံရွက်ကိုဒီတိုင်းရင်နဲ့ပြုတ်ပြီးအဲ့ဒါကိုနှုတ်ထအောင်တောက်တယ်။ကိုလည်းအဲ့လိုနဲ့ဘာမှမနှုတ်ထွက်ကျွန်တော်တောက်ရသေးတယ်။ပြီးမှပြန်စမ်းစားနှုတ်ထအောင်တောက်အောင်ကိုစုံရွက်ကဘာဖြစ်လဲဆိုတော့နှုတ်ထွက်မှာလဲ။အဓိကရေမြမြတောက်ဖို့ပဲလူတာအုံနောက်အုံနောက်မှိုင်းနေတိုက်တာကိုလည်းအဲ့လိုကစုံရဲ့အရေးတွေလို့ကစုံရဲ့ကလေးအဲ့ဒါဘာမှခက်ခဲလို့လဲကစုံရိုးအနီတွေကိုပြုတ်ပြီးအဲ့အရေးတွေကိုတောက်ခိုင်းတာအဲ့ဒါဂျေဆူးတဲ့အဲ့ဒါဂျေဆူးတဲ့အဲ့ဒါနဲ့အဲ့ဂျေဆူးနဲ့ပတ်ဆက်နှစ်သိန်းနဲ့လာချီသွားပြီးဂျီဝါလာဖြောင်းအောင်တော့ကောင်းအဲ့တော့ထားလိုက်ပါတော့အဲ့ပြန်တောင်းတောင်းပြပြနေအမလီကိုဖြောင်းပြန်ပြင်မှာဘလို့စိတ်ကောင်းရှိပါတယ်ဘာညာဆိုပြောတဲ့ဟာတွေက narcissistic personality disorder လဲကြောက်တယောက်မှစောက်တယ်မထွက်ရတော့အဲ့645မှာပြောပါလားဟမ် तू ကသူ့ပတ်သက် तू ရေးတင်တာဒါတိုက်ဆိုင်သွားတာတော့ဘာလို့ဘဲဆဲလီတူးတယောက်မှအဲ့မှာဝင်ပြီးပြီไอ้คอมเมนต์มาวนแล้วไม่ยิ้มยิ้มดิเอ้าลงว่าอภัสเสรุไม่ย่าหรอกอ่ะไอ้คามาตู้เยอตวินสิกก็ลงว่านาซีซิสคาแรคเตอร์เนี่ยปอล่ะไอ้มาตูเนี่ยไม่กลางตูอ่ะกลางไอ้หลูမျိုးฉิบ่านาซีซิสเตียนไปนอกพอดอกเตอร์เนี่ยส่งมาจุยไม่เสร็จหรอกတော်ပါပြီတော်ပါပြီတော်ပြီအနတပွားနေတယ်တပွားနေတယ်အာကုသူကတော်ပြီတပွားနေတယ်ဒီအာကုသူတော်ပြီကျမအာယုံနောက်လို့လေဒီပေါ့အောင်မဲ့ကစုံရတယ်ဟာအဲ့တော့ကစုံရိုးနေတယ်ကိုကျမမှာတရက်ကို2လီတာလောက်ရှိတယ်နှုတ်ထအောင်ဆိုပြီးတတ်တာအမလီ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 အဲ့အရှိသေးနောက်ဗါလေဖူးတင်ရယ်ပတ်စလူထိတ်ဆုံးမှာဟွန်းI will note it down. ကားဝယ်ပြီးသားတဲ့ပတ်စံကိုပြင်ရပြီလားမမမရတယ်။အေးကားဝယ်ပြီးသားတဲ့ပတ်စံနဲ့ဒန်းလူညီမြတဲ့ပတ်စံတော့မရသေးဘူးပေါ့နော်။ဒါမဲ့ तू ကအမေ तू ကလည်းမလာလာတယ်လာတယ်။ तू
ူကလည်းအခုပတ်စံနေပြန်တော့ပြီးတယ်ပေါ့နော်အင်္ဂါကပြီးတယ်အဲ့လိုမျိုးကျမရှူလည်းပြန်ထည့်ပြီးတယ်ပေါ့နော်သူကလည်းထက်တော့ထားတာထက်တော့ထားတာအကုန်လုံးကျမကအိုင်ဘက်အခုအိုင်ဘက်ကအခုကျွေးနေဝေထားလေကျမအိုင်ဘက်က credit နဲ့ဝေထားဘာလို့ဟိုအရင်အိုင်ဘက်ကပြက်သွားတော့ပြက်သွားဆို screen ပြက်သွားဗျာဒီမှာလည်းလေးလို့မရအောင်ဒီမှာအစ်စ်ပဲပြန်ဝေလို့ရဆိုတော့အစ်စ်ကကြတော့900တထောင်ပြန်ပေးပြီးဒီအဟောင်း model ကိုပဲသိမလားအလုံးအစ်စ်ပေးမယ်ဆိုတော့အလုံးအစ်စ်ကလည်းသူတို့ကအရှင်းပြောရင်သူတို့ဒီအဘသူတို့ဟာကိုအသက်ပေးလိုက်တာမဟုတ်ကွာသူများတွေအဲ့လိုပဲသူများတွေ channel trade ပြန်ဝင်ထားတဲ့အလုံးပြန်ပေးမှာသိရမလားအဲ့တော့အဲ့ဒါပြန်ပေးတာကိုကျမက900ထောင်ပြီးပြီးပြန်ဝေကြလားအဲ့ဒါနဲ့အသက်ပဲဝယ်လိုက်တာပေါ့အသက်ဝယ်တော့အဲ့အသက်ကကျွေးနဲ့ကျွေးနဲ့ဆိုတော့အဲ့အကျွေးကတလား200လောက်တိဆက်ရတယ်အဲ့တရား200ဆက်တဲ့ဟာသူဆက်ပေးတယ်ဆိုတော့အဲ့ဒါတော့ကလည်းသူထက်တထားတာအဲ့တော့1000ပေးပြီးပြီး1000ဆိုရင်3ဘယ်လောက်1000ဘယ်လောက်လဲဟိုစီတော့1000ဆိုဘယ်လောက်လဲ1000ဆိုဘယ်လောက်လဲအဲမုတ်ထားလိုက်တော့အဲ့မှာသူကအဲ့ဒါလည်းပါတယ်ကွာအဲ့ဒါလည်းပါတယ်နောက်ဟိုအရင်ကလေးနဲ့အဲ့ကျမတို့အိမ်ဒီ share room မှာနေတော့ပြီးထားတဲ့ပတ်စံလေးပေါ့အဲ့ဒါလေးဆိုတော့လေဟိုဘက်အိမ်လာကားတို့ဒီဘက်အိမ်လာကားတို့အဲ့လိုပေးတဲ့ထဲကြီးပါတယ်ကွာတဲ့အဲ့ဒါလည်းကျမတို့မလေးပေးပြီးပြီတဲ့မဲဆိုတော့ဩကွာတပေါင်းပေါ့နော်တပေါင်းနှုတ်ထွက်အောင်ဟင်းကားတောက်ရတာလို့ကြားဘူးတဲ့မလေးအဲ့တုန်းကလေကျမကဘလို့မှမထွက်ဘူးကျမကမှကျမနဲ့အဲ့ခင်နဲ့ကျမဖန်နေရပဲဒါပေမဲ့ညီမလိုပါပဲအဲ့ညီမလေးကအဲ့တော့ကျမတို့ဘာတွေလဲအရွက်တီအရွက်တီကွာနှုတ်ထွက်တဲ့အရွက်တီပြီးတယ်ကွာပို့ရှာတယ်သူမနမီးတွေလည်းပို့တယ်အာကျမမအဲ့ဒါတွေတောက်လိုက်ရတာမထွက်ပါဘူးလကားမထွက်ဘူးပြီးတော့ကျမဟိုဘာလဲအဒီသဲမလားအဒီသဲမနဲ့လည်းအဒီ breast counselor လားသူကအဲ့သူနဲ့လည်းကျမလိုက်လုပ်တယ်သူနဲ့လိုက်လုပ်ပြီးတော့အဲ့လိုသူပြောတဲ့နီးစနစ်တွေနဲ့တော့လုတ်တော့လုတ်ကြည့်ရယ်ကွာတိလားဒါမဲ့ကိုကကျတော့အဲ့လိုကသူ stress တွေနဲ့ဆိုတော့တနေ့ကို400လောက်တော့ထွက်တယ်ပထမကသူနဲ့မတွေ့ခင်တော့တနေ့200လောက်ပဲအဲ့လို200တော့မပြည့်ချင်150လောက်ပဲတနေ့ကိုထွက်တာအဲသူနဲ့တွေ့တော့400လောက်ထွက်တာဒါပေမဲ့အဲ့ချိန်ကလည်းဟာကိုရီးယားထွက်ပြီးမှလုံနေတဲ့အချိန်ပါညာဆိုတော့တခါပြန်ပြက်သွားပြန်နှုတ်ကအဲ့လိုလေးမှန်မှန်ညှစ်ပေးရပါတော့ကလေးကိုညှစ်တာတစ်ခုတိုက်ပေးရတာကွာတိလားနှုတ်တိုက်ပေးရကလေးကအမှနှုတ်ညှစ်ပြီးတိုက်တော့သူကနှုတ်ဘူးနဲ့ဟိုမလောက်တော့နှုတ်ဘူးကူကတော့နှုတ်ဘူးကိုတောက်ရင်းနဲ့သူကမေးနှုတ်မဆို့ချင်တော့နှုတ်ဘူးကကြတော့လွယ်လေးပြက်ဆိုနှစ်ခါအပေါ်အောက်ကလေးဖိလိုက်တာနဲ့ကုရုကုရုဆိုဝင်သွားမေးနှုတ်ကြောင့်သူအားဆိုင်ပြီးဆိုကြမဆို့ချင်တော့ကလေးကနှစ်လာသားသုံးလာသားကြတော့မဆို့ချင်တော့ဘဲကျမဘဏ္ဍာကြီးကနေရပြောင်းခဲ့ရအဲ့ကလေးမွေးတယ်နော်ကလေးမွေးပြီးခါကြတော့တနေရကလေးမွေးပြီးတနေရနှစ်လမှတခါပြေးရပြန်ဟာနှစ်လမှပြေးတာဟာရက်ပိုင်းလေးနေပြီးခါကြတော့တခါနောက်တနေရပြေးရဆိုတော့ထုတ်ဒီပိုးနဲ့စဉ်းစားကြည့်နှစ်သားကလေးနဲ့မလွယ်ဘူးဒိုက်ပါရီရောအနီးရီရောအကုန်လုံးနေအာသူကဲပြုတ်စားပြင်းတော့သိရမလားမမလေးထရိုမာတွေထရိုမာအဲ့ထရိုမာတွေပြောရင်တို့နားလည်မှာမဟုတ်ဘူး။အဲ့ဆယ်လီထဲမှာကျမပြောတခြားတမန်လူမျိုးနော်။ဆယ်လီထဲမှာကျမလူမျိုးဘိုက်ကြီးနဲ့ဒုက္ခရောက်ပြီးတော့နော်တို့လိုအခန်းချင်းထဲမှာနေပြီးတော့နော်လုံပိတ်နော်အလုံးခန်းချင်းထဲမှာနေပြီးတော့ကလေးကိုတော့အလိုတဲထိတ်ရင်ဘူးမွေးခဲ့ရပြီးတော့အဲ့ကလေးကိုခက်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 ပြူးစုခဲ့ရပြီးအဲ့ကလေးကို3လောက်တိနေမတိလေမတိရေမတိရေတော့တိရေနေမတိလေမတိဘဝနဲ့နေပြီးတော့အလိုကုံလုံးကိုရှိသမျှအာ emotion တွေကုံလုံးကို handle လုပ်ထားနိုင်တဲ့ကောင်မရှိရင်ခေါ်ခဲ့ကောင်မနဲ့ပဲပြောလို့မရှိရင်ခေါ်ခဲ့နော်အဲ့တော့ကျမအခုဒီနေ့ကျမကိုအဲ့ဒါကြောင့်ဖြိုးတီးရဆိုတော့တော်တော်လူမဆန်တဲ့ကောင်လို့ပဲပြောချင်တာကျမဘာတွေကြုံခဲ့ရလဲဆိုတော့ကူကနောက်စာရေးဆရာလည်းဖြစ်သေးတယ်ဆောက်ပြီးကျမတွေလည်းတက်ပြီးတယ်နော်သူကသူဖះဖះလက်ကမချအောင်ဆောက်ကောင်ဟမ်အဲ့လိုလည်းလုပ်သေးတယ်အဲ့တော့ကလိုင်းမောင်းနဲ့နေပြီးကျမကပဲဆောက်ယူလို့အမေကျမငယ်ဘဝမှာဘာတွေထရောမာလီးကိုငယ်ဘဝမှာထရောမာ MA လို့ဟမ်လီးကိုထရောမာလားနေဘွားထော်မှာမဟုတ်ဘူးအေးလို့ရနင်တို့နဲ့ပတ်သက်တဲ့နင်ကာဆန်နဲ့ယူလိုက်ပြီးကြတယ်နင်တို့စောက်မျိုးတွေကလုတ်ခဲ့တဲ့စောက်ထော်မာတွေနဲ့ပဲနင်တို့လုတ်တဲ့ထော်မာတွေပဲအဲ့ဒါလီးကိုငယ်ဘွားကထော်မာလားစောက်စကားပြောတာအဲ့ဟာရဲ့စကလုံးတန်းကိုကျမကမှတ်မိရဲ့နော်ကျမရဲ့ငယ်ဘွားကထော်မာမှာဘာတွေဖြစ်ခဲ့လာတော့ तू ကစိတ်ဝင်စားမိရတယ်ကိုကျော်တလေးကသူ့ကိုဂျားထဲကနေဖြန့်ဖြေးလို့ तू ပြောချင်တဲ့တိပြကျမကငယ်ဘွားမှာ तू များပဲမထိန်ချင်းခဲ့ခံရတယ်လို့ချိုင်းပြူးစ်ပဲလုတ်ခံရတယ်လို့အဲ့လိုမျိုးတွေကြောင့်လို့အခုကျမကဒီလိုမျိုးတတ်တခါမခါယုံတမယ်ကျမကယူနေတာပေါ့ဆောက်ယူကောင်လူစိတ်ရှိရင်အဲ့ကောင်နားလေရမယ်ဒီကောင်ကဒီကောင်ဒီသူပုံခဲ့တယ်ဆိုတော့ကျမလူမျိုးခံစားခဲ့ရဘူးလားဒီကောင်ကနွားပြောကြည့်လိုက်အဲ့နွားအဲ့ဆောက်နွားတရောင်းစားကဲဟုတ်သူအပြင်မှာတွေ့ရင်ခေါ်လဲမခေါ်ဘူးအပြင်မှာတွေ့ရင်အဲ့ကောင်ပါကြည့်ရိုက်မှာကျမပါအောင်ဆွဲရိုက်မှာအဲ့ကောင်ကဲတွေ့ကြည့်အပြင်မှာတွေ့ကြည့်အဲ့နေလားငါ့ကိုနာစီစစ်နဲ့ဆိုနာစီစစ်ဆိုပြောဆော်ကားမှာပါဗျာငါကူငါနဲ့ညနေချင်းနိုင်တွေ့ပြောစမ်းဆိုပြောညနေချင်းနိုင်တွေ့တယ်ပြောရဲလားပြောစမ်းငါ့ကိုယူနေလို့နေပြောရဲလားအဲ့ဒီချမမင်းမိပြီးချမပြောသင်ပြောရဲလားအဲ့လိုမျိုးကိုချမအဲ့ကောင်အဲ့ဖြိုးဒီဟာဆိုရဲကောင်ဆောက်ယူကောင်မစားမနာစမ်းကြံအဲ့ဘာလဲလို့ပြောသူပညာမတတ်ဘူးလေ MBBS ဘွဲ့တာရတာစိတ်ပညာကိုဒါလေ့လာနေတာပြောဆောက်ယူဟင်ဒီလောက်နော်ဒီတော်လိုင်းကြီးမှာဖြစ်ဖြစ်တော်လိုင်းကြီးမတိုင်ခင်ရပဲဖြစ်ဖြစ်ဒီလောက်ပြဿနာတွေအများကြီးကြုံနေပြီးဒီနိုင်ငံရောက်ပြီးလဲခက်ခဲနေတဲ့နော်ဘာသာစကားကိုအကုန်လုံးက challenging very challenging ဖြစ်နေတဲ့အချိန်မျိုးမှာ
ဒီမိမတယောက်ယူမသွားပဲနဲ့တလောက်ကလေးထော်မာလေးရတဲ့အဆန်လောက်ကလေးကိုဒီမအေလိုကနားမလဲပါမလဲနဲ့အမေ तू ကကိုနဲ့ပဲပြဿနာမဖြစ်ချင်လို့စောက်ယူလို့စောက်ဖို့လို့လာပြောနေအဲ့နာဇီစစ်ပါစနတီဆိုတာစောင်းမြောင်ပြီးရေးတင်နေတဲ့အမေလိုကပါးရည်ကြီးချကျင်တာစောက်ကောင်နာဇီစစ်ကိုဟိုစောက်တလွဲတွေဘာသာပြန်ပြီးတော့စောက်တန်တော့မထွက်နိုင်ဘူးဟုတ်ပညာတက်လာဆိုမဲ့ तू က तू နဲ့ကိုနေရမတူဘူးတွေမတန်ဘူးလာပြောဒီကောင်ဘာဆောက်ဆက်မှာ MBBS တစ်ခုလေးဖွဲ့ရတာလीဘာဆောက်ဆက်ရှိလို့လဲဘာဆောက်ဆက်ရှိလို့လဲပြောသမအောင်ပညာချင်းလဲရှိအောင်စကားပြောတာမဲ့ तू က तू နဲ့ကိုနေရမတူဘူးတဲ့ तू နဲ့ကိုနေရမတူဘူးတဲ့ तू ကမြင်နေတာပေါ့ तू ကမြင်နေတာကျမကနေညာပေါ့ဆောက် MBBS ဘွဲ့လောက်လေးရတာပြော MBBS တာမှာအခုတစ်စလုံးပေါင်းတော့ပေါက်တက်ရလာမသိတဲ့ကောင်ကဆောက်စိတ်ပညာကိုဒီတိုင်းလိုင်းမော်ရနေဒီတိုင်းတောက်လုပ်နေ तू ကဘာဒီဂရီရှိလို့လဲစိတ်ပညာနဲ့ပတ်သက်လို့ဆောက်ပူရီသူများပဲတော့ပြောလို့ရမယ်ကိုတော့လာမပြောနဲ့သူ့ဟာသူဘသူ့ကိုပဲတွားပြီး motivation တွေ speaker တွေပဲလုပ်နေလုပ်နေဆောက်ယူကိုမဆိုင်တာတိလားဆောက်ယူကိုမဆိုင်တာဆောက်ပူရီကလုတ်လာပြောနေပြောကြရင်အများကြီးကျန်သေးတယ်ပြောရင်အများကြီးကျန်နေအဲဒေါ်လိန်ပြီးရင်ကုန်ပြောရမယ်ဆောက်သူတို့ကသူတို့အမေအိုဖေအိုရဲ60 65နဲ့ကိုမေအိုဖေအိုရဲကျမအဖေနဲ့အမေကိုတွားမိကြတာပုတ်ပြလိုက်မယ်86 84ဒီယောဂပဲဒီနော်ဆောက်ကိုချင်းလေးလဲစာကြောင်ဟိဆောက်မေအေဦးဖေးအေဦးဆိုတာဘလိုမျိုးမှာဆောက်မေအေဦးဖေးအေဦးခေါ်တာလဲလို့ဆောက်ထော်မိုင်းအဲ့ဒါကိုပြီးတော့လုတ်ပြီးသူတို့အမေတွေကလုတ်သေးနော်နင့်ကိုနင့်ဒီတော်လိုင်းကြီးမှာဖြစ်ရတော့နင့်မိဘဆွေမျိုးတိုင်းဝတော့နင့်ပြစ်ထားတာမဟုတ်ဘူးလားစွန့်ပြစ်လိုက်တာမဟုတ်ဘူးလားတို့အမေတို့ကအဲ့ဒါမျိုးထည့်ပြီးပြောသေးတာတော့ဆောက်စကားနင့်အဲ့လိုပြောသေးတာတော့တို့ကဩအံ့ပါရဲ့တို့ကမသိရင်တို့ကမဲတို့ရှိရောပဲကျမတို့ဘုံလို့ခိုးလို့မရတော့လို့ဟိုတို့ကပဲကဲတင်လိုက်ရတယ်တို့မှကဲတင်တာမဟုတ်ဘူးအေးနိုင်ငံရေးကြောင့်ပုံနေရတဲ့ဂျွန်းတူထိန်ခွန်မှာအာသနာအောင်ဒလန်စိတ်လေဒလန်စိတ်လို့ပြောသူ့သားကိုသူ့သားဖမ်းမခံရအောင်လို့နေရေးရှိကိုပတ်စံလာစင်ပြီးပြီးလောက်ပြတယ်ဆိုတာသူ့မိကစားကထွက်တာနော်ကလေးဖေမီးရဖေကလေးဖေတက်တေချင်ချအသိတက်ရှိချင်ချရှိကြီးရဲ့ကျမတို့ကတို့ငားပေးတဲ့အိမ်မှာပုံမှုဆိုလှုပ်လဲလှုပ်ကောကလေးဖေကျမတို့ကပြောလို့ဆိုသူတော်ကပြောတယ်သူသားကိုတော့သူကပုံဖို့အတွက်လွတ်အောင်လို့နေတဲ့ကိုသူကတလားတိတ်စိတ်ပြီးတယ်အဲ့တော့ကိုရီလည်းပုံချင်တိတ်စိတ်ပြီးတော့ခုကပြောဟမ်နေတဲ့ကိုတိတ်စိတ်ပြီးရင်အဲ့ဒါကြည်စံဖြစ်ပါလိမ့်လို့နေတဲ့ကိုဒါလိုက်ပြီးမှလားသူတော်ကိုပြီးရမှာလားမပြီးဘူးလို့အဲ့ဆိုငါတို့အဲ့အိမ်မှာမနေဘူးလို့အဲ့လိုပြောခဲ့တာညာဦးလို့အဲ့လိုပြောခဲ့တာကိုရဲ့ပတ်စံနဲ့ဘတော်မှပြီးသူဘက်ကိုလက်လက်ကြည်စံဖြစ်အောင်ဘတော်မှမလုပ်ဘူးလို့ညာဦးပြောခဲ့တာရှင်းလားအဲ့ဒါဟုတ်လားမဟုတ်လားနော်သူတော်နဲ့ညာလဲမောင်နဲ့ရှင်းကြရှင်းပြီးပြီးအဲ့ကိစ္စလည်းရှင်းပြီးပြီးသူတို့တကယ်ပြောခဲ့တာစောက်ပူရီလေလောကကြီးမှာဟမ်သူသားကြတော့အဲ့လိုမျိုးဟိုကဖြစ်မယ်ဆိုတော့သူသားဘယ်နေရာမှာပုံလို့ဆိုတော့ကျမသိရလीသိရခါကျတော့ကျမကိုအဲ့လိုဖန်ခိုင်းနေဆိုတာမျိုးမပြောခင်ဘူးအိမ်ပေါ်တက်လာတာနဲ့သူအင်းစပါပြောလို့ဆိုတော့သူသားကိုနေရာရှုလိုက်ပြီကျမကသူ့လိုစောက်ချင်းရုပ်တဲ့ကောင်မလို့ထင်နေရလीသူကသာကျမကိုဖန်ခိုင်းမယ်လို့ဘာလို့ပြောနေလဲကျမစောက်ချင်းရုပ်မှာဆိုကြတော့သူသားကိုနေရာရှုလိုက်ပြီကျမကစကဲစောက်ချင်းရုပ်လို့ရှိရင်အခုတောင်ရုပ်လို့ရတယ်စောက်ချင်းရုပ်ရင်အဲ့လိုမျိုးမပြောချင်းအဲ့တော့ trauma ဆိုတာအဲ့ဒါလေလीအခုကျမအဲ့အကြောင်းရောက်သွားတယ်ချမ်းချမ်းကြောင်းပြောရင်းနဲ့ကျမတို့ကိစ္စရောက်သွားအရှင်းပြောရင်တင်မှာကြေလားလို့ပြောမကြေဘူးလေအဲ့ဒီကိစ္စကျမမှာကျမနဲ့ကလေးအဖေနဲ့မှာအကြီးမားဆုံးကျမတို့ရဲ့ဂျားတွေက crack ကဘာလဲဆိုအဲ့ဒီအချိန်ရစားအဲ့နေဒင်းနဲ့ဖုန်းဆက်ခိုင်းမယ်ဆိုတဲ့အချိန်ရစားတာသူ့တို့ပြောတဲ့စကားကိုမြေဝဲမကြနားမထောင်ဘူးကြောကျမတို့တောင်းမိအောင်နော်ကျကလေးလေးကနှလားပဲရှိသေးတယ်ကျကျမကသွေးနုသားနုနဲ့ကဲ type တော့ဗမာထိုက်တော့စီလောက်ကယူရဆိုကျမသွေးလို့ဒါလို့လို့လည်းမတတ်မှတ်ပါဘူးထိုက်တော့နှလားကလေးလေးနဲ့ကျမအဲ့ချိန်မှာလက်တွေဆိုဒီလိုတွေထုံနေတာနားတွေဒီလိုလှုပ်လို့မရအောင်နှာခေါင်းဒီလိုနှိုက်လို့မရအောင်လက်တွေကနားနေတာထုံပြီးတော့ကျင်းနေရအမြဲတမ်းလက်တွေကပစ္စည်းတစ်ခုကရင်မမြဲဘူးဒီမှာ media nerve က compression ရပြီးတော့နှစ်ဖက်လုံးနော်ဒူးတွေဆိုလို့ရှိရင်အဲ့တော့ဒူးတွေဆိုလို့ရှိရင်ထိုင်ရနေချက်ချင်းချလို့မရအောင်ကြမ်းမြေပေါ်မှာဖင်ထိုင်ချလို့မရအောင်ဖင်ထိုင်ချပြီးအဲ့ဒါထဖို့တော့ကိုလေးပတ်တွေထောက်ပြီးတော့အဲ့လိုဟဲ့လှုပ်ကြပါအောင်ဟဲ့ဆွဲကြပါအောင်ဟဲ့လှုပ်ရတာဒူးတွေကအဲ့တော့လုံးဝဟိုမှာဖြစ်တာအမလေးသူတို့ကပြီးကြဖြူစင်တန်ရှင်အမလေးဖြူစင်တန်ရှင်လားမရှင်လားမျက်နှာချင်းရှင်လိုက်မျက်နှာအကြည်တက်ဆိုတော့အကြည်တက်ကလေးရအောင်လို့ဘာလို့ဆိုတော့အကြည်တက်ဆိုတာလကားရအောင်သိလားအကြည်တက်ဆိုတော့ကျွန်မပြောမယ်ကျွန်မမျက်နှာအခုကြည့်လို့ရှင်အနောက်ကအုံနောက်ကျဖောက်ထွက်မြင်ရတယ်မလား transparent အဲ့လိုပဲအကြည်တက်ဆိုတာအဲ့ဒါပဲစိတ်ထဲမှာရှိတဲ့အတိုင်းရုပ်မှာပေါ်တာမှအဲ့ဒါအကြည်တက်ခေါ်တယ်နော်စိတ်ထဲမှာစောက်ရမ်းနေဒေါသထွက်လာတာအပြင်မှာအဲ့ not အကြည်တက်အဲ့စောက်ရမ်းဟန်ဆောင်ထားတာဒီလားစိတ်ထဲမှာပုတ်နေပြင်မှာကျမကစိတ်ထဲဒေါသထွက်ပြီးပုတ်တဲ့ချိန်ကျရင်လည်းပုတ်ကြောင်ပြအကြည်ရဲ့ချိန်ကျရင်ကြည်ကြောင်ပြအဲ့ဒါမှ transparent လို့ခေါ်တယ်အတ္တကမှကိုယ့်ရဲ့ dark side ကိုเนาะကျမမှ dark side ရှိရေဗာလေကျမ dark side ရှိရေကျမဒေါသမထိန်နိုင်ဘူးဒါပေမဲ့အခုကျမဒေါသတွေတော်တော်များများ control လုပ်နိုင်ပါတယ်
လုံးနိုင်နေအခုကျမအခုစကားပြောတာတော့ဒေါသရည်နော်တော့မဖြစ်နေဘူးကျွန်မ emotion น่ะဖြစ်ရင်ဖြစ်နေလိမ့်မယ်ဒါပေမဲ့ကျွန်တော်အခုရည်ပြီးလဲပြောနိုင်တယ်ကွာရှင်းရှင်းပြောရရင်ဒီလား emotion น่ะများရင်များနေလိမ့်မယ်ဒါပေမဲ့အမ်ဘယ်လိုပြောမလဲအခု adjustment ကျွန်မ adjustment လည်းရတယ်ခုလို့ဆိုရင် anger management ကကျွန်မ completely control မရသေးတာတော့မှကျွန်မ partially control လုပ်နိုင်ပြီနော်အရန် tick နဲ့ဆိုဒေါသထွက်တာတွေအဲ့လောက်ထိ sensitive ဖြစ်တာမျိုးကြီးမရှိတော့ဘူးအကျမကျုပ်ကို dark side ကပါလေကျမဒီဒေါသထွက်တယ်နော်အဲပြီးတော့ကျတော့အကျန်းပေါ်ခေါ်တုံ့ပြန်မှုပေါ့နော် reaction အဲ့တော့ spontaneous လိုလျောက်ပေါ့နော်ဒီ spontaneous reaction ကကျမအယမ်းကိုဘယ်လိုကောင်းလဲ aggressive ဖြစ်တယ်ပေါ့နော်ထစ်ကနေရှိအယမ်းတုံ့ပြန်ချက်ကအယမ်းမြန်တယ် response အယမ်းမြန်တယ်နော် rapid response ပေါ့ကျောက်ဖွတ်တော့ဘာမှမစဉ်းစားတော့ပြောချလိုက်တာတော့တုံ့ပြန်လိုက်တာတော့ဘာလို့အဲ့ရမျိုးတွေပဲကိုယ့်ရဲ့ dark side ဖြစ်ပြီးကျမရုံမာတာမရှိဘူးကောက်ကျစ်တာမရှိဘူးသူများကိုကြောက်ချတာမရှိဘူးရှင်းရှင်းပြောရင်ဘယ်တော့မှလည်းကျွန်မအောင်ကြောက်ချခဲ့ဘူးเนาะဒါမှန်သောသစ္စာစကားเนาะမဟုတ်တာပြောရင်မဟုတ်တာပြောရင်ကျွန်မတို့တို့ရံပြီးအချိန်ချင်းသိလို့ရတယ်တိတာเนาะကျွန်မပြောသမျှဟာတွေအကုန်လုံးကမဟုတ်တာမဟုတ်တာတခုခုမှပြောခဲ့လို့ရှိရင်တို့ရံပြီးသိလို့ရတယ်တိတာနာခဲ့အဲ့ဒါပြောပါလေနာခဲ့ရတဲ့ဟာတိုက်ဆိုင်နိုင်ပြောမှာပဲဘယ်တော့မှလည်းပြောမှာမဟုတ် mental trauma ဆိုတာပြောတဲ့ဟာမဟုတ်ဘူးတိလား mental trauma ဆိုတာဘယ်တော့မှပြောဘူး control လုပ်လို့ပဲရမယ်เนาะသူတို့လုပ်ခဲ့တဲ့ကိစ္စတွေကကိုက manage ကိုကောင်းကောင်း manageable ဖြစ်သွားလို့ကိုကောင်းကောင်း control လုပ်လာနိုင်လို့ဒါတွေကအေးဆေးမျက်ရည်မကျပဲအခုတို့ကျမမျက်ရည်မကျတော့ဘူးညသိမလားဟာကိုလို့လုပ်ခဲ့တာကမျက်ရည်မကျဘူးမျက်ရည်မကျပဲနဲ့ကျမပြန်ပြောနိုင်ပြီအရင်တော့ဆိုလို့ဘယ်စဉ်းစားကြည့်ဒီာမျက်ရည်ရထိကနေဆိုတာနဲ့ကြောက်ဘူးနော်ဒီရောက်တာနဲ့အာဒီရောက်တဲ့တခြားမြန်မာတွေကလေဟာမမများတို့ကိုချင်းစားတယ်ဘယ်လောက်တော့ခက်ခဲခဲ့မလဲလို့တို့ကပြောရုံရှိတယ်သူကနှဲထိုးနေဒီမှာတို့ကအဲ့လိုကိုချင်းစားတယ်ပြောနေတယ်ကိုကမျက်ရည်ကြီးကြကြောက်တယ်ဘာလို့ကိုခံသားခင်ကကိုပဲအတီဆုံးမယ်ဒီမှာကြိုက်တဲ့ဆယ်လီခေါ်လို့ပြောတယ်ကြိုက်တဲ့ဆယ်လီမိန်းမကြီးခေါ်လိုက်ကြိုက်တဲ့ဆယ်လီမိန်းမကြီးခေါ်လိုက်ကျမလူမျိုးဘိုက်ကြီးနဲ့အဲ့တော့ကျန်တဲ့တန်မှန်တဲ့လူတွေနဲ့တော့လာမရှိဘူးနေတဲ့ဘဝဆိုးတဲ့လူတွေအများကြီးရှိရဟုတ်တယ်လीစိတ်ပေးဆောင်တဲ့ဒီမှာကျမတို့ဘဝဆိုးတဲ့လူတွေအများကြီးရှိရဟုတ်တယ်မလားကျုပ်ခုကမပရင်းကျင်ခံရတပ်ဖြတ်ခံရကိုတဲ့ဘဝဆိုးတဲ့လူတွေအများကြီးရှိကျမပြောလွတ်မြောက်ထားတဲ့ဆယ်လီတွေထဲမှာကျမလူမျိုးဘိုက်ကြီးတော်ဘိုက်ကြီးရမှန်းတော့မသိနော်ဘာ supporting မှာဘာသူရှိမှမရခဲ့ဘူးစမ်းကြည့်ဘိုက်ကြီးရဲ့အချိန်ဆိုတာနှစ်ဖက်မိဘမောင်နှမဆွေမျိုးသားချင်းမိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေရှိရနေလုံးဝ supporting နော်လုံးဝ being life ဆိုတာတမအချစ်ခံရတယ်ဆိုတော့ feeling နဲ့ဂျီနဲ့ပျော်ရွှင်ရမယ်အခင်ဂျီမျိုးမှာကျမစနေပြီပတ်လေအခန်းချင်းထဲမှာငုတ်တုတ်ထိုင်ပြီးဖုန်းကသာအာယုံဆိုင်ပြီးစကားမပြောတဲ့လူနဲ့ကျမတော်သေးကျမစကားပြောတတ်လူနော်အတိတ်မိတဲ့တဲ့လူသာဆိုစကားတော့ပြောတတ်တော့မဟုတ်ဘူးတိလားမလီအဲ့လိုမျိုးအဲ့တော့အဲ့လိုဘဝနဲ့ကျမနေခဲ့တာကိုးလားโกล่ะရှင်โกล่ะရှင်เนาะပြီးတော့ကြာလဲကျမတို့ကလေးမွေးတယ်ကလေးမွေးပြီးတော့လဲနှစ်ယောက်လုံးအဲ့ထုံကကလေးပြီးတော့ကျမတို့တအားနေပြင်ပန်းကြတယ်ဘာဖြစ်လို့ဆိုအဲ့ချင်သူတို့ပြောတယ်သူတို့ကျေးဇူးရှိပါတယ်ဆိုတော့ကျမကျွန်လို့ဆက်ဆံပါတယ်ဆိုတော့အဲ့မိန်းမကျမကျွန်လို့ဆက်ဆံတာမဟုတ်အိမ်ရောက်လာတယ်เนาะကိုယ်အိမ်ရောက်လာတယ်ဒီလောက်ခက်ခဲနေတဲ့အချိန်မှာတော့မှသူ့အတွက်ကိုအိမ်ရလက်ခန်းနာကိုဝယ်ပြီးတော့သင်းခွဲခုတ်မယ်စဉ်းစားမှုရနဲ့အမဆောင်နေခေါင်းနေချင်းောင်းနေအကုန်လုံးအသိသင်းခွဲဟမ်အင်းအင်းကြီးဝဆုံတမနွေရသည်ပူရမရှိဘူးဆိုလို့တူတက်ခေါ်ပြီး2000ခွဲ5000ဘယ်လိုမှပေးလဲဟမ်ရောက်ပြီးဘယ်လောက်မှမကြောက်ဆယ်ရက်လားနှစ်ပတ်လားပဲရှိသေးရဲ့အဲ့တော့အိမ်ခဏပြန်ချင်လို့ဆိုပြီးပေးလိုက်တာ2000စဉ်းစားလीအဲ့ဒါကျမအိမ်မိမအောင်ကျုံလို့ဆက်ဆံတာမှာစဉ်းစားဟင်စပ်ပူရပြောစပ်ပူရပြောပြီးရင်အိမ်မိမကကျမတို့အိမ်ရှိရောက်လာလဲဆိုတော့ဘယ်တော့မှမွေးတာကလေးမွေးတာဩဂတ်မွေးတယ်ဗျာဩဂတ်စက်တင်ဘာဆိုအောက်တိုဘာလကျုံမှရောက်တာစဉ်းစားနော်ကျမတို့ကဒီ August နဲ့ September မှာကလေးနဲ့နှစ်ယောက်သားအာထမင်းကိုနတ်မန်အောင်မစားရအောင်။ဟိုကလေးပြေးလဲအမတဲအနီးကြီးချီးချော်တယ်။ထမင်းချက်မဲ့လူလည်းမရှိဘူး။ကိုကလည်းကလေး note တိုက်တာနဲ့တင်ခွဲထားတာနဲ့တင်မလုံးနိုင်။အဲ့တော့ဖြစ်တော်လူတွေစားပဲ note ကထွက်တော်မယ်။ဘာမှမစားရတာ။အဲ့လိုမျိုး settle ကြပြီဆိုတဲ့အချိန်ကျမ October လဘယ်လောက်ကြုံမှလာမသိပါဘူး။ရောက်လာ။ရောက်လာပြီးအမအပေါ်ဆောက်တင်းကိုအောက်ကူသေးတာ။အပေါ်ဆောက်တင်းအမဖြူတီးရမရှိဘူး။သူကပို့တာ။တရင်နေပို့တာ။အဲ့တို့ကဖြစ်ဘလို့ပတ်စံအဖြစ်ဘလို့စောက်စကားဟိုတဲ့ဒီတဲ့မအမိမဟွန်းအဲ့လိုတွေကြုံခဲ့တာတော့ဒီလောက်တောက်ပါနေရတော့အမလေးအဲ့ဒါ original အရေးချင်းတောက်ပါတာခဏပဲတောက်ပါတာခဏပဲဆိုတော့တောက်ပါတာခဏပဲလို့ပြောတာမဟုတ်ဘူးခဏ trauma ရခဲ့တော့ကတမစိတ်ပိုင်းဆိုင်ရာတော်တော်လေးကို break down mental breakdown ခေါ်တယ်ကျမကတော့ကြုံတာတွေအများကြီးအချိန်မှာကိုပူရမှာလေချင်းပြောရင်ကျမကလည်းချင်းပြောရင်အဲ့ဒါတွေကြုံခဲ့တဲ့အချိန်ထိရ EC ပဲဒီရောက်ပြီးမှသာဟာ language barrier ရှိတယ်ဒီရောက်မြန်မာတွေကအမှတမျိုးပြီးတမျိုးတွေပညာတွေပြတာလေကျမတို့တမျိုးစပ်ပညာတွေပြကိုဆယ်လီဆယ်လီလို့မနေတာပေါ့ကွာဆယ်လီဆယ်လီလို့ချိန်မိုးပြီးနေရမှာမနေရလူတွေကမရောနဲ့ဆိုတာကလည်းချိန်မိုးပြီးမနေတဲ့အခါကျတော့စောက်ပဒနာတွေတက်စောက်စော်ကားကြီးခံပေါ့စိတ်ကမာနေရောတဲ့ပါတယ်စိတ်ကမားရယ်ဆိုတာလည်းတုံခက်ခဲလို့မဟုတ်ဘူးတော်တော်ကြုံကအော်မလီ
ဟုတ်တော့ကျွန်မအေးဆေးပဲငိုကြီးလည်းမပြောနိုင်တော့မပြောချင်လည်းမပြောချင်တော့ပြောကြရလဲအကြောင်းရှိတော့ပြောကြလည်းမလိုတော့ဘူးဘာလို့ဆိုတော့ကျွန်မဟို already ကိုကကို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 ထရမာကိုအကုန်လုံးကဖြစ်ပြီးသားတင်မှာဟမ်ကြည့်လူကိုကကြောသွားပြီဒီလိုကြတာအေးမဟုတ်ဘူးအဲ့ဒါဒေါသတွေနဲ့ဒေါသတွေဆိုတာတင်လာဟိုကိုရဲ့ဒီရင်တွင်းပြက်တွေပြောပြီးဆိုရင်တော့အဲ့လိုဖြစ်လာလीအဲ့တော့အဲ့ကြုံတိုင်းကိုကျွန်မအခုဥစားကလေးတောက်လျှောက်ပြောပြီးသားအာဖြူတရားကြောင့်ပြောလိုက်ဖြူတရားမိကြောင့်ပြောလိုက်ဟိုကဖြစ်ပါမလို့သူတို့ကဖြစ်ဆောက်ဖတ်မလို့သူတို့ဆောက်ဖတ်မလို့တော့သူဆောက်တယ်မထွက်ရတော့တတိရှိထထွက်ရဆွဲကြည့်အဲ့နာဇီစစ်တဲ့ personality disorder မှာကလေးကကိုယ်စော်ကားမော်ကားပြောပြီးကလေးကကျမကပြောပြီးသားအဲ့ကလေးကနော်သူကိုယ်စော်ကားတယ်ဆွဆွဲတယ်ကျမအဲ့ရော NPD ဆိုတော့တေချာနာဇီစစ်ဆိုတော့ဘလို့တိုက်ပြောလို့ကျမတေချာမသိသေးဘူးဟောသိရစ psychiatrist တွေရှိလဲတော်မေးတယ်နောက်ကြောက်ကိုယ့်ကိုယ်လည်းလေးလာတယ်နာဇီစစ်ဆိုငါမများတကယ်ဖြစ်နေရလားဘောမဟုတ်ဘူးရှင်နာဇီစစ်ကအဲ့လိုမျိုးမဟုတ်ဘူး။နာဇီစစ်ဆိုတော့ကျမလိုမျိုးသွေးဆူရတဲ့လူမျိုးမဟုတ်ဘူး။ဒါကကျမကဖြစ်ခဲ့ရင်တော့တခြားတိုက်ဖြစ်ရင်ဖြစ်မယ်ဗျာ။ပြောချင်တာ။သိရမလား။ဘူးရအိမ်မှာမြောက်ထဲလေး။အဲ့ဒါပြောတာ။ဟင်။မင်းညာတော့ချွတ်ဆိုအဲ့ဒါအမှန်တော့ချွတ်ဆိုကြွတ်တေးလားဘာလားအဲ့လိုနေမယ်ဗျာတက်လား။အေးခေါင်းမိုးကနေအတန်ကြီးကြားတာ။အဲ့နဲ့ကိုယ်လည်းစဉ်းစားဟဲ့ငါဒုက္ခပဲဆိုပြီးပြီးတော့လည်းအဲ့လေပါလေဘာမှဖြစ်ပါဘူး။မှန်နေအနေဆုံးတော့မှန်နေခွဲဒီနိုင်ငံမှာအဲ့လိုမျိုးတခိုးတွေပါလိဆိုလို့ရှင်လေမှန်ခွဲပြီးဝင်လာတဲ့အထီးတော့မလုပ်နိုင်ဘူးထင်ပါတယ်အေးလေအဲ့ဒါပြောတာလीအဲ့တော့ဟိုတင်လာကိုကတော့ကျမကတော့အဲ့တော့ဘာလဲဆိုတော့ကျမကတော့ဘရော့မဆိုလीအမျိုးသမီးဘက်ကယက်တည်တယ်ရှင်းရှင်းပြောရင်အမျိုးသမီးကယက်တည်တယ်ဆိုတာ means ကအမျိုးသမီးတွေမှားနေတဲ့ကိစ္စရှိခဲ့ရင်ကျမကအမျိုးသမီးဘက်ကနေစာနာပြီးတော့အဲ့အမျိုးသမီးကိုထပ်ပြီးမထိုးချောက်တည်ကျမရဲ့page ကနေကျမရဲ့ personal account ကနေ main clay တရရောက်ကိုကျမစော်ကားမော်ကားသူလောက်တာတော့ဖြင့်ဘလို့သူကတော့ဖြင့်စောက်တော့လုံးမကြောက်ဘူးဆိုတာမျိုးပြောပြီးရေးပြီးတင်ပြီးပူတာမျိုးရှိဘူးလားသိလားမရှိဘူးဥပမာထားပြတော့အဲ့မျိုးသမီးတယောက်ကအရန်နေတောင်လွန်ကဲနေပြီးဖြစ်တယ်ဆိုတော့ဒါကိုနဲ့မဆိုင်ကို judge လောက်ကြမလို့ तू ကသူရှိနေခြင်းကလူတွေကိုတတ်နေရမှာမဟုတ်ဘူးဆိုရင်ကျမမေးဖြစ်နေရင်သိမလားကို main ကအချင်းချင်းလဲလို့ထိုးနှက်ပြီးတော့ကျမမပြောတတ်စိတ်လဲမဝင်စားဘူးသိလားအဲ့လိုမျိုးပေါ့နော်ဟိုကိုသူများအကြောင်းတိတ်မပါဘူးဗျာသူများအကြောင်းတိတ်မပါဘူးဒါပေမဲ့အခုကတော့ဗာနဲ့ဆက်ဆက်ပြီးပြောတာလဲဆို trauma mental trauma နဲ့ပတ်သက်ပြီးကိုကပြောတာကိုကကိုတိုင်းလဲ mental trauma ရှိတဲ့လူလည်းဖြစ်တယ်ဆိုတော့အဲ trauma ရှိတဲ့လူတိုင်းကိုလည်းနားလေတယ်နောက်တစ်ခုကိုတိုင်းဆရာအောင်လည်းဖြစ်တယ်ဒီ mental trauma နဲ့ပတ်သက်ပြီးလည်းတေချာလေးလည်းသိတယ်ကိုတိုင်းလည်း treatment ယူပြီးကောင်းကောင်းလေးလေသူတို့ကိုဘလို့ counseling နေလို့ပြီးလဲဆိုတော့သိတဲ့အတော့ကြောင့်မလို့ကိုကဒီအပိုင်းကိုထည့်ပြီးပြောတာဖြစ်တယ်ဒါမှကိုနဲ့မဆိုင်တာဝင်ပါလာတော့မဟုတ်ဘူးအကျမရင်းပါရာမြောက်တဲ့ကိစ္စကြီးကျမဝင်းကြည့်ဝင်းကြည့်အဲ့တော့ तू ဘာပြောနေလဲဘာပြောချင်တာလဲတစ်ချက်ဝင်ကြည့်လိုက်တယ်10မိနစ်လား2မိနစ်လားသိဘူးတော်ကြီးပြင်းနေတော့ပြောချင်တာ तू ကောင်းကြောင်းသူများမကောင်းကြောင်းဖြစ်နေပြောနော်ထားပြီးတော့အဲ့နဲ့ comment တွေဝင်ကြည့်လိုက်တယ် comment တွေ comment တွေဝင်နေကြည့်လိုက်တော့အော်အမှပြောထားတယ်အော်လုံလောက်ပြီ comment ဖတ်လိုက်တော့ तू လုံလောက်ပါလीဟိုလူကလည်းဟိုလိုပဲဒီလူကလည်းဒီလူပဲတမန်ရေးကြဤကြတော့ကိုကြိုက်တာပဲကိုဖတ်ပြီးအော်အေးဒါလေးကတော့ဟုတ်တယ်နီးနာလေးတရားမှန်တယ်ဆိုဒီလိုပဲ trauma နားမလဲတဲ့လူကတော့ဒီတိုင်းပဲပြောမှာပဲလीနော်အဲ့ဒါပါပဲပြောချင်တာအဲ့ဒါပါရှင်အဲ့တော့အဲ့ဒါကိုလည်းကျမကလည်းကြုံညာပြီးပြောတာလीကြုံညာပြီးတော့တရားဝင်ကိုကြုံညာတာအဲ့ကောင်ကြောင့်ကြုံရင်ကြုံတာနဲ့ထက်ပြောမှာမကြည့်နဲ့ဘူးဟုတ်တယ်မလားမကြည့်နဲ့ဘူးဖះဆင်ကိုထားရလာမှမင်းအိမ်ကတရားရိတ်ကအီးမေးလ်လာမလဲထားထားလीဟိုနီးကျမဒီ live တူမှာတော့ဆိုတော့ဖះဆင်မှာပန်ပန်ဦးနဲ့ဖះပန်ဦးနဲ့တော့ကျမပြလာပြမယ်မလေးဖះရိတ်တရားရိတ်နဲ့ကျမဖះရိတ်တရားရိတ်မဟုတ်ကျမရဲ့မြေတားရိတ်နဲ့တင်ဒီအိမ်ကတော်တော်အေးဂျင့်နေမှာငါတွေ့တာညင်းတာမှဖះဆင်ဘလောက်တတ်ပဲတွေ့တာအဲ့ကျမကိုယ်တိုင်ထိုးထားရှင်နော်။အမပန်းထိုးခြင်းအမှုပညာဆိုသိလား။အဲ့ဒါတော်များကြီးအကုန်တက်တယ်နော်။မတက်တာမရှိဘူးသိလား။အဲ့ကျမတို့ဟိုကပါလဲ။ဒီက Florist ကလीကျမ။ Florist လာတယ်။ဟင်းလို့။ဟိုမှာလေ။ Florist လာဟုတ်ဘူးလို့။အေးတယ်နေ Florist ဆိုဝင်လောက်လိုက်တယ်။ဆရာလောက်လို့သူ။အမကိုတော့ဆရာလောက်တာမဟုတ်ကွာ။အင်းဒီနေရာမှာဒါလေးဒီလိုထိုးလိုက်ရင်တော့ပူလာသွားမယ်လို့ကိုကဝင်ပြောတာ။အဲ့ဒါနဲ့နိုင်ငံမှာမရအောင်သူတော့။ Florist လာ။ဟုတ်ဘူးလို့။ဟုတ်တယ်နင် Florence ဆိုရင်လည်းဝင်လို့ရတယ်ငါနဲ့ဝင်လို့လို့ရလို့ပြောကြတယ်ငါနဲ့ cross the line ပေါ့အဲ sorry လို့ငါအဲ့ဒါပြောငါဒီကလေးလှမလာလို့ငါပြောသူထိုးနေတာသူကပန်းထိုးနေတာကိုကိုကစိတ်မရှိရဲနော်အမနောက်ကြနေကွာသူအီလေးဆိုရင်အဲ့နဲ့ကျမထိုးတာပန်းလေးတွေကဘလောက်လှတွေ့တာအဟုတ်တယ်ရောက်ကမှဆိုတာလည်းအရင်ကသူလည်းချွေးမှဘွားရောက်ခဲ့မှာပါတယ်သူတို့ကဘာမှမရခဲ့ဘူးလို့ချွေးမှလည်းဘလို့ yes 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 ဟုတ်တယ်သူတို့ကရောက်ကမှရင်လည်းပတ်သက်ဘူးတော့နာကျင်ခဲ့ရတဲ့လူကမမိနိုင်ဘူးလေတဲ့ပြောနေမှာပဲတမီးလည်းအဲ့လိုတွေတော့မဖြစ်ဘူးမယ်သူ့မယ်အမြဲပြောဖြစ်နေမှာပဲတဲ့ကိုနာကျင်ခဲ့ရရင်တော့အေးလေပန်းအစ်စလားနှာအစ်စ်အစ်စ်အစ်စ်တက်ခွာရဲနင်းစီပန်းနှမျိုးကြက်သွေးရဲအဲ့မှာပန်းရောင်လေးနဲ့အဝါသက်ကလေးရဲဩပြမယ်ဒီနေ့ဝတ်ကောက်လို့အော်လုံမှာကျမနေ့တိုင်းလုတ်တယ်နေ့တိုင်းလုတ်တယ်ရှင်လုတ်ရမယ်ပတ်စား60000ပေးထားတာနှမျိုးလို့
သမီးစုတကူချိတ်ဆက်ကြရယောဂါပါရနေရတဲ့အိမ်အောင်ဘက်ရဲ့မတိတတ်မှုတာလည်းသူသားလင်ကောင်းသူပဲပြန်ပန်းနေတယ်ကျမလို့ခင်ဗျအကုန်မှားသူ့လောက်မတော်သူ့လောက်မတော်မတက်မတိအမြဲပြောခံရပါများတော့လူကအခုလိုအခုဆိုအလုပ်ပါနားပြီးအခုဆက်ကြရယောဂါရနေပြီအဲ့တော့ဆက်ကြရယောဂါရနေပြီဆိုရင်စေတောက်ရမယ်ဆိုလို့ရှင်လည်းတောက်ပြီးတော့ counseling ပုံမှန်သွားပြောနက်လက်ဖြစ်အောင်လို့နော်ဒီအိမ်နောက်ဘက်ကအဲလိုပေါ့သူရဲ့မတိမတက်မှုအမြဲပြောခံနေရတော့အဓိက blaming ပေါ့နော် blame လုပ်တာတော်တော်ဆိုးတယ်ပြရလေးတွေဂျုံရင်မိသားစုသုံးအောင်ဆိုပြီးရွှေ့လေတာလေးမြင်ချင်ပါတယ်တဲ့ကလေးတဲ့ဘယ်ရလဲဒေါက်တာလည်းစိတ်ရင်းနဲ့ပါရာလေးချစ်လို့ပါတယ်ပန်လေးပြန်ပြမယ်ကျွန်မထိုးထားတာလေးလက်လာလေးကျွန်မဒီညထမင်းစားပြတော့မဟုတ်2နာရီခွဲမှထမင်းစားပြပြီးဟို4နာရီခွဲနေရှင်ဟင်းချက်ရတော့မရှင်ပြန်သွားပြီဒီနေ့စီဝင်လို့ဆိုမွေးကျွန်တော်ကလည်းပြင်းတယ်ဗျကျွန်မကလည်းပြင်းရမှာတော့ပြင်းတယ်ဗျလောက်တက်တယ်เนาะဒါမဲ့ပြင်းတယ်ပြင်းသေးတယ်ဆိုတာမျိုးအောင်ဖြစ်ဒီမှာကြည့်မကြည့်တွေ့လားဘယ်လောက်လာလဲဒီမှာကျွန်မထိုးထားဒီမှာတွေ့လားသက်ခွာလीဒါသက်ခွာမှာ2လလောက်ရှိပြီရှင်သက်ခွာရဲ့ဒါခြံထွက်ခြံထွက်ဒီမှာနှင်းစီပန်းလေးတွေဒီမှာနှင်းစီပန်းလေးတွေဒီလိုအယောင်လေးတွေနဲ့ကျွန်မဒီမှာပန်းကိုထိုးထားဒီအဓိကတော့အဲ့သက်ခွာလာပေးတော့ဟာဒီဖော့လေးလीအဲ့ဖော့လေးနဲ့ကျွန်မထိုးလိုက်တာဆိုတော့အဲ့ဒါသူကလीကြာရှည်ခံနေဗျာဆိုတော့အဲ့ဒါလေးထိုးတယ်နော်ဒါမှနောက်တစ်မျိုးပါရှင်ဒီမှာလာတာပါတာလေးဒီမှာထိုးထားတာပေါ့နော်ထိုးတတ်တယ်လို့ပေါ့လေအဲ့ဒါဒီမှာထိုးထားတာရှင်ဒီမှာအဲ့ဒါကျေပါဒီနေ့ဖျားပန်းဟိုတနေ့ကလေးဖျားပန်းလင်းမင်းဆိုမလဲဖြစ်တာအခုတော့ဒီနေ့တော့လှုပ်လိုက်တယ်ကေချပါအဲ့ဒါလှုပ်တယ်ရှင်ဒီတော့ဒီမှာဟင်းချက်တဲ့ကိစ္စကိုသွားအောင်စိတ်ညစ်တယ်ဟင်းရတယ်မီယာမမောင်ဘလို့ချက်ကျွေးရမှာမသိမီယာမမောင်မလက်ကပြောတယ်သူကကျမကဒီမှာအသားတွေကဝတ်သားတွေကဒီနေ့ဖို့ကတော့လက်ဖောင်တော့အစင်ပြေတယ်လို့ပဲစားတောက်လိုက်ရင်ကောင်းမှထင်တယ်ကျမလည်းစိတ်ညစ်တယ်ချက်ရပြုတ်အောင်ဝတ်သားဖီဇာတွေကလည်းထုတ်တာမလျသေးဘူးပြချက်သားတွေကလည်းအဲ့လိုလေးဖြစ်နေပြီနော်မပြုတ်ပဲနေခဲ့ရမှာမလီပြီနော်မပြုတ်ပဲနေခဲ့ရတော့အခုလောစီကျမထိကြံနေမှာပေါ့ကိုယ်ရောစဲမှာကျမမိယာလေးရှိတယ်လေ။ကောက်မှာကောက်သားသမီးလေးကူကူသားသမီးကလေးကဘလောက်တောင်ကောက်ကောင်းမမေ။သားမီးညောက်ဖက်ပြီးရေချိုးကြမယ်တဲ့။မလေးဘလောက်ချစ်စရာကောင်းလဲကျမသမီး။သားမီးညောက်ဖက်ပြီးရေချိုးကြမယ်တဲ့။အဲ့လိုပြောတာကျမအောင်။သူကလာဖက်လိုက်သေးတယ်ပြီးတော့ရေချိုးကန်းထဲမှာဘတ်တပ်ထဲမှာမေယူလေပင်တိုင်းဖက်ပြီးတော့မရေချိုးတာအဲ့လို။ကဲအဲ့ဒါဘလောက်ဘယ်နာတော့ရှာမယ်အဲ့လိုမျိုး။ဘယ်နာတော့ရှာမယ်ကျမပြောတာ။แหมตัวหลุดเลยแม้เนี่ยตามีเนี่ยเอาแต่ผัดปี่ยีชูจ้ะเออหลุดเลยดูเลล่ะผัดผัดตัวยีชาชาวาลีเนี่ยแม้เนี่ยตัวเนี่ยผัดพี่เนี่ยเอาตัวตุยีชูอ่ะเออหลุดไม่เปลี่ยวเสียเลยกูตาตะเนี่ยกูจะบล็อกเปลี่ยวเสียอ๋อบอกกันมาอาจารย์ตะชู่เนี่ยลาอีหนองนี่กันไม่กังนะมีสิทธิ์ไม่กังเลยว่ะมันบ่รู้มันอีหนองนี่กันไม่กังนะอีเซ่เว้ยกูจะไปนะกูตะมีชื่อนะอีเซ่เว้ยพี่เนี่ยมาซูเรียกังลงนี่หอดเด้ကိုယ်တည်းနဲ့ကို AC ပျော်ရွှင်မျိုးထူးနာလေကိုကတော့ဘလောက်တောင်ကြိတ်ချမ်းလာလို့ပေါ့။ဒီအချိန်မှာကိုသမီးလေးသာမရှိဘူးဆိုရင်ဆန်းညာဒေါက်တာမြောက်ကြီးတို့ကောက်တောင်ကောက်သွားအောင်ယူအောင်ယူခတ်သွားအောင်။မိအားပြောရလိုက်တာဟုတ်ပါ။အာမီမြောက်တယ်အမေကသူကမအေးမအေးပြောတဲ့စကားလေးတွေမှတ်မှတ်ထား။ဟင်းနဲ့ပါတို့သာမီမြောက်တယ်ရေတူတူချိုးကြမယ်တဲ့။အမေလှုပ်တာလှုပ်တာမမီလာလာပြောပြောအမေရေတူတူချိုးမယ်တဲ့အဲ့သူကသူ့ရက်ကလေးနဲ့မရက်ခြေောက်ကလေးတို့ဒူးလေးထားပြီးတော့အဲ့လှုပ်လိုက်ပြောသူကမိအင်းအဖက်ပြီးအဲ့ဘတ်တက်ထဲမှာသူ့ကိုရေပန်းဖက်ပြီးတော့တက်မှာသဘောကွာရေပန်းလေးကတခုပဲရှိတာဟုတ်တခုရှိတော့အေးတယ်လေຢာသေးဘူးသူကအေးတော့တယောက်ကရေလောင်းနေတဲ့ချိန်လို့တယောက်ကရေစုံနေတယ်လို့အေးအေးရတာအဲ့ဒါကြောင့်သားမီးမြောက်ဖတ်ထားလိုက်လို့ရှင်သူ့ရောကိုရောရေရတယ်လို့ဆိုတော့မျှတယ်ကွာမအေးတော့ဘူးပေါ့အဲ့လိုမျိုးဟုတ်တယ်အချစ်စစ်ပေးတာဆိုလို့သားသမီးပဲရှိတယ်မှန်နေမှန်ဤမှန်ဤမှန်ဤမလီကိုသားသမီးရယ်ကိုမေတ္တာရင်ပေးတာကိုယ်လည်းကိုသားသမီးဆိုရင်ကိုရချစ်ကြလေကြည့်ရမလားဟာဘူသားပဲကြည့်နေရအီးပုတ်ပုံနေကြပါလေငါကြည့်ကျွန်တော်ဒါလေးကိုလုပ်ရမယ်အဲဘူသားပဲကြည့်ကျွန်တော်ဝေထားတာတော်တော်ကြာပြီနှစ်ပတ်လောက်ဖြစ်သွားပြီ Okay ခကြီးနေစည်းလာမှာကြည့်ရမလားအေးမကြခင်ညီရလေးနဲ့ဟုတ်တယ်ညီရလေးနဲ့အန်ညီမရေလို့ဒီနေ့ကသူကခုကသူကသူကဒီနေ့ခလေးရတယ်နဲ့ကြီးတာလို့ဆိုတော့ပြောလို့ဆိုလို့ဒီနေ့ဟိုညှိလို့ရတယ်ဒီနေ့ကဒီနေ့ကတခုခုတို့သမီးလေးဘယ်လိုလုပ်လို့လဲဆိုတော့ဘိုးရှိတ်လုပ်လို့ရတယ်ဒီလေးဘာလို့ချက်တယ်ဒီနေ့ကဘာလို့ချက်တယ်ဆိုတော့အဲ့လိုလေးပြောလို့ရတယ်အခုလေငယ်ကလို့ဒီနေ့ငယ်တော့လို့အာဘာလို့ဒီအဲ့လိုအမိသားမျိုးမဟုတ်တော့ဘူးအရင်ရစ်တဲ့အဆင့်နဲ့ထုတ်တော့ဘောနော်ဒီနေ့တတိပီးကြီးလာပြီ
马上拿里切两次。嗯，那不行嘛，哪里是累了？哇，你那亏你说，对，你那亏你。今天不玩了，是吧？我多花钱了，我花，多花钱了，我说，那 NB 多少票？当然会呀，没事。这米粒压大大的，给搞哪里？破压的。哦，过的米粒，苦零的亏嘛，没有钱抵债的。嗯，苦米压嘞，苦抵债吧嘞，咱们不落空的。零的亏是不票，哪来的？不票抵债的，学校了嘛，可能。可怜的呀，路。这米粒那边用出来，那边打的，老吃苦干的。妹妹你讲啊，妹妹牙露出来，哎，那个里边妹妹狗边没？哎哟，要加水狗边没啦？嘿，牙来加水，来这里边没边牙狗边没怎么修？狗边一路要加没有米牙了，那我们标着。可里呀咯，都是嘛嘿，牙来加怎么耶？听牙里说，牙牙狗边没，牙牙狗边没，哪一路边去呢？哎，有些不修嘛，十九日牙到那里的包加米，某十九日牙到那有些不修嘛，不就嘛也翻翻米的，翻米的，就嘛也翻米的嘛。Security 啊啦，老 care 啊，喵一就，哼，要他表达我是问的在哪趟的，他妈哪里有这么哩？他 Facebook 啊对的你不呀？你哪里的哪里有这路？这上里里边哩，这上里里边路叫咪呀？俺们忙在干嘛弄的？这帮嘞，俺们那个背地啊，这上里啊，都对不起，背地啊，俺们那个阿鲁里那里，这路路钱，那背不红里那啥坑呢？哎呀，啥坑？阿鲁保险。เราพูดผิดได้ไม่ผิดได้จะมาดีอยู่สิ่งเดียวมันทำกูอันนี้กูเลยกูอันนี้กูเรามาไม่เนี่ยเนี่ยจะชูสีเดียดละสาวจีบสาวจีบสาวจีบอะไรรู้ปะไม่จะชูจะชูไอ้ก็ไม่ได้มาพาดูเลยซะไอ้ลีเนี่ยกูบอกอันนี้กูตายานี่บีเดฮาวเลยเปลี่ยวลมบีเดกูจะทีเดียดตู้เลี้ยงเลยพาตาเปลี่ยนบีไล่ไม่รู้ปะสับปูยันทาเปลี่ยวเดียดละกูว่าเพียงลูเอลูเอตัวเทน่าบ่เนาะลูเอยกไปลีบาไปตลอดเลยหูยูใส่ชาบาเลยเนาะตัวตัวทำยังหูตัวนี้ป่วยปัญญาสุกงูตุ้มีมันเอาไหลบีมตัวไหลบีมเลยเลยเนาะสินาจีเบบมาเลี้ยงไหลเลยเนาะสินาจีกูจำไหมพี่เขาเจนอะไรเบบมาเลี้ยงไหลถูกอาจารย์เราเนี่ยเราเลี้ยงยูเองเบบมาไม่ยูเน่ดูเราคุ้มพี่เราเลี้ยงยูเองเบบมาไม่ยูเน่สิ่งไว้ทรายไหลเป็นมาโอ้เนโอเคไอ้สีเวทเวนนะไลฟ์เรื่องมังกรจะมาเลยสีเวนจ้าเราคู่อายุนะไอ้ไลฟ์เรื่องเมื่อกี้ตีเย็บปอดตีเย็บอยู่จะมาไอ้เอ็นพีมาเลยจะมาเอ็นพีมาตั้งงานเลยตัวเวียนไหมชิตั้งงานเลยตัวเวียนไหมเอ็นพีมาดูว่ายี่เกิดตาเลยเนี่ยพี่เจนี่หรอจะมามาอะไรเนี่ยยี่รีน่ากูนะยี่รีร้องห่มกว่าก้องหนูเก๋จะมาอันนั้นสิจูไลด้าอีนางตามาจ้าแกลูกสิงเกมาพี่เลยคิวไซมาไปเลยเฮ้ยนี่บ้างคิวไซมาโมกูตมีดีกูตาลีนั้นสุบูบิโอมาดีจ้าหูเตะไปเลยพี่มาดูด่ารอเลยสิจ้าพี่ชีดามีอะไรเลยกูเจ้าสาวสิเกี่ยวชีดอืมนี่ที่กันลูรีสวาลีกูเจ้าสาวสิชีบูไปเลยยาวจ้าเลยสวาลีกูเจ้าสาวจับผู้กูเจ้าสาวจับผู้อ่ะที่กันยี่จีเลยกูเจ้าสาวจับผู้มาอู่มาอู่ก็จะเป็นอะไรมาอู่อืมคุณเจ้าใจชีบุอะไรนะคุณเจ้าใจชีบุส่วนใหญ่ตัวตัวเป็นกูอดีตจูเนี่ยเลยสายเนี่ยนั่นก็มีบ้านเนี่ยตรงเต็นส่งมาหมู่เนี่ยเลยสายเนี่ยน้องอยากจะรีดกูพี่กูไม่รู้ภาษาสั่นเลยส่วนอเมริกาเนี่ยผมรู้ดีบีล้านลูกตาน้องอันนี้ล้านนึงส่วนอะไรส่วนยันติดตาคลีดีมาลีงับพัทมางานเนี่ยพัทมางานเนี่ยส่วนตัวไปเทเกรียกิสาลีป่าเลยติดนะตัวไปเทเกรียกิสาลีป่าเลยกูว่ากูเชื่อสิกูมีอะไรกูน้องที่เปลี่ยนกูตัวเจ้ามาสุดตัวเหมียวตัวติดผมมาเจ้าผมมาเจ้าตัวผมมาเจ้ามีอะไรอ่ะพาไปสุดจะมาไปโรงงานมาตัวสีมาเลยจะสิ่งจะสิ่งจะยังสาวผู้เจ้าเราดูดิจ้ามาเราไม่เปลี่ยนทางที่เปลี่ยนแต่ละเปลี่ยนเลยไม่เปลี่ยนเปลี่ยนทางเราก็ตาตาไม่ดีอ่ะทุกบาททุกล้านเหล่านี้อ่ะบ่เนาะล้านเหล่านี้นะที่เปลี่ยนบลูตัวเหมียวเนี่ยสั่งเองบลูสั่งเองเลยเปลี่ยนเลยสุดามีอยู่ทุกล้านเหล่านี้ว่าเรากูว่าตัวเหมียวชุดเด็ดได้先表扬，我打的没有，我言你刚刚那里吹牛逼的，但呢，都阿路，我都没压住气的，都讲嘛嘞，对呢，我都那样说几把了，吼，皮皮流都，对嘛，是嘛，交流不呢，但都原来呢，都那都没学习的嘞，皮皮流交流不真，不怎么的，艰难的，艰难的，
啊，对嘛，你那伢妈路接哪步是阿哥啊？教嘛我得没啦，对。比个哒哒哒，比如教伢子家有只卡罗瓜，比如奶奶教东奶老皮拉皮手印，克里里嘛，比如都臭皮啊，比如阿个尼里出来瓜，说哎尼里路比如接哪样嘞，比如吃啊嘞，说得没啦，说哎呀，比亚奶奶么西乌苏比咩，比亚都个么西乌苏比咩，对嘛？哦，不如讲咩？吃，都娘有吃呀嘞，说，喏，个古城尼里米亚古。都没那个表的 Rainy, 所以都也等于等于进来都是超浪的一个梦里啊七十二里一个梦里丢梦里去了七十二里有个里啊里的客户你能念念路的地里你别看那那地的可能我家家呀呀不好吧干嘛里啊那那你能念念里所以一个梦里就米亚七达咯七达一个梦里啊找嘛一个梦里我那边就一个梦里多多比那等呀喏对吧啊都地车里边走了喏怎么ตามียาเช็ดคลีลีเดมียาดีกว่ามาเลี้ยงตัวมียาเนี่ยถ่ายเคลือบเด้อเด้อคือเปลี่ยวเปียตุ้ดเฉยเดียมียาตุ้ดเฉยเดียจะมาเปลี่ยนเปลี่ยวเปียอันนี้ไอ้รันนี่มียาเลยเปลี่ยนเปลี่ยวเปียตุ้ดมียาเลยไอ้มามียามียาเนี่ยมียาเปลี่ยนเปลี่ยวเด้อไอ้อะไรเนี่ยไอ้เช็ดจ้าทีนี้เนี่ยสนิทดีกว่าเนาะน้องคลีลีอยู่ไงก็เลยเช็ดเมียตาจังเต็มบีเด้อไอ้เนี่ยดีกว่าเช็ดยามเมื่อวานดูดีเต็มบีเด้อไอ้คลีลีอะไรน่าเลยน้องกูพี่อะกูมีอยู่บลูบิวมูเลยส่วนไอ้เฟซบุ๊กที่มาเลยวิดีโอดีแต่ทำไปเลยกูพี่อะกูมีอยู่เจน่าพี่ยังไอ้ตาลูกเดือดดีกับตาลีดีน้องคือมันสมิลังมิงกลีดีอะรอเจน่าเลยน้องไม่อีดีอย่างตัวมันก็เรียกมิกินสิบดีมิมาเลยฮัลโหลยาวจ้าลีดีกว่าดีกับยาวจ้าลีดีอะกูพี่อะตัวเอรูโมเลยอะพี่ลีจีนะยาวจ้าลีอะตัวตัวอินดูร่าส่วนอะพี่กูพี่อะกูบลูสัสันเลยส่วนเอ็มมาดีวิวมาฮัลโหลกูตาตมีกูเลยวิวแต่มาโหตุนยาอุสานาจ้าอ่ะงาโหบลูคอร์เลยกูเข้ามาสั่งอ่ะอันนู้นเรียกเต็มเยี่ยมมันมีบาร์มันดาวน์ชีอะเตี้ยเนี่ยดาวน์ชีอะเนี่ยชูรูเรียกพี่อาที่อาตาเล่าเด็ดละโอ้กูตาเบก้าพาลูเอชชีเลยไงดาวน์ชีงาตาโกโก้จ้าเลยดูดีมีอะไรลูกก็มาประมาณไม่มีอาสุบนะเดี๋ยวมาจะว่ามีหรือเปล่างาตางาตาสุดเดี๋ยวมาจะว่ามีหรือเปล่าจะว่ามีบารีจ้าเราเลยจะว่ามีบารีเอปงซานี่ตัวว่าตาเนี่ยตมีดีอ่ะช่วยมาอีตมาดีพี่บีโอตมาดีช่วยมาอีอ่ะตาเนี่ยตมีดีพี่เด็ดตัวว่าลูริสสันนะตัวเรียลูริสสันนะดอกตาเนี่ยตมีอ่ะช่วยมาอีพี่บีโอช่วยมาเนี่ยตมาพี่บีโอช่วยมาอีตมาดีอ่ะตาเนี่ยตมีดีพี่เด็ดตัวว่าลูริสสันนะอืมอะไรดอกตัวน้องกูว่าเลยใช่ไหมล่ะก็มองกูว่าก็มองกูว่าลูกกูถูกไหมก็มองซ่าซ่าซ่าลาเราไปดูนะลาเราไปดูนะมาจิตาไปยาตัวไปยาใช่ไหมตัวไปยาตัวกูตัวกูหัวลงไหมตัวกูตาเนี่ยเยอะจมตัวกูอาลูดีเนี่ยเช็มจิตตัวตัวเจนี่เนี่ยลูดีแต่หนูลูปงตัวเช็มตัวกูจมไหมพี่รู้ตัวกูจมมาเลยสูยังไงจมเลยสามหกเดือนยังไม่ได้มองด้วยจะมาเลยลูจมได้ติดตรงใจตู้สามหลังติดเนี่ยเราจุยจีแล้วไหมถ้าตัวจมถ้าจะเราติดลูดีติดลูดีตัวลูดีเดือนมาลีบิโอราอาลูลีเนี่ยเชื่อเลยมั้งเฮียเนี่ยแหละมันก็ยังลีเนี่ยสิเวชมายังไงเชื่อพี่ยี่กี้ตอนนี้มาพี่ยอมทราบจะบุจมาเนี่ยถ้าเป๊ะบุ้มท้องนี่จะมาหูตัวว่าท้องหายเป๊ะบุ้มเนี่ยท้องอะไรพี่ยอมเนี่ยตะควักสาติตีลีบอ่ะมีอะไรมาสาจะมาสาเนี่ยจะมาไปสาอะไรอารมณ์ยุ่งสิเนี่ยเดี๋ยวก็จะไปประกาศพี่ด้วยน้าวป้าจ่ายจะมาคลีจังสลียันนี่จ่ายจะมาคลีจังกิสัตโตจิยามใช่จะมาคลีจังไพรเวทสกูลีอะไรทูรินลูกผู้ตรวจ appointment อยู่ท่าเนี่ยจูบิโอบ่เนาะคลีอะแต่ตอนนั้นท่องนักศึกษามาได้ยังมาได้ไหมจูบิโออยู่ท่าอะไรใช่ตัวดีเนี่ยก็มีท่องนักศึกษาดีเนาะทีเนี่ยไปย้ายเองแล้วถ้า appointment งานน้องเนี่ยตัวจีบุน้องเนี่ยไปแล้วเลยเฟรนด์ล่าเรามาลำดี appointment ยาวแล้วจะมาตัวจีทามาละยาวเอาโอเคสละอยู่ท่าละแล้วเนาะท่องนักศึกษาได้ยังเอาไม่รู้มาได้ยังดีย่างท่องนักศึกษามาได้ยังเช่นนี้เนาะแต่ละมั้งยาบาเพลูเลยสิ
ตรงนี้เนี่ยหอบ่กောက်ดุ๋มเหมบ่กောက်กะมันเนี่ยตรุปี้ดาเลยบ่กောက်กะตรุอ่ะบ่กောက်กะตรุอ่ะดูลิสตะนี่อูสง้าเมเนี่ยนายกว่าหลอกเลยสรุปน้าไม่คายอูเฉินเลยจม้าติดาจม้าเฉินอ่ะจังหนูตรุอ่ะดีอูดีเนี่ยตรุปี้หัวผิดแล้วจม้าอ่ะดอมเหมจ้าเรมาจม้าบลูรีตั้วลุกไล่เลยไม่ติดตรุเนี่ยจม้าเนี่ยดีข่องน่ะไม่ตูผิดเลยจม้าจ้าเรอ่ะตะช้าหาอยู่ตั้วส่อไล่เลยนะติดาติดาตรุดีเนี่ยหอบ่หมอบเป็นนะ
啊咋嘞这当我都说飞了过他了对吧这都是离的那 Facebook 嘛离别的哈里叫别的那就叫别的那个别的嗯。嗯嗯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 เปลี่ยนจ้ามามีอันเนี่ยไอ้ตั้งงานเอาเยอะมากเลยทีเดียวทีนี้ LD อะไรตัวกูเยอะมากเลยด้านหน้าจ้ามาเนี่ยตอนนี้เช่าสิ่งนี้ว่าตาเราว่าตาเราทีนี้มาเช่าเนาะอืมอีเนี่ยนี่มามีเอาไอ้ตัวคือสุดยอดสามเอสุ่ยไอ้ขับสามเอสุ่ยขับแต่เนี่ยเลยตุ้งสามแบบมันดีจ้ามาสินะส่วนลีเนี่ยเบดีลีเนี่ยပြောတော့တော့ရွက်နဲ့စားမယ်လို့ပြောတာပဲဘီဘီဘရိုကိုလီနဲ့တော့ဘီဘီဘရိုကိုလီလေးပါထည့်ပြီးလိုက်ပေါင်းထင်တယ်ဒါလေးနဲ့ဘီဘီဘရိုကိုလီနဲ့မကောင်းတဲ့ဟာကြီးပေးရမှာဒါကလည်းတွေ့လာဒါကလည်းနည်းနည်းမထက်မထက်တော့ဘူးညီထားမှာဟုတ်ဒါမထက်တော့အိမ်မှာဓာတ်သွေးတွေဟာမရှိဖြစ်နေကျွန်မဓာတ်သွေးတွေဟာမတီးကွာဓာတ်သွေးတွေဝေဓာတ်လိုပါဘယ်ရောက်သွားလဲမသိဘူးကျွန်မအဲဝင်လာရှယ်ပဲပြင်းနေတယ်အေးဒီကလေးကအဲ့လိုပုံပေါ့နော်အမီဒီလောက်တာအတော်ဒီလောက်တာမျက်စိနဲ့ကြည့်ပြီးအကုန်လုံးလိုက်ထားငါကျွန်မအုံးဒီလဲခွဲတတ်တယ်ရှင်ကုန်းကုန်ခွာတတ်တယ်ခွာဘူးလေဟမ်ငါ Facebook ကချက်တယ်နီးကျွန်မချက်မလို့ရှင်嗯刚刚那么低。嗯大家就抽出来了没一样骗你这。从你那边就往那边我这东西没修行这么可能都不讲。这东西没见到。谁在地方没问题啊地方反正都讲了。哎呀别人都讲了行。大家来那地方吃你刚刚的给你们吃吃呢别暖。别暖一些。别那么没要嘛我都不要嘛。ကျွန်မချက်ပြီးလိုက်တော့ကောင်းတယ်သူစောစောတော့ခေါ်ပြီးတော့စီးလို့သူနဲ့အတူတူလေအာဟိုငုတ်လဲဝယ်ရမယ်အပြောသီးဒီအသီးဒီလဲဝယ်ရမယ်ဆိုတော့အဲ့ဒါဘူးဘော့ကိုပြေးရမယ်ဘူးဘော့ဆိုပါတော့ပြေးရမယ်ရှင်သူကအဲ့လိုမျိုး shopping သူနဲ့အတူတူထွက်ရင်သူကပြောမှပြောတစ်ခါတော့ဘူးဘော့မှာထွက်တာဟိုဟာကလည်းအဲ့ဒီဟိုကလည်း pacifier ဟာမူတာမူတာ
คลีลุกขึ้นเนาะ specify อ่ะตัวเงยตรงเอาลุกขึ้นได้หาวิดีโอเนี่ยเนี่ยดูอีกอ่ะมาเปลี่ยนสุบขึ้นมาแล้วสุบอ่ะลุกคลีคลีลุกดาวดิเกจมาเนี่ยตะหลอกไปเปลี่ยนเส้นนี้จมาเล่มมาเนี่ยดูดิคลีตั้วขอบีเล่มมาเนี่ยดูดิจมาเปลี่ยนเนาะไม่สู้เปลี่ยนรู้สึกอ่ะดิโหหิ้งแช่เสียอ่ะจมาจะตนผิวไม่ใช่บ่ไม่ใช่เนี่ยတော့จมาอึมไม่ตีหลอกအဲ့တော့โอเคကျမလိုက်ပိတ်ပါတော့မယ်ရှင်။ဂန်နေလေးစီရပါအောင်မယ်ရှင်။ဒါဒီရမလာခင်ပိတ်ပါမှာ။အမေသူကအမကန်စီးဘာညာပေါ်မှာ။လုတ်နေမပြီးတော့ဘူး။အဲ့လိုဖြစ်တယ်ရှင်။ကဲကျမဂန်စီးလိုက်ပါအောင်မယ်ရှင်။ကတပါရှင်။ညကျမနော်ဟိုဝက်ကောက်ချိန်ကြပါဟဲ့ဟဲ့လေးနာ40ဖြစ်နေပြီဟုတ်တယ်ကျမ။ခလေးတော့ခေါ်စိုးစိုးတော့ခေါ်ပြီးဟိုဟာလုတ်တော့မှကျမပြန်ပြီးဟိုလုတ်လို့ရပါရှင်။ကဲအားကိုကျွန်တော်ကြာပါရှင်ဖိုင်ပိုင်ပါရှင်